อ่ะดูกูอีกกูงี้ช่วงนั้นยาวเลยเองลาบากูนี่โอ้ไปเลยนะมายาคุณดีกันโอเคทุกคนอิงลาวาเป็นราชินีกันก็ได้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 ก็ขณะนี้จำมันนี่ทำมันนี่ตรงนี้เราดูดีสร้างลาบีเราไลฟ์มาเลยดูดีมีอะไรบ้างส่วนจันทร์เราทราบว่าไหมเนาะอารมณ์เหม่งละบาเออชินายีฉันเอาจำมันนี่นั่นมันนี่สีดอบาบีเออ anyhow เชิงลีตีดีจ้าจ้าซาร์เรออีเวนต์ลีพี่เอาฉันเอาจูด้าจีบาไหมแต่เกี่ยวแต่นิ่งวันนี้ปัดได้ลงไหมบ่เนาะแต่นิ่งวันนี้ย่าได้ลงไหมสุบรอฉันเอาปีเกเรไปกับพี่บาร์เรดูดอมันนี่อะลาบีนี่ขาดแต่ไม่อาพี่เดบ่เนาะเออป่วยอ่ะโอ้อารมณ์กระร้อนนี่จะมาสรอารมณ์เน่าเสียพี่มาสรอเน่าทุกคนดีเนี่ยเลยตอนนี้ล่ะนี่โอ้พี่เป็นไหมยงเบียพี่เด็ดด้วยจะจันทร์รู้ดีซีซั่นก็พี่ลูกชิ้นพี่ไปเลยกูเลี้ยงยาสิ่งนี้พี่ไปลำดีอยู่ไหมก็สิ่งนี้พี่บีก็สิ่งนี้พี่บาบีโอเคพี่จันทร์รู้ทราบไหมวิดีโอเล็กเพิ่มไปบ้างจะดูบิวเอเออโอ้จีซีซิงอ่ะปีเกเรปากาบ่เนาะปีเกเรปากาซาบิโรจันโนรุซาล้วนน่ะบ่ไลฟ์มันล้วนอ่ะราตรงเล่นนี่ชีบีบ่เนาะเปล่าจาจีสโลชินดาอารมณ์โลบ่เว้ยตลอดจันโนรุอะคูเฉินนี่มาโหซีวายเนี่ยปะทะลาโลชินโหမျိုးစုံစဉ်းစားတွေးတောစရာတွေဖြစ်နေတဲ့အကာလပေါ့เนาะโหปีเกเรปากาတော့จันโนรุอ่ะတယောက်แท้ဒီကိုပိုင်စီးပွားရေးလုပ်ငန်းလုပ်ရင်ကောင်းမလားဟလာကျွန်တော်တို့ဟိုအလုပ်ထွက်ပြီးတော့ကိုပိုင်လုပ်ငန်းလုပ်ကြမလားဆိုပြီးတော့ဒီဝန်ထမ်းတွေအတွက်ဒါမှမဟုတ်ကိုပိုင်စီးပွားရေးစလုပ်မယ်ဆိုတဲ့လူတွေအတွက်စဉ်းစားစရာအချက်ကလေးတွေကျွန်တော်တို့ချပြတာပေါ့နော်တကယ်တော့ဟိုဝန်ထမ်းပဲလုပ်လို့ကိုပိုင်စီးပွားရေးပဲလုပ်လို့အချိန်နေအချိန်ခါနဲ့ကိုက်ညီတဲ့အရာတွေဟိုကျွန်တော်တို့ကတွားကြရမှာပေါ့เนาะအဲတကယ်လို့မက်အော်ရာမကြဘူးဆိုရင်ဒီဟွာကြောင့်ညီမရဲ့ဖုန်းသုံးဖို့ကွန်ပျူတာကြောင့်ဖြစ်ပါမယ်ကျန်တဲ့လူတွေကတော့ကြားရမယ်ထင်ပါတယ်เนาะအဲ့တော့ဟိုကျွန်တော်တို့ကဟိုအဲ့ဆွေးနွေးပွဲမှာတော့ကျွန်တော်တို့ဒီကုရုစတီးမကဆရာတွေဆရာမတွေ ਨੇ
ကူပေါင်းပြီးတော့ဒီကိုပိုင်လုပ်ငန်းလုပ်ခဲ့ဘူးတဲ့သူတွေပေါ့နော်ဟိုအလုပ်လုပ်ရင်လည်းဟိုကိုပိုင်လုပ်ငန်းလုပ်ပြီးတော့အောင်မြင်နေတဲ့သူတွေကိုပိုင်လုပ်ငန်းလုပ်ပြီးတော့အထိနာသွားတဲ့လူတွေအဲကုမ္ပဏီလုပ်ငန်းမဲ့ဆက်လုပ်ကြတဲ့သူတွေအောင်မြင်အောင်ဒီ corporate life မှာအောင်မြင်အောင်လုပ်နေကြတဲ့သူတွေဒီလူတွေနဲ့ပြီးခဲ့တဲ့ဘက်ကဆွေးနွေးခဲ့ပါတယ်အာကျွန်တော်တို့ကျွန်တော် page မှာပဲရှာလို့ရပါတယ်ဒီကောင်းစဉ်နဲ့လည်းကျွန်တော်တို့200လူ200ကျော်တိုက်ခဲ့ပြီးတော့အချိန်ကလည်း2နာရီနီးပါးကျွန်တော်တို့ဆွေးနွေးခဲ့တာပါအဲ့တော့အဲ့ဒီကနေပြီးတော့ဆက်ပြီးတော့မိတ်ဆွေတွေကမေးကြတယ်ပေါ့နော်အဲတကယ်လို့စီးပွားရေးလုပ်ဖြစ်ရင်တယောက်တည်းလုပ်ရင်ကောင်းမလားသို့မဟုတ်မိတ်ဆွေတွေနဲ့ share လုပ်ရင်ကောင်းမလားဆိုတဲ့ဟာကိုဆွေးနွေးကြပါတယ်မေးအဲ့တော့အဒီမေးခွန်းတော့ကျွန်တော်တို့ကဟိုအလင်းမသိတော့မဖြေပဲနဲ့တီးတန့်ကောင်းစဉ်တစ်ခုအနေနဲ့ဒီခြေနေမှာဒီနေ့မှာဖြည့်ပေးမယ်ဆိုပြီးတော့ဆွေးနွေးကြမယ်ဆိုပြီးတော့ကျွန်တော်တို့ကြံစီထားပါတယ်အဲ့တော့တကယ်တော့ကျွန်တော်တို့ကြော်ညာထားတာ၄ယောက်ပါကျွန်တော်ရဲ့ကိုဇာနီဝင်းထက်ရဲ့ကိုကျော်ထက်လင်းရဲ့နောက် Unique ITN Mobile ရဲ့ကိုကျော်ဆန်းဦးရဲ့ပါကိုကျော်ဆန်းဦးကအဲခကြီးတစ်ခုလေးလွန်နေတာကြောင့်မို့လို့အဲ့မှာ तू on the way ပါအဲ့တော့ဟိုသူဟို internet access ရတယ်ပြီဆိုလို့ရှိရင် तू ဝင်လာပါလိမ့်မယ်အဲ့တော့ကျွန်တော်တို့ကလည်းရှေ့ရနေပဲဆွေးနွေးလို့ရသလောက်ဆွေးနွေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဆွေးနွေးပွဲလေးကိုမစခင်ဒီဆွေးနွေးပွဲကိုလုပ်တဲ့ဒီ Kudos to you Professional Development Academy ကြောင်းလေး10မိနစ်2မိနစ်လောက်ကျွန်တော်ပြောပြပါရစေအဲ့တော့ကျွန်တော်တို့ Kudos to you ဆိုတာကဒီ corporate life မှာ experience နှစ်ပေါင်း20ကျော်30နီးပါးအလုပ်လုပ်ခဲ့ဘူးတဲ့လူတွေပေါ့เนาะကျွန်တော်အပါအဝင်ဇာနီတို့အကုန်လုံးဒီလူတွေကစုစည်းပြီးတော့မှကျွန်တော်တို့သင်တန်းတွေပြန်လည်ပို့ချပေးနေတဲ့ corporate training ကိုအဓိကပို့ချပေးနေတဲ့အဖွဲ့အစည်းဖြစ်ပါတယ်။ဘာမလို့ပြောရင်တော့အလုံးလုံးကြီးသင်ပေးနေတဲ့အဖွဲ့အစည်းဖြစ်ပါတယ်။ကျွန်တော်တို့ကစီမာတက်လို့အဲကျွန်တော်တို့ကျောင်းစာလိုမျိုး certificate တွေ diploma တွေနဲ့သွားတာမဟုတ်ပါဘူး။တကယ်ကိုအလုပ်ခွင်ထဲမှာအလုပ်လုပ်နိုင်အောင်လေ့ကျင့်ပေးတဲ့သင်တန်းကြောင်းဖြစ်ပါတယ်။အဲဒီနေရာမှာကျွန်တော်တို့က corporate တစ်ခုချင်းစီကိုကျွန်တော်တို့လုပ်ငန်းတစ်ခုချင်းစီ industry တစ်ခုချင်းစီကိုကျွန်တော်တို့က focus လုပ်ပြီးတော့လိုအပ်တဲ့management skills တွေ sales marketing service leadership အစရှိသဖြင့်ကျွန်တော်တို့လုပ်ပေးနေတာဖြစ်ပါတယ်အဲ public အနေနဲ့ပေါ့နော်ဟိုအများစုဒီ corporate level မှာမပေးနိုင်တဲ့လူတွေစုပြီးတော့တက်လို့ရအောင်ဆိုရင်တော့ကျွန်တော်ပြီးခဲ့တဲ့ဒီ2023တစ်နှစ်လုံးမှာ professional salesmanship 101ဆိုတဲ့ခေါင်းစဉ်နဲ့လုပ်ငန်းခွင်တွေကိုရောက်ပြီးခါစလူငယ်တွေအလုပ်ထမ်းမှဟို learning တစ်ခါမှမလုပ်ဘူးတဲ့လူတွေကိုလုပ်ငန်းနဲ့နော် sales ကိုအဓိကထားပြီးလုပ်နေရတဲ့လူတွေအတွက်ကိုက်ညီတဲ့သင်တန်းတွေကျွန်တော်တို့ဖွင့်ပေးခဲ့တာ batch 14အထိရောက်ခဲ့ပါပြီ။ဒါက professional salesmanship ကိုသွားတာပါ။အဲရှေ့ဆက်ပြီးတော့2024အတွက်ကျွန်တော်အခုနေရပြင်ဆင်နေတာ followership ဆိုတဲ့နောက်ထပ် program တစ်ခုကိုလည်းပြင်ဆင်နေပါဗျ။ဒါကိုလည်းကျွန်တော်တို့ page မှာကြေညာထားပြီးသားပါ။ဟိုအများသိအောင်ပြန်ပြောရရင်တော့ followership ဆိုတာကတော့ဒီနေ့ခေတ်မှာအလုပ်ခွင်နဲ့မရောက်ကြသေးဘူး။အဲတနည်းအားဖြင့်ပြောရင်ကျောင်းပြီးကာစဒါမှမဟုတ်ကျောင်းပညာရေးကိုဆက်မသွားတော့တဲ့လူငယ်တွေအလုပ်လုပ်မဲ့သူတွေအလုပ်နဲ့နဖူးတွေဒူးတွေတကယ်မတွေ့ဘူးတဲ့သူတွေအတွက် ready to work ဖြစ်အောင်အလုပ်ခွင်ထဲမှာအစင်သင့်အလုပ်လုပ်နိုင်အောင်ကျွန်တော်တို့စကန်သွင်းပြီးလေ့ကျင့်ပေးမယ့်အစီအစဉ်ဖြစ်ပါတယ်အဲဒါကတော့အများနဲ့မတူတမူထူးခြားတာကသင်တန်းကာလကလည်းကြာရှည်ပါတယ်เนาะကျွန်တော်တို့သင်တန်းကျောင်းမှာအကြာကြီးတက်မှာဖြစ်တယ်လို့လုပ်ငန်းခွင်မှာအစမ်းခန့်လေ့ကျင့်တဲ့ internship program တွေကိုလည်းကျွန်တော်တို့ကပြင်ဆင်နေပါတယ်ဒီ internship program တွေကတော့ဒီကောကျွန်တော်တို့နဲ့ MOU ထိုးထားတဲ့လုပ်ငန်းအဖွဲ့အစည်းတွေကျွန်တော်တို့ကကမ်းလှမ်းပါတယ်ဒီထက်မှလည်းနားထောင်နေကြတဲ့လုပ်ငန်းရှင်တွေများပါခဲ့ရင်ကျွန်တော်တို့နဲ့ဆက်သွယ်ပါဒီကိုယ့်ရဲ့လုပ်ငန်းမှာဒီကျွန်တော်တို့ကျောင်းကကလေးတွေကို internship တစ်လပေးဆင်းဖို့ကျွန်တော်တို့ဒါသဘောတူညီချက်ယူဖို့လိုပါတယ်ပြီးရင်ဒီလူတွေကိုသဘောကျကြိုက်နှစ်တယ်ကြိုက်နှစ်တတ်တယ်ဆိုလို့ရှင်ကိုယ့်လုပ်ငန်းမှာပြန်ပြီးတော့အသုံးပြုလို့နော်ပြန်ခန့်လို့ရပါတယ်။နော်ဒီပုံမှာပဲကျွန်တော်တို့သဘောတူညီချက်တွေထားပြီးတော့တွားတာပါ။ရှင်းပြောရင်တော့ဒီမြန်မာနိုင်ငံစီးပွားရေးအတွက်နောက်မျိုးဆက်သစ် generation တစ်ခုကိုလူသစ်စိတ်သစ်တွေနဲ့ generation တစ်ခုကိုကျွန်တော်တို့ငွေထုတ်ပေးမယ့်အစီအစဉ်လေးကျွန်တော်တို့ရဲ့စိတ်ကူးလေးတစ်ခုဖြစ်ပါတယ်။ဒါလေးကိုစူးစမ်းအကောင့်ထဲဖော်နေတာဖြစ်ပါတယ်။အဲ့တော့ဒါလေးပဲကျွန်တော်အတူချုပ်လေးပြောပြစေ။အဲ့တော့အခုဆက်လက်ပြီးတော့ကျွန်တော်တို့ပြောထားတဲ့အစီအစဉ်ဖြစ်တဲ့စီဝါရေးလုပ်ရင်ပျောက်ထဲလုပ်ရမလားဒါမှမဟုတ်မိုးဆွေအပေါင်းအသင်းတွေနဲ့ share လုပ်ရင်ကောင်းမလားဆိုတာကိုရှုထောင့်ပေါင်းစုံကနေကျွန်တော်တို့ဆွေးနွေးကြမှာဖြစ်ပါတယ်အဲ့တော့ဒီဆွေးနွေးပွဲကလည်းတိုက်တိုက်ဆိုင်ဆိုင်ဒီ speaker 3ယောက်ကတယောက်တနေရာစီပါကျွန်တော်ကလည်းခီးထွက်နေတာဟိုမြန်မာနိုင်ငံဟိုအရှိပြားတနေရာမှာကျွန်တော်မှာရောက်နေပါတယ်ရှောက်လဲနေရအဲကိုဇာနီကတော့ရန်ကုန်မှာရှိနေပြီးတော့အထူးဖိတ်ခေါ်ထားတဲ့ကျွန်တော်တို့ရဲ့ partner ဖြစ်တဲ့
ကိုကျော်ထက်လင်းကတော့ဘန်ကောက်ကနေပြီးတော့ဆွေးနွေးနေတာဖြစ်ပါတယ်။ခဏနေရင်လဲဟိုကိုကျော်ဆန်းဦးကလည်းဘယ်မြို့ရောက်နေမှန်းမသိဘူးကားပတ်မောင်းနေတယ်။အဲ့တော့သူလည်းတနေရာကနေပြီးတော့ဆက်သွယ်มาလိမ့်မယ်။အဲ့တော့ပြောချင်တာကအာတယောက်တနေရာစီရှိနေကြပေမဲ့အလုပ်တွေလုပ်လို့ရတယ်ပေါ့ဗျာ။နော်။ဟိုတော့ပြောလို့ရတယ်ပေါ့နော်။ဟိုဘလောက်ပဲနေရာတွေဝေးကွာနေပါစေအင်တာနက်ကြီးကောင်းနေသေးသေးကတော့အလုပ်လုပ်လို့ရတယ်ပေါ့။နော်အဲ့ဒါလေးနဲ့စမှာပါ။အဲ့တော့ကျွန်တော်တို့အစီအစဉ်လေးစပါမယ်။အဲ့တော့ဟိုဧည့်သည်ကိုကျွန်တော်ဦးစားပေးပါရစေ။အဲ့တော့ပထမဆုံးဘန်ကောက်ကနေဆွေးနွေးပြီးမဲ့အဲကိုကျော်ထက်လင်းစပြီးတော့မိတ်ဆက်ပေးပါ။အဲ့တော့ဟိုမိတ်ဆက်ပေးတဲ့နေရာမှာကိုရဲ့လုပ်ငန်းပေါ့နော်အခုချိန်မှာကိုကျော်ထက်လင်းဘာတွေထူထောင်ပြီးတော့လုပ်နေတယ်။အဲအရင်ကဘာတွေလုပ်ခဲ့တယ်ပေါ့နော်ပြောနိုင်သလောက်ကလေးကိုအရင်ဆုံးဘာတွေလုပ်နေတယ်ဆိုတာလေးကိုအရင်ပြောပြပေးပါဦး။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။နည်းနည်းလေးတော့အတန်စုခဲ့ရင်ခွင့်လွတ်ပါ။ကျွန်တော်ကအခုကျွန်တော်ဆရာသမားကိုကောင်းကြီးဆိုတာဝန်ပေးထားတဲ့ဇော်ကြီးဘာမှညာငလာထိုင်နေရဆိုတော့ဝဲထိုးနေတယ်ပေါ့အရင်ပြည့်အနေစုနေပါတယ်လို့ဟုတ်ကဲ့ကြော်ထက်လေးမှာကျွန်တော်အားလုံးတွေ့ရဝမ်းသာပါခင်ဗျာကျွန်တော်ကလက်ရှိကိုအရင်စပြောပါမယ်လက်ရှိကကျွန်တော်နဲ့ကောင်းချင်းစိုးနေအဲတွဲပြီးဖွင့်ထားတဲ့ဇော်ဂျီဘားပေါ့နော်ဘန်ကောက်မှာဇော်ဂျီဘားဆိုတာလေးကိုကျွန်တော်ဖွင့်ထားပါတယ်ဇော်ဂျီဘားကိုလုပ်နေပါတယ်ပြီးတော့ကျတော့ကျွန်တော်နဲ့ကောင်းချင်းစိုးပဲဆက်ပြီးတော့လက်တွဲပြီးလုပ်နေတဲ့ကျွန်တော် Kudos International Business Consultancy ဆိုတော့ကျွန်တော် Financial Management နဲ့ကွန်ဆာတင်းဖာမ်တခုကိုကျွန်တော်တို့ထူထောင်ပြီးတော့မြန်မာနိုင်ငံလုပ်ငန်းရှင်တွေပြီးတော့နိုင်ငံတကာ investor တွေပေါ့စီးပွားအောင်65ကုမ္ပဏီကိုကျွန်တော်တို့စီစဉ်ဆောင်ရွက်ပေးနေပါတယ်။နောက်တစ်ခုကကျွန်တော်တို့ကျွန်တော်ကိုယ်တိုင်လုပ်နေတဲ့ logistic ပေါ့နော်ကျွန်တော် TS logistics ဆိုရက်ဟာလေးတခုနဲ့ကျွန်တော်နိုင်ငံတကာကကုမ္ပဏီတွေကနိုင်ငံတကာကိုပို့ချင်တဲ့ကုမ္ပဏီတွေရောတကမ္ဘာလုံးကိုမြန်မာနိုင်ငံနဲ့ဆက်သွယ်ပြီးတော့ပို့ဆောင်ပေးတဲ့လုပ်ငန်းတွေလုပ်နေပါတယ်။ဒီအားတော့ကျွန်တော်ဟိုဟုတ်လက်ရှိမှာလုပ်နေတာပေါ့လက်ရှိမှာဒါဘန်ကောက်မှာလုပ်နေတာပေါ့နော်မြန်မာနိုင်ငံဘက်မှာတော့ကျွန်တော်အသေးဖွဲလေးတွေလုပ်နေတာလေးရှိပါသေးတယ်ကျွန်တော်အဲဒီ Nine Hawks ဆိုပြီးတော့ training company ထောင်ထားလေးရှိပါတယ်ကျွန်တော် Telenor ကိုကျွန်တော် call center ဖွင့်ထားပေးပါတယ် Rhythm and Rhyme ဆိုပြီးတော့ကျွန်တော်ဖွင့်ထားလေးရှိပါတယ်ကျွန်တော် MPT တို့ Telenor တို့အောက်မှာပဲကျွန်တော်ဟိုတခြား company နာမည်လေးတွေနဲ့ဒီ Vest ပေါ့နော်ဒီ Vein လိုဟာမျိုး Game လိုဟာမျိုးလုပ်နေတာလေးလည်းရှိပါတယ်แล้วเลชี่ก็บังกอกมาเนี่ยด้วยบังกอกมาရှိတဲ့ business ကိုတော့ပို့ပြီး focus လုပ်ဖြစ်နေတယ်ပေါ့ခင်ဗျာဟုတ်ကဲ့ပါဟိုအရင်တော့ကိုပိုင်လုပ်ငန်းမလုပ်ခင်ရောကျွန်တော်အနေနဲ့ corporate ပေါ့เนาะ telecom သူတွေ telecom field မှာကျွန်တော်တောက်လျှောက်နေလာဆိုတော့ကျွန်တော်ဟိုနှစ်20ကျော်ကျော်လောက်ကျွန်တော် telecom field မှာတောက်လျှောက်ကျွန်တော်ရှိနေပါတယ်ဟုတ်ပါဒါကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဒါကတော့ဟိုကိုကျော်ထက်လင်းရဲ့လက်ရှိဘာတွေလုပ်နေရဲဆိုတာလေးကျွန်တော်တို့ဆွေးနွေးကြည့်တာပါအဲ့တော့ကုစားနီလည်းပြန်ပြီးတော့ပရိသတ်တွေသိအောင်ပြောပြပေးပါအောင်ခင်ဗျလက်ရှိဘာတွေလုပ်ငန်းတွေလုပ်နေလဲဆိုတာဟုတ်ကျွန်တော်ဇာနေမတက်အဲဘယ်လိုလဲတော့ကျွန်တော်ကတော့ဒီ Samsung ကတော့ကျွန်တော်နားယူပြီးရတော့လက်ရှိကျွန်တော်ကိုပိုင်အနေနဲ့ဆိုလို့ရှိရင်ဒီ Sunset River View ဆိုတဲ့ကျွန်တော် resort အသေးလေးကျွန်တော်လုပ်နေရရှိပါတယ်။ဒါပြီးတဲ့အခါကျတော့ကျွန်တော်ဒီ AIA မှာကျွန်တော် Financial Service Director ဖြစ်နေကျွန်တော်ဒီ Guardian Angel ဆိုတဲ့ team တစ်ခုထူထောင်ပြီးတော့ကျွန်တော်အများကြီးနဲ့လုပ်နေရရှိပါတယ်။ပြီးတဲ့အခါကျတော့ Sangu Travel and Tour ဆိုတဲ့ဟာလေးကိုလည်းကျွန်တော်မိတ်ဆွေနဲ့ပေါင်းလုပ်နေရရှိပါတယ်။ပြီးတော့ဘာမှမထောင်ထားရင်ပဲလေကိုကျော်ထက်လင်းနေတယ်ကျွန်တော် Travel လုပ်နေရလေးရှိတယ်။ပြီးတော့မိတ်ဆွေနဲ့တီးတန့်ကိုကျွန်တော်အစုရှယ်ယာဆိုတဲ့ဟာနဲ့ကျွန်တော်အစုဆက်ရှယ်ယာဆိုတဲ့ဟာကိုစာချုပ်စာတမ်းနဲ့တေချာတွဲပြီးတော့ကျွန်တော်အရာစီမံကိန်းလေးတစ်ခုလည်းလုပ်နေရရှိပါတယ်ဗျဆိုတော့တယောက်ထက်လည်းလုပ်တယ်ညာထက်လည်းလုပ်တယ်ဆိုတဲ့ဟာတွေတော့အကုန်လုပ်နေပါတယ်ဗျာโอเคကျေးဇူးအများကြီးတင်ပါတယ်အဲ့တော့ဟိုကျွန်တော်လည်းပြန်ပြီးတော့မိတ်ဆက်ပေးပါစေအဲ့တော့ကျွန်တော်တော့ဒီ Kudos to Professional Development Academy ကိုအဓိကထူထောင်ပြီးတော့ကျွန်တော်တို့ဒီကဆရာတွေနဲ့အကုန်လုံး freelance ပေါ့နော်အားလုံးဝင်ပြီးတော့သင်ပေးနေတဲ့လုပ်ငန်းကတော့ကျွန်တော်ရဲ့ဒါစာသင်ကြားတဲ့ဝါသနာအရလုပ်တဲ့လုပ်ငန်းဖြစ်ပါတယ်အဲဒါအပြင်ကျွန်တော်တို့ဒီမင်းမြို့မှာဒီ Kudos Villa ဆိုတာလေးဒီနော်တဲခိုကန်း Hotel အသေးစားလေးကျွန်တော်လုပ်နေတာအဲဒါကတော့မိသားစုစီးပွားရေးကိုပိုင်လုပ်ငန်းလို့ပြောလို့ရပါတယ်ဒါလေးလုပ်နေတယ်ပေါ့နော်အဲအရင်တော့ကတော့ဒီအဝေးအထည်နဲ့ပတ်သက်တဲ့ trading ကိုကျွန်တော်ဘန်ကောက်နဲ့လုပ်ပါတယ်သို့တော့ဒီလုပ်ငန်းကတော့ကျွန်တော်တို့ဒီ covid ကာလမှာကျွန်တော်ဖျက်သိမ်းလိုက်ပါတယ်ဒါလည်းတယောက်တည်းလုပ်ငန်းကိုရပ်လိုက်ရတဲ့လုပ်ငန်းပေါ့နော်အဲဒီ covid ကာလကြောင့်နောက်ဒီဘက်မှာတော့ကျွန်တော်ဘန်ကောက်မှာတော့အားလုံးသိတဲ့အတိုင်းကိုကျော်တယ်လင်းပြောသွားသလိုပေါ့နော်ကျွန်တော်တို့ဒီတငယ်ချင်းတွေနဲ့ဇော်ဂျီဘားလေးထူထောင်ကြရတယ်နောက်ပြီးတော့ဒီဘက် Kudos Consulting Business Consultancy Company ပေါ့အညီမပြီးက
အလုပ်လုပ်နေတဲ့အလုပ်လုပ်ချင်တဲ့အစီဝါရေးကုမ္ပဏီတွေနိုင်ငံတကာချဲ့ကျင်တဲ့ကုမ္ပဏီတွေအတွက်လိုအပ်တာတွေကို service ပေးနိုင်ဖို့ကျွန်တော်တို့ consulting လုပ်ပေးနေပါတယ်အဲ့တော့ဒါကတော့ကျွန်တော်တို့လက်ရှိ run နေတဲ့အနေအထားပါအဲဒီထက်လည်းအဲနည်းတိတိလေးလေးလုပ်နေတာလေးတွေရှိပါတယ်ဒါလေးတော့ကျွန်တော်အဲဟိုမပြောသေးပါဘူးအဲ့တော့ဟိုထူးခြားတာလေးတစ်ခုကတော့ဒီ3ယောက်ကဟိုအရင်ဆုံးစပြောရင်တော့ဒီ3ယောက်ကကျွန်တော်တို့ကအလုပ်တစ်ခုထဲမှာအတူတူတွေ့ခဲ့တဲ့သူတွေဗျအဲဒါတော့ဗာလဲဆို Samsung ပေါ့เนาะဟို Samsung ရဲ့ရေဆက်ပူစာတွေပေါ့ဗျာเนาะဒီလူ3ယောက်ကဟိုကျွန်တော်တို့2015ပတ်ဝန်းကျင်ထင်ပါတယ်เนาะဒါကျွန်တော်တို့3ယောက် department တစ်ခုချင်းစီမှာတာဝန်ယူခဲ့ကြတဲ့အဲသူတွေဖြစ်ပါတယ်ဒီကနေပြီးတော့ရင်းနှီးခဲ့ကြတာအဲ့တော့အားလုံးပေါင်းအခုဆိုရင်10စုနှစ်တစုရောက်ပါတော့မယ်အဲ့တော့ဟိုအတွဲညီညီအဲစိတ်သက်တွေတူတူနဲ့ကျွန်တော်တို့လုပ်လို့ရတဲ့သူတွေဖြစ်ပါတယ်အဲ့တော့ခုနပြောလိုပဲတယောက်တည်းလုပ်နေကြတဲ့လုပ်ငန်းတွေရှိသလိုအများနဲ့လည်းတွဲဖက်ပြီးတော့လုပ်လို့ရတဲ့လုပ်ငန်းတွေကကျွန်တော်တို့စီမှာရှိနေပါတယ်အဲ့တော့ဒါကတော့ကျွန်တော်တို့ရဲ့လက်ရှိအနေအထားလေးဖြစ်ပါတယ်အဲ့တော့ okay ဒါကကျွန်တော်တို့ဘာလုပ်နေသလဲတယောက်တည်းလားအများနဲ့လားဆိုတာကိုနားထောင်နေတဲ့ပရိသတ်တွေသိအောင်ကျွန်တော်တို့ပြောပြခြင်းဖြစ်ပါတယ်အဲ့တော့ဟုတ်ပြီအဲ့တော့ကျွန်တော်စပြီးတော့ကိုကျော်ထက်လင်းကိုစမေးတော့မယ်အဲ့တော့ဒီတယောက်တည်းလုပ်မယ်ဆိုတဲ့အလုပ်မျိုးမှာဘယ်အချက်တွေကိုเนาะဟိုစဉ်းစားပြီးတော့ဟိုလုပ်ခဲ့တာလဲပေါ့เนาะကိုယ့်ဘက်ကိုလည်းတကယ်လုပ်ခဲ့တဲ့ business တွေကဘယ်လိုစဉ်းစားပြီးတော့လုပ်ခဲ့သလဲဒါမှနောက်မှရင်နောက်မိကွန်းတစ်ခုကလည်းတစ်ဆက်ထဲမှာအများနဲ့အလုပ်မယ်အလုပ်တွေကိုဘာကြောင့်စဉ်းစားပြီးတော့လုပ်ခဲ့တာလဲဘယ်လိုရည်ရွယ်ချက်တွေနဲ့လုပ်ခဲ့လဲဆိုတဲ့အပိုင်းလေးကိုစပြီးတော့ဆွေးနွေးပြပါခင်ဗျာကျွန်တော်စပြီးပြောရရင်ကျွန်တော်ရဲ့ personal feeling ပေါ့နော်ကျွန်တော် life မှာနေရတော့ကျွန်တော်ကဒီထဲမှာကျွန်တော်တငယ်ချင်းတွေလည်းပါပါတယ်အခုကျွန်တော် join နေတဲ့ထဲမှာကျွန်တော်တွေ့ရကျွန်တော်သိတယ်ကျွန်တော်က group like ကျွန်တော်ကအမြဲတမ်းတစုတဝေးရဲ့သွားတာလာကြဆက်ရတော့ကြနေ့စဉ်လုပ်နေတဲ့လူတွေပေါ့နော်အဲအဲ့ဒီအဲ့လိုမျိုးလူတွေများများနဲ့နေရအောင်ကျွန်တော်ပျော်တယ်အဲဒါကျွန်တော်ရဲ့ personal life မှာပေါ့နော် and then ကျွန်တော်စီးပွားလုပ်တဲ့အချိန်ကျတော့လေကျွန်တော်ရဲ့ main ကျွန်တော်ခံယူချက်ကပေါင်းစားရင်အယိုးနူးတော့ကျတော့အယိုးမဆူဘူးပေါ့နော်ဆက်တော့မျိုးပေါ့ကျွန်တော်ပေါင်းလောက်တာကိုကျွန်တော်ဝါသနာပါတယ်ဒါပေမဲ့ကျွန်တော်ဘလို့ပေါင်းလဲတွေ့သမျှလူနဲ့ပေါင်းလာဆိုတော့ကျွန်တော်မဟုတ်ဘူးကျွန်တော်ဘာလုပ်ထားလဲဆိုတော့ကျွန်တော် category လေး၄ခုကိုကျွန်တော်အမြဲစဉ်းစားတယ်တစ်ခုက vision ပေါ့နော်နောက်တစ်ခုကကျတော့ expertise ပေါ့နော်နောက်တစ်ခုကကျတော့ network ပေါ့နောက်ဆုံးတစ်ခုက financial ပေါ့တဘောပြောရင်တော့ကျွန်တော်ကအမြင်သွေးတူတာမတူတာပေါ့မှာတစ်ခုကြည့်တယ်ဒီကျွန်တော်လုပ်မဲ့လုပ်ငန်းမှာကျွမ်းကျင်မှုဆိုင်ရာနဲ့ပတ်သက်တာကိုတစ်ခုကြည့်တယ်ပြီးတော့ network ကျွန်တော်နဲ့လက်တွဲမဲ့လူဒီ network ဘယ်လောက်ရှိတယ်လဲဘယ်လို network ကြီးရှိတယ်ကျွန်တော်တို့လိုအပ်တဲ့ network အထူးမှရှိလားကြည့်နောက်ဆုံးတစ်ခုက financial ပေါ့နော်အဲဒီငွေကြေးအပိုင်းဆိုင်ရာမှာဘယ်လောက်ထိတည်ငြိမ်နေတာရှိလဲကျွန်တော်ဒါကကျွန်တော်လူတွေမဟုတ်ဘဲနဲ့ကျွန်တော်စီးပွားရေးလုပ်ငန်းဒီလုပ်ငန်းအမျိုးအစားကိုကျွန်တော်အဲ့လိုပဲကြည့်ရတာကျွန်တော်ဥပမာကျွန်တော်ပြောရရင်ကျွန်တော်မြန်မာနိုင်ငံတော်ကျွန်တော် call center ဆိုတော့ထောင်ခဲ့တယ်ပေါ့ call center ထောင်နေဆိုရင်ကျွန်တော် vision ကဒါဒီကျွန်တော်ဒီ multinational company ဆေးကိုကျွန်တော် service ပေးချင် Okay ကျွန်တော်အဲ့ချိန်မှာကျွန်တော်ဝန်တန်းလေးလုပ်နေသေးတယ်ကျွန်တော် Sumitomo ကျွန်တော် Sumitomo ရဲ့ MBT မှာ advertiser လုပ်နေသေးတယ်ဆိုတော့ကျွန်တော်အဲ့ချိန်မှာကျွန်တော် vision အရာကျွန်တော်လုပ်သွားချင်တဲ့ vision ကို clear ဖြစ်တော့လဲအဲ့ vision ကို account ထဲပို့ဖို့ကျွန်တော်မှာအချိန်ရှိတယ်အဲ့ကြတော့ကျွန်တော်အချိန်ရှိမယ်ကျွန်တော် partner ကျွန်တော် share တယ် expertise ကျွန်တော်လုပ်ချင်တာသာရှိရအောင် call center နဲ့ပတ်သက်တဲ့ expertise ကျွန်တော်မှာလုံးဝမရှိဘူးကျွန်တော်သိတာကကျွန်တော်ဒီထဲမှာ gap တစ်ခုဖြစ်နေဒီ needs ဆာရှိနေတယ်ဒီ market ကြီးရှိနေကျွန်တော်လုံးဝဖြစ်မယ်ဆိုတော့သိရတော့ကျွန်တော်လုပ်ချင်တယ် expertise ရှိရကျွန်တော်မိတ်ဆွေကိုကျွန်တော်လိုက်ရှာပါတယ် network ကကျွန်တော်မှာပတ်ပိုင်းတိုင်းရှိတယ်အဲ့တော့ telecom ဘာလို့ operator လေးခုလုံးမှာကျွန်တော်မသိရလို့မရှိတော့ဖြစ်သလိုတော်များ multinational company မှာလည်းကျွန်တော်အရွယ်ယူတငယ်ရင်းနေရကြောက်တို့ရောက်နေကြအောင်ကျွန်တော်မှာ link နေ network ကြီးရှိရကြကျွန်တော် network ကကျွန်တော်မကြောက်ကျွန်တော်မှာအပြည့်ရှိတယ် and then financial ကျွန်တော် financial ကိုကြည့်တယ်လူတိုင်းဒီကျွန်တော်လိုအပ်သလိုမျိုးဒီငွေကြေးကိုထည့်ဝင်နိုင်သလားကျွန်တော်ဘယ်လောက်ထိတောင်းခံနိုင်မဲ့ခိုင်မာမှုရှိလဲကိုကျွန်တော်ကြည့်တယ်ပေါ့နော်ကျွန်တော် idea အကြအဲ့ idea နဲ့ကျွန်တော်ပြန်ပြောမယ်ဆိုရင်ကျွန်တော်က most of the jobs တွေဒီ business တွေကိုလုပ်မယ်ဆိုရင်ကျွန်တော်အရင်ဆုံး group နဲ့ group partner နဲ့လုပ်ဖို့ကျွန်တော်အရင်စဉ်းစားတယ်စပြီးတော့ဒါပေမဲ့ဟိုတနေ့ကလေကိုဇာနီပထမကိုရိုးရဲ့ဟိုဒီ discussion မှာပြောခဲ့သလိုပဲဟိုစီးပွားရေးလုပ်တယ်ဆိုတော့ partner ဖြစ်ရုံနဲ့မရဘူးဒီ partner ကို
စွဲချမယ်လူလားတွဲခေါ်သွားမယ်လူလားအထူးထူးရုံးမယ်လူလားဒီပုံမှာအများကြီးမှုကြည့်ရမယ်နော်။ညကျွန်တော် idea ကတော့ vision ဆိုရင်ကျွန်တော်ကလုပ်လို့မယ်ဆိုရင် vision အရင်တိကျတဲ့ vision ကျွန်တော်မှာမရှိဘူးဆိုရင်ကျွန်တော်နဲ့အတူတွဲပြီးတော့စဉ်းစားပြီးတော့ compromise လုပ်ပြီးတော့ကျွန်တော်လမ်းကြောင်းတစ်ခုကို set လုပ်ပေးမယ် mix တွေကျွန်တော်တွဲခေါ်တယ်။ expertise ကျွန်တော်အဲ့တိုင်းပဲကျွန်တော်ကိုယ်တိုင်ခုနကကျွမ်းကျင်တဲ့100%ကျွန်တော်ကျွမ်းကျင်တာမဟုတ်ဘူးဆိုရင်ကျွမ်းကျင်တဲ့လူနဲ့တွဲတယ်ကျွန်တော်ပေးနိုင်တဲ့ expertise လို့ကျွန်တော်ချပြတယ်။ဘယ်လိုကျွန်တော်ပြောချင်တဲ့သဘောမှာကျွန်တော်လည်းဟိုအကျိုးမြတ်ယူတာမဟုတ်ဘဲနဲ့ကျွန်တော်ချပြကျွန်တော်ဒီပိုင်းကိုကျွန်တော်တာဝန်ယူပေးမယ်။ And then တို့ဒီညီဒီခင်ဗျားဒီတကယ်ချင်းဒီဒီပန်းကိုတာဝန်ယူပါဆိုကျွန်တော်အမြဲတမ်းကျွန်တော်ခွဲလိခွဲတာရှိတယ် network အဲ့လိုပဲဒီ business ကိုကြီးထွားအောင်လုပ်ရမယ် network network ဆိုဒီမှာ supplier network လာ client network လာသို့မဟုတ်ဒီ partner network လာမျိုးစုံ network တွေကဘယ်သူစီကဘယ်လိုရမလဲကျွန်တော်အမြဲကြည့်ပါတယ် financially လည်းအဲ့တိုင်းပါပဲကျွန်တော် business အခုစမယ်ဆိုတော့ကျွန်တော်နဲ့ကျွန်တော် partner တွေပြောလို့ပြောတော့ရှိတာတခုကတကယ် business ကြီးတယ်ဆိုရင်ကျွန်တော် 2 years of operation cost ကိုကျွန်တော်တို့လက်ထဲမှာ save လုပ်ထားပြီးသားမရှိရင်ကျွန်တော်မစရဲပါဘူးသို့တော်လည်းတချို့အချိန်တွေမှာတော့ဟိုလုတ်သိမ့်လို့ကျွန်တော်တို့6 months လောက်ပဲ operation cost တွေ cover ဖြစ်တဲ့ budget ရှိရတဲ့အတိုင်းလုတ်တဲ့အလုပ်တွေလည်းရှိခဲ့ပါတယ်ရှိလည်းရှိပါတယ်ပေါ့နော်အဲ့လိုပေါ့အဲ့ကြတော့ကျွန်တော်ကအဲ့ဒီမှာကျွန်တော်ဘာလို့ကျွန်တော်ကဟိုအကြံပေးခြင်းလဲဆိုရင်များတကယ်တမ်းတိတ်ကျွမ်းကျင်တယ်ဒီဖီးတစ်ခုမှာများဒီ network ထားမှာများတော့လူတိတ်များနေပြီများဒီဟာနဲ့ပတ်သက်ပြီးအရင်ခိုင်မာတဲ့ vision ရှိတယ်။နောက်9နှစ်လောက်မှာဒီ business ကြီးဘယ်လောက်ထိ grow တက်မလဲ။ဘယ်လောက်ထိပြောင်းလဲသွားမလဲ။အဲ့ပြောင်းလဲမှုကိုပါ develop နိုင်တဲ့နည်းပညာခင်ဗျားမှာတကယ်တော့ကျွမ်းကျင်မှုရှိနေပြီဆိုရင်ခင်ဗျား financial ဆိုတာကဟိုတကယ်ပေါ်လာနိုင်မယ် financial supporter ပေါ်လာနိုင်မယ်။တယောက်ဖက်ဆန့်လို့ကြည့်ပါ။အဲ့သို့မဟုတ်ဘဲနဲ့အဲ့ဒီ3ခုလုံးခင်ဗျားစီမှာမရှိနေရင်အခုလိုစီမှာမရှိနေရင်တော့ပေါင်းလို့ပါ။ပေါင်းလို့ချင်းအားဖြင့်ခုနကျွန်တော်ပြောသလိုပဲဒါပဲဖြစ်ဖြစ်ခံနိုင်ရရှိလာတယ် at least လာကျွန်တော်တို့ covid လို့အချိန်မျိုးอ่ะဆိုရင်ကျွန်တော်တို့တချို့ business တွေမှာပေါင်းလို့ခဲလို့ဒါကျွန်တော်ဒီခံနိုင်ခဲ့တာကျွန်တော်တယောက်တည်းလုပ်ခဲ့တဲ့လုပ်လေးတစ်ခုနှစ်ခုอ่ะရက်သွားတယ်ဘာလို့ဆိုရေးရှိမှကျွန်တော်မခံနိုင်တော့ပေါင်းခဲ့ business တွေမှာကျတော့ဒီလိုဖြစ်လာတဲ့ pandemic အခြေအနေမှာကျွန်တော်တို့တယောက်ကိုတယောက်တည်းဆယ်ချက်ထည့်ရမယ်စာတယောက်နှစ်ချက်စီနဲ့၅ယောက်ထည့်လိုက်တဲ့အဖြစ်တယောက်ချင်းစီရဲ့ burden လည်းညော့သွားသလိုလုပ်ငန်းတွေလည်းဆက်ပြီးရေးရှိခံနိုင်လေပေါ့နော်ဒါကတော့ကျွန်တော်အမြင်လေးပါကျွန်တော်ဒါလေးကတော့ကျွန်တော်အကြံဉာဏ်လေးပေါ့နော်ကျွန်တော်မြင်တာလေးပါခင်ဗျဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်အဲ့တော့ဟိုပြောရရင်တော့ဟိုကိုကျော်တက်လင်းရဲ့စံပေါ့နော်ဟိုခုနပြောတဲ့ကိုမှ standard measurement တွေရှိတယ်ပေါ့နော်ကျွန်တော်မြင်တာကတော့ဟဲ့လားဒီ partner လုပ်မဲ့သူတွေမှာတစ်ခုခုတော့ contribution ရှိရမယ်လို့တော့ကျွန်တော်ထင်တယ်မြင်လိုက်တယ်ပေါ့နော်အဲ့လိုမျိုးဟိုငါဟိုငွေလေးတစ်ခုတည်းထည့်ယူနေတော့ဟိုဖြစ်မလာဘူးထင်တယ်ပေါ့နော်ဒါဒါရွေးရမယ်ဆိုတော့အဲ့ဒီသဘောကိုပြောချင်တဲ့အားလည်းငွေရှိပြီးငွေရှိနေယူနေတော့လုံးမဖြစ်ဘူးဘာလို့ဆိုလူတိုင်းကတော့ဒါငွေရှိတဲ့လူတွေကတော့ရှိမှာပဲသို့တော့ငွေအပြင်တခြားဘာသေးလာနိုင်သေးလဲပေါ့နော်ဒီလုပ်ငန်းမှာအဆင်ပြေဖို့အတွက်ဒါကပို့ပြီးတော့အရေးကြီးမယ်လို့ထင်ပါတယ်ဟိုအဲ့မှာတော့တစ်ခုရှိတာပေါ့နော်ဟို angel investor ဆိုတဲ့ဟာမျိုးနဲ့အဲဒါ partnering လုပ်တာနဲ့တော့difference ပြနည်းနည်းကွဲမယ်ပေါ့เนาะဒီဟာကမတူပါဘူးဒါလေးကိုသတိထားစေချင်ပါတယ်နားထောင်နေတဲ့ပြည်သက်တွေလည်းထားပါတော့ကျွန်တော်ဒီ angel investing အကြောင်းတော့နောက်မှကျွန်တော်ဆက်ဆွေးနွေးပါမယ် okay အဲ့တော့ကိုဇာနီအလက်ဖြစ်ပါတယ်ကိုဇာနီကလည်းဒီပေါ်မှာတယောက်တည်းလှုပ်ခြင်းပဲဖြစ်ဖြစ် partner လှုပ်ခြင်းပဲဖြစ်ဖြစ်ဒီပေါ်မှာဘယ်လိုစဉ်းစားပြီးတော့ရွေးချယ်တယ်လဲပေါ့เนาะဘယ်လိုပြတ်တယ်လဲဆိုတာလည်းတစ်ချက်လောက်ပြောပြပေးပါဟုတ်ဒါအခုကျွန်တော်တော့ဟိုအမှန်တိုင်းပြောလို့ရှိရင်တော့ခဏလေးမပြောရဲလူတော်မေးသွားပြီပါလေမြန်မြန်သွားချင်တယောက်တည်းသွားပါဟိုဝီရောက်ချင်တယ်သွားချင်အဲ့ဒါပြောတဲ့လူတွေကရမ်းများတော့ကုတ်လုပ်တဲ့လူတွေကရမ်းများတော့ original ကအာဖရိကဘက်ကလာဆိုတော့ကျွန်တော်မေးပါတယ်လူတွေတော့မသိတော့ African Proverbs လို့ပဲပြောကြတယ်ဘယ်သူလဲတော့မသိဘူးအဲ့တော့အဲ့လိုပြောသလိုပဲတချို့လုပ်ငန်းတွေကကျွန်တော်ရေရှည်သွားချင်တဲ့အခါကျတော့ရှင်မိတ်ဆွေနဲ့သွားတော့เนาะပြီးရင်ကျွန်တော်တို့ဒီတချို့လုပ်ငန်းတွေမှာကျတော့ကိုကျော်ထလင်းပြောသွားတဲ့အထက်မှာပါတယ်ဗျအရာအားလုံးကကျွန်တော်တို့ကကျွမ်းကျင်နေပို့အဲ့တော့ကျွန်တော်တကယ်တမ်းကိုပါတနာလုပ်ချင်တဲ့တကယ်ချင်းကျွန်တော်လည်းဝင်ပါချင်တဲ့လုပ်ငန်းရှိတယ်ဆိုရင်ကျွန်တော်ကျွမ်းကျင်တဲ့မိတ်ဆွေတကယ်ချင်းတွေလုပ်နေတဲ့လုပ်ငန်းတွေမှာကျွန်တော်လည်းဝင်ပါတယ်လုပ်ငန်းတူတူပေါ့နော်ဝင်ပါတယ်အဲ့လိုပါတဲ့အခါမှာလည်း
တကယ်ကြီးเนี่ยလည်းမိတ်ဆွေเนี่ยလည်းကျွန်တော်လက်ခံပေးရဆိုတာဟိုခုနကကိုကျော်ထင်းပြောတဲ့တချို့စံနှုန်းတွေလည်းပါပါမယ်အာအပေါင်းအသင်းနဲ့ workshop လို့အာကိုစားနေရတစင်ပေါ့เนาะတခြားဒီ network တွေရနိုင်တယ်တခြားကြောက်လို့ရှိရင်ရောင်းတာဝယ်တာကိစ္စနဲ့ပတ်သက်လို့ကျွန်တော်ဘက်ကနေလို့ support ပေးနိုင်တယ်အဲ့လိုမျိုးတွေအကြောင်းအရာတွေအကြောင်းလည်းကျွန်တော်နဲ့ပေါင်းကြရလည်းရှိကြပါတယ်အာအဲ့လိုမျိုးခါဒီမှာဆိုရင်ကျွန်တော်ရဲ့ခံရကအရင်ပြတ်တယ်ဘာလဲဆိုတော့ကျွန်တော်အလုပ်ဝင်မလုပ်ဘူးဆိုရင်တော့လုံးဝမလုပ်ဘူးလို့အဲ့လိုမျိုးပေါ့နော်ဥပမာဖြင့်အာကိုကျော်တင်လင်းနဲ့ကျွန်တော်အလုပ်ဒူတွဲလုပ်မယ်လို့ကျွန်တော်ဆုံးဖြတ်လိုက်တဲ့အခါမှာကိုကျော်တင်လင်းကဒါကိုဥဆောင်မယ်ဒါလုပ်မယ်ဆိုပြီးကျွန်တော်သူ့ပုံမှာယုံကြည်တယ်ယုံကြည်လို့လည်းကျွန်တော်ဝင်ပါတယ်ဆိုရင်ကျွန်တော်ဘာမှပြောကိုကျော်တင်လင်းလို့ကျွန်တော်ပါရရှိတာပါပေးမယ်အဲတကယ်လို့အဲ့လိုမှာကိုကျော်တင်လင်းကအာ3လတန်းတီး6လတန်းတီးကျွန်တော်ဇီဝေးပါရလုပ်မယ်ဒါမှမဟုတ်လစဉ်တန်းတီးဇီဝေးလုပ်ပြီးတော့ကုစားနေဒါကတော့ဒီလိုရှိတယ်ဘယ်လိုရှိတယ်ဘယ်လိုလေးကြံပေးဆိုကျွန်တော်ကြံပေးတယ်ဒါပေမဲ့ကျွန်တော်ရဲ့ဇီကပါလဲဆိုတော့ကျွန်တော်သူများရဲ့လုပ်နေတဲ့ operational ဝင်ပြီးတော့ဆွတ်တဲ့ကိစ္စကျွန်တော်မလုပ်ဘာလို့အဲ့လိုဝင်လို့ရင်ဘာပြဿနာတက်သွားလဲဆိုတော့ကိုကျော်ထန်လေးကညွှန်ကြားမှာလားကျွန်တော်ကညွှန်ကြားမှာလားဘယ်လိုကညွှန်ကြားမှာလဲဆိုတော့အောက်ကလူတွေမှာပြဿနာတွေတက်ကြတဲ့ဟာရှိကြတဲ့ခါကျတော့ကျွန်တော်အဲ့လိုဝင်လို့လို့မရှိဘူးစကားပြောကျွန်တော်ကိုကျော်ထန်လေးနဲ့ပဲပြောမယ်တကူဆိုကျွန်တော်အကြံပေးကိုကျော်ထန်လေးနဲ့ပြောတယ်အဲ့လိုမျိုးသူများရှိမှာကျွန်တော် invest လုပ်တာလည်းရှိထို့နည်းတကောင်းမဲ့ကျွန်တော်လုံးလုံးမယ်လို့ခေါ်တဲ့ခါကျလို့ရှိရင်လည်းတချို့မိတ်ဆွေတကယ်ကြီးနေကျွန်တော်ကိုယုံကြည်စိတ်ချလို့တချို့ဆိုရင်အစူးဆက်စာချုပ်ကလက်မှတ်မထိုးဘူးကျွန်တော်မနေ့တင်ထိုးခိုင်းရတယ်အိမ်နဲ့ရောက်လိုက်ပြီးတော့အဲ့လိုမျိုးရတဲ့ကုစားနေလုပ်မယ်ဆိုရင်စိတ်ချတယ်ထဲလိုက်ဆိုတော့ဘက်ဆိုတော့အဲ့လိုပစံလာထည့်သွားတဲ့လူတွေရှိတယ်ပေါ့နော်အဲအဲ့လိုမျိုးတွေနဲ့လည်းကျွန်တော်တို့တွေ့လို့ဖြစ်တာလည်းရှိတယ်။ဒါပေမဲ့တချို့ကိစ္စတွေကြတော့စလုပ်ထဲကကျွန်တော်ကအကျိုးအမြတ်လည်းမစင်စားဘူး။ဟိုဘာချောင်းရဲ့ဘုပဲကိုယ့်ကို feeling လာလို့လုပ်တဲ့လုပ်ငန်းတွေရှိတယ်။အဲ့လိုမျိုးကြတော့ကျွန်တော်ဘယ်သူမှမခေါ်နိုင်ဘူး။ကိုယ့်ကိုတရားအောင်တဲ့အခုကျွန်တော်38ပိုင်း channel လုပ်လို့ပေါ့ကျွန်တော်ကျွန်တော်စိတ်ချမ်းသာတယ်လုပ်နေကိုယ့်ကိုသွားမယ်ပင်လေးဆိုင်လိုက်လုံးလိုက်ကို feel လာတဲ့အချိန်လုပ်နေတယ်မျက်တာတွေအကျိုးအမြတ်ကျွန်တော်မစင်စားဘူး။အဲ့လိုမျိုးလုပ်တဲ့လုပ်ငန်းဆိုရင်ကျွန်တော်သူများအောင်အားသာလို့ဘယ်တော့မှမခေါ်ဘူးဘာလို့လဲဆိုတဲ့အခါကျတော့အဲ့လိုလုပ်ငန်းတွေကတချို့တွေကအကျိုးမြတ်မြင်နေတယ်ဘာဖြစ်တယ်ဆိုရင်မဲ့ကျွန်တော်ဖီလင်းနဲ့ကျွန်တော်လုပ်တာဆိုတော့အများအားဖြင့်ကျွန်တော်ကဒီသူများနဲ့အလုပ်လုပ်လို့ရှိရင်ကျွန်တော်တို့ပေါ့နော်ဥပမာသူများကကိုယ့်ပုံမှာယုံကြည်ပြီးတော့ပေးလုပ်တဲ့လုပ်ငန်းဆိုရင်ကျွန်တော်တို့ကပို့ပြီးတော့ဟိုစားဒီတာဝန်ပို့ကြီးတယ်ယုံကြည်လို့ပေးထားတဲ့လုပ်ငန်းတစ်ခုကိုလုပ်တဲ့အခါမှာကိုယ့်ဟာနဲ့ကိုစီဝိုင်းကိုလုပ်နေတဲ့ဟာလိုမျိုးဖြစ်ခက်ဆက်ထားလို့မရတော့အာပို့ပြီးတော့ view ဆက်ရတယ်ပို့ပြီးတော့အဲ့လုပ်ငန်းကိုကြည့်ရတယ်အဲ့လုပ်ငန်းရဲ့ဒီငွေချေးပေါ့နော်ကိုတောင်းဝန်ယူထားတဲ့ဆိုကိစ္စစပြီးတော့အကုန်လုံးကိုပို့တော့တောင်းဝန်ယူ view ဆက်ရတယ်အဲ့တော့သူများအထင်နဲ့အလုပ်လုပ်တဲ့အခါမှာကိုယ့်ကိုယုံကြည်လို့ဝင်ပါတယ်ဆိုရင်ကျွန်တော်တို့ကပို့ပြီးတော့တောင်းဝန်ကြည့်တယ်အဲ့ကြောင့်ဒီချို့ကိစ္စတွေကျွန်တော်ကပြောကိုဖီလေးနဲ့ကိုလုပ်ချင်တဲ့ဟာမျိုးဆိုရင်ကျွန်တော်သူများတွေကိုတတ်နိုင်တယ်တော့ကျွန်တော်ဟိုစာလုပ်ငန်းနဲ့မခေါ်ဘူးပါဆိုတဲ့အခါကျတော့ကျွန်တော်လုပ်ချင်တဲ့နောက်ကိုပါနေပါအောင်ဆိုတော့အဲဒါကြောင့်အဲ့လိုလေးတော့ရှိတယ်ဆိုတော့အဲ့တော့ကျွန်တော်ကတော့ခုနကပြောသလိုပဲကိုကျော်ထင်းပြောတဲ့အကြောင်းအရာတွေအားလုံးကတော့အာကျွန်တော်လည်းစဉ်းစားရတယ်မှာပါတယ်ကျွန်တော်တွေ့လုပ်တဲ့လူတွေတွေမှာ expertise ပါပါမှာလည်းကျွန်တော်နဲ့သွားချင်တဲ့ရည်မှန်ချက်တူလာဥပမာဖြင့်အာကျွန်တော်တို့အာအလုပ်တူတွေ့လုပ်ကြတယ်ကျွန်တော်တို့ရည်မှန်ချက်ကအာနောက်ဆုံးမှာလုပ်မယ်ပေါ့နော်ပြောထားတယ်ဒါပေမဲ့တချို့တွေကမဟုတ်ဘူးလမ်းတော့မှာဟိုကလုပ်မယ်ဒီကလုပ်မယ်ဟိုကလုပ်မယ်ဒီကလုပ်မယ်ကျွန်တော်လှုပ်ဆက်လို့လို့မရတော့ဘူးနော်အဲ့လိုမျိုးမဖြစ်အောင်ကျွန်တော်တို့စတွေကကျွန်တော်သွားကျင်တဲ့ကိုအတူတူသွားမဲ့လူလားပြီးတဲ့အခါကျလို့ရှိရင်ကိုနဲ့တသွေးတစိမ့်တဝန်းနဲ့ဖြစ်မဲ့လူလားပြီးရင်ကိုကို contribute ပါလုပ်နိုင်မဲ့လူလဲအဲ့လိုပေါ့နော်ကျွန်တော်တို့နောက်ဆုံးကျွန်တော်ကတော့တက်နိုင်သလောက်ငွေလိုလို့ကျွန်တော်သူများကိုပေါင်းလဲဆိုတာရှားတယ်ဘာလို့လဲဆိုတော့အဲ့လိုမျိုးဟာမျိုးထက်ဆိုင်ကျွန်တော်တို့ဒီမိတ်ဆွေပေါင်းတဲ့ထဲမှာပဲပေါင်းလို့ရင်းနဲ့သူ့ဟာသူ့အဆင်ပြေသွားတာများတယ်ပေါ့နော်ကျွန်တော်အဲ့လိုမျိုးငွေတစ်ခုလည်းနေတော့တသက်ကျွန်တော် investor ခေါ်တာနေပါလေဒါတော့ကျွန်တော်ရဲ့ဟိုစာခံယူချက်လေးတွေပေါ့ဗျာဟုတ်အောင်အဲတော့ဟိုကိုဇာနီပြောသွားတာကိုလည်းပြန်ကြည့်ရင်ဒါကိုကျော်ထက်လင်းနဲ့ similar ပါပဲဟိုကျွန်တော်တို့ဟိုကျွန်တော်လည်းဒီမှာကျွန်တော်စဉ်းစားထားတာလေးတစ်ခုရှိတာပေါ့เนาะဘာလဲဆိုတော့ဟိုဘယ်အလုပ်ကကိုတယောက်တည်းလုပ်ရင်ပြီးမလဲပေါ့ဒါဒါကိုကျော်ထက်လင်းနဲ့အစပြောခဲ့သလိုပဲเนาะကိုလင်းအဲတော့ဘယ်အလုပ်ကကိုတယောက်တည်းခြေနိုင်လက်နိုင်နဲ့ကိုစီးပွားရေးအနေနဲ့သူများ supporting နေမပါဘဲနဲ့ကိုလုံးလို့ရတယ်လေဥမာကျွန်တော်တို့ဒီတင်ကြားရေးပေါ့တင်ကြားရေးတော့ပြောချင်တာကျွန်တော်စပေးခဲ့ပေမဲ့ဒီတင်တန်းเจ้าကကိုယ့်အောင်ကိုလုံးလို့ရတယ်ဟိုတင်မဲ့ဆရာတွေဟိုဒါအားလုံးအကူအညီတောင်းတာလေဒါပေမဲ့ကိုယ်စိတ်တိုင်းကြနဲ့ဟိုလုံးဘာဆိုဟိုဒီလုံမျိုးလုံးမယ်ဆိုရင်ကျွန်တော်ဘာဟိုဥမာကျွန်တော်တို့ခုပြောတာပေါ့ဒီမှာကုလိုစုယူကိုဒီ development academy လုပ်မယ်ဆိုကျွန်တော်ကြော်ညာချင်တာတွေရှိတယ်ဘာလုပ်ချင်တာတွေညာလုပ်ချင်တာတွေအာခုံဝဲချင်တယ် mic ဝဲချင်တယ်အဲ့ဒါအတိအသေးလေးရာစားဆိုတော့အဲ့ဒီဟာမျိုးတွေမှာဟိုလူတွေအများကြီးပါနေလို့ရှင်တိုင်ပင်နေရရင်ဇလန်းကြာအဲ့တော့ခုနကပြောသလိုပဲမြန်မြန်ဆုံးဖြတ်လို့ရမယ်အခုချက်ချင်းဝဲအခုချက်ချင်းလို့ဝန်းနိုင်ဆိုတာမျိုးကိုကလုပ်တယ်အဲ့ဒါပေမဲ့အခုလိုမျိုးအခုဥပမာပေးရရင်ဒီဇော်ဂျီဘားလို့ကိစ္စမျိုးပေါ့အဲ့ဒါမျိုးဆိုရင်တော့ကျွန်တော်တို့ကဘာလို့ဆိုတော့
ဟိုကိုဇာနီပြောတဲ့စကားလိုပဲကိုကိုရိုင်းရှေ့ကနေဥဆောင်စရာမလိုဘူးဥဆောင်မဲ့သူတွေကိုကျွန်တော်တို့ကယုံယုံကြည်ကြည်လွယ်လို့ရတယ်ဒီပေါ်မှာယုံကြည်တဲ့စိတ်နောက်တစ်ခုကခုနပြောသလို follower စိတ်ပေါ့ follower စိတ်ပေါ့ဒီခုနဆို followership နဲ့ပြောရင်တို့ဥဆောင်တဲ့သူတွေရဲ့နောက်ကိုလိုအပ်တာ like လုပ်ပေးမယ်လိုတဲ့ကွက်လက်ကိုဖြည့်ပေးမယ်ဆိုတဲ့စိတ်ကိုမွေးတဲ့အခါမှာကိုကိုရိုင်းအများကြီးဝင်လုပ်ပေးစရာမလိုဘူးဟိုအကြံဉာဏ်လေးပေးနေရင်ရနိုင်ပြီဆိုတဲ့ဟာမျိုးဆိုရင်တော့လို့ဒါမဲ့ခုနပြန်ပြီးတော့စဉ်းစားရင်ဟိုတယောက်တည်းလုပ်မလားအများနဲ့လုပ်မလားဆိုတာကိုပြန်စဉ်းစားရင်တယောက်တည်းဆိုတာကကိုယ့်ရဲ့စိတ်တိုင်းကြကိုယ့်ရဲ့အရင် passionate ဖြစ်တယ်ကိုယ့်ရဲ့ဆုံးဖြတ်ချက်တွေမြန်မြန်ဆန်ဆန်လုပ်ချင်တယ်ကိုယ်ရေးကြီးရရလဲဘာမှမလိုဘူးဆိုတဲ့ကိစ္စမျိုးတွေကတော့တယောက်တည်းလုပ်တာကောင်းတာနောက်တစ်ခါခေတ်စနစ်အခြေအနေရလဲလိုသေးတယ်အဲပေါ့နော်ခေတ်စနစ်အခြေအနေရလဲလိုသေးတယ်ဒါမဲ့အများနဲ့ဆိုရင်တော့ကျွန်တော်ကြည့်တဲ့အချက်ကတော့ခုနပြောသလိုပဲခင်ဗျားတို့နဲ့အတူတူပါပဲငွေကြေးဆိုတာထက်တယောက်စီဟာတယောက်ဘာအကူအညီရမလဲတယောက်နဲ့တယောက်ကွက်လက်တွေရှိမှာလူတိုင်းမှာလူတိုင်းဟာ perfect မဟုတ်ဘူးသူ့မှာအာသာချက်တွေရှိတယ်သူ့မှာအားနည်းချက်တွေရှိတယ်ဒီအာသာချက်အားနည်းချက်ပေါ်မှာမူတည်ပြီးတော့ဟိုကိုယ့်ရဲ့အားနည်းချက်ကသူများစီမှာအာသာချက်တွေရှိရင်အဲ့ဒီလူမျိုးတွေ ਨੇ ပူပေါင်းတာပါပဲဒီလူတွေကလည်းတကယ်ဖြစ်ပြီးဖို့လိုလိမ့်မယ်เนาะအဲ့တော့ငွေတစ်ခုတည်းဖြစ်ချင်တာမဟုတ်ဘဲねတစ်ခုခုကိုကျွန်တော်တို့ဝင်ပြီးတော့ contribute လုပ်ပေးမယ်နော်ဒီအလုပ်ပေါ်မှာညှဝေပေးမဲ့ partner တွေကိုကျွန်တော်တို့အဓိကထားပြီးတော့ရွေးချယ်ပါတယ်အဒီနေ့တည်းပဲကျွန်တော်သွားပါတယ်အဲဒါလဲကျွန်တော် ਨੇ စိတ်တူစိတ်ချင်းတူပါတယ်လို့ဒါပြောချင်တာပါ Okay အဲ့တော့ကိုကောင်ဖတ်နေလားကိုကောင်ကျွန်တော်တို့လေ Kudos to you လို့တော့အဆိုလို့ရှိရင်ကိုကောင်ဥစားလို့တယ်ကျွန်တော်တွေတူပါဆိုရင်ကိုကောင်ဘာလို့လို့ကျွန်တော်တို့ဘာမှမပြောဟုတ်တယ်ဟုတ်တယ်ဟုတ်တယ်မှန်တယ်မှန်တယ်ဒီသဘောမျိုးပေါ့နော်ဟိုဥဆောင်တဲ့သူဘက်ကလည်းကျွန်တော်တို့ဒီဘယ်လိုခေါ်မလဲတာဝန်ယူမှုတာဝန်ခံမှုအပြည့်အဝနဲ့ရှိရမယ်လုပ်ဖို့လိုတယ်ဒါမျိုးပေါ့เนาะကျွန်တော်နဲ့အခုမှကိုလင်းနဲ့ကျွန်တော်တို့ဒီ Kudos Consulting လုပ်တယ်ဆိုရင်လည်းဒီ market ကိုလုတ်ပေးတာတော့ပဲကျွန်တော်ရန်ကုန်ကနေပြီးတော့လုပ်တယ်ကျန်တဲ့အပိုင်းကကိုလင်းစိတ်တိုင်းကြတာလုပ်ဒါပဲကျွန်တော်ဘာမှကျွန်တော်တို့လည်းမကြည့်ဘူးအဲ့တော့အဲ့စိတ်လိုတယ်ပေါ့เนาะတူဦးပေါ်တူဦးပေါ့เนาะဟိုရှင်းပြောရင်တော့ trust ပါတူဦးပေါ်တူတူဦးရဲ့တူအရေးချင်းဟိုလူတွေလူချင်းတော့အများကြီးသိချင်မှသိမယ်တချို့ကိစ္စတွေမှာဟိုအရင် closely ဖြစ်ချင်မှတော့ဖြစ်မယ်ဒါပေမဲ့လူတယောက်ရဲ့အရေးချင်းပေါ်မှာဟိုလုံနိုင်စွမ်းကြိုင်နိုင်စွမ်းပေါ်မှာယုံကြည်ပြီဆိုလို့ရှိရင်တော့အဲကျွန်တော်တို့မျက်စိမှိတ်ပြီးတော့နောက်ကလိုက်တာပိုကောင်းမယ်လို့ကျွန်တော်ထင်တာပဲเนาะအဲ့ဒါကလည်းကိုကောင်းရဲ့ဒါမှမဟုတ်ကျွန်တော်ရဲ့အမြင်လေးဆွေးနွေးရလေးကျွန်တော်လည်းပြောတော့ဒီတော့ငင်းစရာလေးရှိဒီလိုဗျကျွန်တော်တို့ကကျွန်တော်တို့ကိုကောင်းတို့ကအာဥမာပြဆိုပါလို့ပါကျွန်တော်ဥစားလုပ်တဲ့အလုပ်ကိုကိုပေါင်းအထည့်ဝင်နေကိုကျော်ထင်းလေးအထည့်ဝင်နေကျွန်တော်ဥစားလုပ်တဲ့ဆိုရင်ကိုဇာနီလုပ်ခင်ဗျားကိုယုံကြည်စိတ်ချထားတယ်အဲ့ဒီပုံမှာလည်းကျွန်တော်တာဝန်တစ်ခုပေါ့နော်ဟိုကိုရဲ့လုပ်တဲ့အလုပ်ဟာကိုပို့ပြီးတော့ကိုအလုပ်ထဲဂိူးဆိုင်ရတယ်ပေါ့နော်ကျွန်တော်ဆိုပို့တာဝန်ယူလုပ်တယ်လုပ်တယ်အဲ့လိုလုပ်တဲ့အချိန်မှာကျွန်တော်ကအကိုတို့ပုံမှာကျွန်တော်ရဲ့ဘယ်လိုခေါ်မလဲအမြင်ကမတိတ်ဆောင်းပါဘူးငါ့ကိုပဲခိုင်းနေပြီးတော့သူတို့ကနောက်မှထိုင်နေတယ်ဆိုတော့အမြင်မျိုးမတိတ်ဆောင်းပါဘူးဒါပေမဲ့တချို့တွေကြတော့စလုပ်တဲ့အချိန်မှာရရရတက္ကသိုလ်မရှိဘူးကျွန်တော်လုပ်မယ်ကျွန်မလုပ်မယ်လို့လုပ်ကြပြီးတော့လုပ်နေရင်လည်းကိုကနောက်မှာထိုင်နေပေးတဲ့အချိန်မှာအဲ့ဒါငါကတော့လုပ်နေရတယ်ဒါပေမဲ့လုပ်တဲ့ပဲလေခွင့်ရခံစားခွင့်တွေတခုတော့ပို့တော့ပေးထားကြတာပဲအများနဲ့လေဒါပေမဲ့အဲ့ခါမှာငါကတော့လုပ်နေရတယ်ဂျန်တဲ့လူတွေကတော့မလုပ်ကြဘူးဆိုရဲဟာလိုမျိုးတချို့တွေကလည်းအဲ့လိုမျိုးစိတ်ဖြစ်လာတဲ့ဟာမျိုးဆိုရင်စိတ်ဝင်ကွဲလာတဲ့ကိစ္စတွေရှိတတ်တာပေါ့နော်အများနဲ့လုပ်တဲ့ကိစ္စတွေပါ Okay ကိုကိုလေးဒီပေါ်မှာပြောချင်သေးလေမနေ့ကအဲ့ဒီဟာကလေဖြစ်လိဖြစ်တာအများကြီးရှိတဲ့ကျွန်တော်အထူးသဖြင့်မြန်မာနိုင်ငံက partners တွေနဲ့လုပ်တဲ့အချိန်မှာဖြစ်လိဖြစ်တာရှိတဲ့ပြဿနာပဲဘာလဲဆိုတော့ကျွန်တော်မြန်မာနိုင်ငံဟို business လုပ်ကြတဲ့လူတွေတချို့ကဟိုမိယိုဟလာစီပေါ်လုပ်လာရာနေပြီးတော့ဟိုတဖြည်းဖြည်းနဲ့လုပ်ငန်းကိုကြီးကြီးချဲ့ထွင်လာတယ်ကျွန်တော်ပြောချင်တာဒီနေရာမှာကျွန်တော်ဒီဟိုပညာရေးတော်၎င်းဟုတ်တင်ညာပေါ့နော်အတွေ့အကြုံတော်လကောင်ကျွန်တော်ဘယ်သူမှခွဲရခွဲကြပြောမှာမဟုတ်ပါဘူးဆိုတော့လေဘာလဲဆိုတော့ပြုံးမြန်မာလူမျိုးတွေရဲ့ basic ကျွန်တော် needs တွေတခုပါအဲ့ဒါဘာလဲဆိုတော့လုပ်ငန်းတခုစလုပ်တဲ့အချိန်ဘယ်တော့မှဟိုစောစောစီစီကလေးကအခုရှုပ်မှနောင်ရှင်းဆိုရမြန်မာစကားကိုမကျင့်သုံးခဲ့လို့ကျွန်တော်တို့အမြဲတမ်းရတဲ့တငယ်ချင်းတွေလျှောက်ပဲချမယ်ကွာငါလုံးပြန်မယ်ဆိုရဲပြီးတော့စိတ်ပါနေချိန်မှာငွေထည့်လိုက်တာတခုပဲရှိတယ်တစ် responsibility ယူဖို့ဘယ်တော့မှတည်တည်ချာချာမခွဲခြားကနှစ်အဲ့ဒီအပေါ်မှာကြာရှုံးမှုဖြစ်လာရင်ဘယ်လိုမျိုးလုပ်မယ်ဆိုရဲ exit plan ဘယ်တော့မှမရှိဘူး and then
คุณน่าบอกเลย responsibility อยู่เฉยมาเลยเว้ยนอกนอกตัว responsibility อยู่เรื่องดูดีกว่าปูอยู่ไว้ดูดีปูพี่ด้วยตัวเองขันสังเวียนจูดตัวมันท้าเจ้าจันโอกูกล่าวเนี่ยตีว่าจันโอสีว่าด้วยเฉยมาจันโอรีส่วน most of the time มาจันโอบาลูเลสโร lead ลงเดือดดูดีต่อ operational management หรือ project management ลงเดือดดูดีจันโอว่า project management profit ตะคู่เนี่ยจะได้ 15-20% เพิ่มมาจันเนี่ย profit ก็อารมณ์ว่าจะกู้ยืม investment ratio เนี่ยเกิดทำไมตัวเราเนี่ยต้องมาเนี่ยลูกเดียวอารมณ์หกตัวงานเตรียมเทนิตเตรียมเทนี่คนเดียวงานเสร็จเททีโตยาวกับเปลี่ยนคนเฉยมาเตรียมงานเสร็จเนี่ยเกิดอะไรทำไมไอ้เฉยเนี่ยมางานเสร็จแต่มางาเอ้ยกูเล่นไลน์จัดอะที่เขาลุกเนาะไอ้ที่ทำอยู่ไอ้ที่พัฒนาอยู่โน้ตสีมาชิดใดจะเราจีไรแทนบาลีสอจูบิโร่ responsibility เขาอยากโดนละกองจะเราจูขันสามีจูบิโร่กูเชื่อมันน้องเชื่อมันเยอะแค่จ้าเลยจะเราไอ้พัฒนาเยอะจังวะคุณน้าเว้ยโอ้คุณน้าสายโอติดดูแล้วไอ้เจ้าของเว้ยจะเราเยอะพี่ดีตัวลงงานคู่เจ้าของเยอะแล้วจะเราอะไรเอาเชื่อมจ้าพี่ดีไอ้พัฒนาจะเราเยอะจังวะพัฒนาอาจารย์จะเราเนี่ยบ่มีมาในงานจะเราสิบวันลูกจ้าวิส่วนเลยแต่ชุดตัวใหญ่เลยอะจูบิโร่ define ลงมาไหมเป็นพอยต์เป็นตัวป่าเป็นตัวป่าลูกเป็นตัวเป็นตัวเทเป็นตัวเป็นตัวขันสามีสอลูกติดเนี่ยอยู่อยู่สายเนาะอืมบางคนว่ากูแนะนำที่ยี่ห้าอะไรดี partnership agreement ทูจ้าวลูเลยสัวอะไรเราจันโอรู้เลยทูเลยเปล่าทูเลยสัวดิที่โรงงานเนี่ยจีรับวิสุยจันโอกูสูรุษีที่เอไอซีแมงเงินลูกเกิดโรงงานมาสุยจันโออุตส่าห์ลูกไปมาลูกเปล่าได้ไอ้ด้วยจันโอเอเชนจันโอตัววิโรสร้างตรงก่อนเนาะเป็นแม่ไม่หายลูกมาพี่ได้ด้วยสร้างเลยอ่ะใครที่ยี่ห้าเลยที่ partnership agreement เบียร์เนาะเบียร์ที่ตัวเมพี่เห็นดีสักเขาเซ็ตเราเรียนเนี่ยหาดีบรูเน็ตแต่ใส่เนี่ยสุราสักคงเท่ใจแต่ไงที่เนี่ยกงว่าเราจะน้องอยู่ในเรื่องอย่างกูจะนี่ทุกอย่างไม่รู้ส่วนเนี่ยไม่เอาจนเดียวเชื่อโอ้ชื่อเนี่ยไอ้เนี่ยเอาไลค์กงทุกใครเนี่ยทุกใครไม่รู้ถ้าเราจะบอกดูนี่เจ้ชี้ทางเลยจะน้องรู้เบสใช่ไหมบรูว่าเอซิทว่ารู้ยาเลยเอซิทว่าไม่ส่วนบาลว่าไหมบรูมีเชียร์อะไรแบบเบียร์ไหมจะเนี่ยดูเรียนจะบอกดูนี่บรูรู้ไหมเบสใช่ไหมจะน้องรู้ถ้าโอ้น้องส่งที่หาดีพี่ส่งมาไหมสุราหาดีอาสาจะน้องปานาชิกรีแมนจะน้องชื่อเนี่ยเท่าชุดอะไรแบบสรุปไอ้รามยูรีชอบอะไรทางคุณอาเราทางอเมริกาเนี่ยดูอะไรด้วยจากผมเนาะรามยูรีเราจะเนาะชื่อดีเนี่ยชอบอะไรอันนี้เราจะเนาะเชื่อไม่ถูกปีนะวะสรุปโอ้คุณชอบมันเราเชื่อหมดเนาะสาเหตุเพราะอะไรจะเนาะเป็นแม่แค่ไหนเนี่ยจะเนาะเป็นอะไรจะเนาะคุณยิ่งอยู่ไหมจะเนาะเป็นอะไรอยู่ปุ๊บเราไปรู้เรื่องไหมจะเนี่ยใครเราอารมณ์อีกว่าไปรู้ตัวไหมสุดท้ายอะไรจูบเราเชื่อใจอะไรครับโอเคป่ะไอ้เราโอ้ไอ้เราคุณเชื่อป่ะเราน้าท้องนี่เดี๋ยวปริเดียมีဟိုအားလုံးကိုဟို sharing လေးလေးကျွန်တော်တို့ကူပြီးတော့လုပ်ပေးပါအောင်လားခင်ဗျာเนาะဟို live မှာ Facebook live မှာနားထောင်နေတဲ့ပုဂ္ဂိုလ်များရောတပည့်က Zoom နဲ့နားထောင်နေတဲ့ပုဂ္ဂိုလ်များရောတကယ်လို့ဟို Facebook sharing လေးလုပ်လို့ရလို့ရှိရင်အဲမိတ်ဆွေတွေလည်းနားထောင်ရအောင် sharing လေးလုပ်ပေးစေချင်ပါတယ်လူတွေသိစေချင်လို့ပါเนาะဒီပြားလေးဟိုကျွန်တော်တို့ဟိုပို့တူတာလေးရသေးခြင်းတဲ့သဘောပါကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကျွန်တော်အခုဒီတစ်ခေါက်မှာကျွန်တော်အရင်စဆွေးနွေးမယ်ဗျာเนาะဟိုဘာဆွေးနွေးမလဲဆိုတော့ဟို sharing လို့ဟိုဒီဒီ share လောက်ကြတဲ့ business ဆိုတာက teamwork เนาะတော်ဟိုဒါကျွန်တော်နည်းနည်းလေးဟိုစာပိုင်းလေးနဲ့ကျွန်တော်ရှင်းပြီးတော့ဆွေးနွေးကြည့်အောင်ဟိုဒါဒီကျွန်တော်တို့ကပြောလို့ငွေချေးပါလို့လောက်တာငွေချေးတစ်ခုတည်းလောက်တာမျိုးမဟုတ်ပဲねဒါဒီ teamwork ဖြစ်တယ်ဟာလာ share လောက်ကြတဲ့ partner တွေတစ်ခုမဟုတ်တစ်ခုဗျအ ਨੇ ဆုံးတော့အုံနောက်ကလေးအဲအတွေးလေးတွေအုံနောက်လေးတွေ idea လေးတွေကူတာပဲဖြစ်ဖြစ်เนาะဘာပဲဖြစ်ဖြစ်လောက်စေချင်တာပေါ့အဲ့တော့ဒီညမှာကျွန်တော်အာကျွန်တော်ဒီ license ယူထားတယ်ပေါ့เนาะကျွန်တော် trainer acknowledge facilitator ဒီဒီ coach license ယူထားတဲ့ဒီ England ကဟို Belvin ဆိုတဲ့ theory လေးရှိတယ်ပေါ့เนาะကိုဇာနီတော့မှတ်မိမယ်ထင်ပါတယ်ကိုလင်းကတော့တေချာမသိအဲ့တော့အဲ့ဒီ Belvin ဆိုတဲ့ Dr. Meredith Belvin က England မှာဒီ London School of ဒီ management ဆိုတဲ့ဒီ staff တွေကိုလေ့ကျင့်တဲ့ management school မှာသူကဘာလုပ်လဲဆိုတော့ကျောင်းသားတွေကိုဟို team တွေဖွဲ့ပေးတယ် group တွေဖွဲ့ပြီးတော့သူက project တွေလုပ်ခိုင်းတယ်လုပ်ခိုင်းတဲ့အခါမှာတချို့လုပ်ငန်းတွေကအောင်မြင်ကြတယ်တချို့လုပ်ငန်းတွေကဟိုအလေလက်ပဲရှိမြဲတချို့လုပ်ငန်းတွေကကြာရှုံးကြအဲ့ဒီလို့ဖြစ်တဲ့အခါမှာဘာကြောင့်ဘလို့ဖြစ်တာလဲပေါ့လူတွေကအလုပ်ဘလို့လုပ်ကြလို့လဲဒီ project တွေကိုအလုပ်ဘလို့လုပ်ကြလို့လဲဆိုပြီးတော့သူကသူတည်တနာပြုပါတယ်အဲ့ဒါပြုတဲ့အခါမှာ6နှစ်တည်တည်ပြုတာ6နှစ်လုံးလုံးဒီသူ့ရဲ့ကျောင်းသားတွေကို research လုပ်တာအဲ့လိုလူတွေကိုခွဲချပေးအဆိုင်ချပေးသူကဘယ်ပေါ်မူတည်လဲဆိုတော့လူတွေရဲ့ behavior ပေါ်မူတည်ပြီးတော့သူကခွဲချတာအဲ့
ကျွန်တော်ပြောတာနော် mindset မဟုတ်နော် behavior ဒီအကြောင်းကိုရောက်လာတဲ့အချိန်ဒီ project ကိုခိုင်းတဲ့အချိန်မှာသူတို့လုပ်တဲ့ behavior တွေဒီ project ပေါ်မှာမြင်တဲ့အမြင် behavior ပေါ်မူတည်ပြီးတော့လုပ်တယ်သဘောတရားဗျာဟိုဥပမာပြန်ပြောရင်ကျွန်တော်က Kudos to you မှာလုပ်တဲ့ကျွန်တော် behavior နဲ့ကျွန်တော်ဇော်ကြီးမှာလုပ်တဲ့ behavior တူချင်မှတူလိမ့်မယ်သဘောတရားဥပမာလေအဲ့လိုမျိုးကို तू ကခိုင်းပြီးတော့လုပ်တဲ့အခါမှာ तू က behavior လူတွေရဲ့ behavior ကိုကူထွက်လာတယ်ဒါလေးကိုကျွန်တော် sharing လုပ်ချင်တယ်ပြီးတော့မှကိုသာနီနဲ့ကိုလင်းနဲ့ဒီပေါ်မှာဆွေးနွေးကြည့်ဗျာเนาะခင်ဗျားတို့စဉ်းစားတယ်ပေါ့အဲ့တော့အဲ့ဒီ behavior တွေကဘာလဲဆိုတော့ तू အင်္ဂလိပ်လိုတော့ तू plan လို့ခေါ်တယ်တချို့လူတွေကအကြံကောင်းဉာဏ်ကောင်းတွေအေးတဲ့ဆိုရင်ထွက်လာတယ်သူများထက်ပိုပြီးတော့အကြံကောင်းဉာဏ်ကောင်းပေးတတ်တဲ့လူမျိုးတွေကိုတခေါ်တယ်ပေါ့နော်အင်္ဂလိပ်လိုတော့ तू က two terms ya plan လို့ခေါ်လိုက်တယ်အဲ့တော့လုပ်ငန်းတွေမှာအရေးအကြောင်းရေးရှိလို့ရှိရင်ဒီအကြံဉာဏ်ကောင်းတွေပေးနိုင်တဲ့လူတွေရဲ့ contribution သာရမယ်ဆိုရင်ကျွန်တော်တို့ဒါအားကိုးလို့ရတယ်ကိုတီးမှာเนาะကိုယ့်ရဲ့ partner ထဲမှာနောက်တစ်ယောက်ကကြတော့ကျွန်တော်တို့ခုနပြောတဲ့ဟို network သိကောင်းတဲ့လူတွေသူကတော့ resource investigator လို့ကျွန်တော်တို့ကသုံးတယ်အဲ့တော့တနည်းအားဖြင့်ပြောလို့ရှင်ဘော်ရာဘော်ကျွတ်တွေများတယ်ဗျာအပေါင်းအသင်းတွေများတယ်တခုဆိုရင်ဒီလူကခလုံနှိပ်လိုက်ရင်အကုန်ရတယ်သူ့ကိုပြောလိုက်အဲဒါမျိုးကလည်းလို့နောက်တတိယတစ်ခုကကြတော့သူက coordinator လို့အင်္ဂလိပ်လိုသုံးတယ်သူကကြတော့ဒီ partner လုပ်တဲ့လူတွေကြားထဲမှာချိတ်ဆက်ပေးတာတနည်းအားဖြင့်ပြောရင် तू က mature ဖြစ်တယ်ရင်းကျက်တယ်တည်ငြိမ်တယ်ဟိုလုပ်ငန်းရဲ့အနာဂတ်ကိုသိတယ် big picture ကိုသိတယ်အမျောမန်းနိုင်တယ်အဲ့တော့ဟို team နဲ့မှာစီလုံးညီညွတ်မှုတွေမပြိုပြတ်ရအောင်ဒါမှမဟုတ်လို့ရှိရင်အလုပ်တာဝန်တွေမျက်မျက်တတဖြစ်အောင် तू က coordinate လုပ်ပေးတယ် तू ပါရင်ညှိနှိုင်းဆွေးနွေးပေးတတ်တဲ့ contribution ရှိတယ်ဒါလည်းကျွန်တော်တို့လိုတယ်ပေါ့နော်အဲနောက်တစ်ခုကကြတော့ monitor evaluator လို့ကျွန်တော်တို့ကခေါ်တယ်ဒီလိုကကြတော့ तू ကအမြဲတမ်းတွက်ချက်စောင့်ကြည့်နေ monitoring လုပ်နေဟာရှုံရင်ရှုံပြီးမျက်ရင်မျက်ပြီးအလုပ်ကဟိုလူကလုပ်တယ်ဟိုလူကမလုပ်ဘာလို့လဲဆိုရင် monitoring ဘိုင်းကိုစစ်စစ်ဆက်ဆက်ကြည့်ပေးနိုင်တဲ့အရေးချင်းရှိတဲ့လူလို့ကျွန်တော်တို့ခေါ်တယ်။နောက်တစ်ခုကကြတော့ shaper လို့ခေါ်တယ်။ shaper ဆိုတဲ့အတိုင်း shape လုပ်တယ်ပေါ့ဗျာ။ဒီ project ကိုဒီ business ကိုမောင်းမဲ့လူ။ဟာလူတွေစိတ်သက်ကြနေစိတ်သက်မြင့်တင်ပေးမယ်။အဲလူတွေရှေ့ကပါမလိုက်ဟိုနောက်ကလိုက်မလိုက်ရှေ့ကနေဥဆောင်ပြီးတော့လုပ်ပေးမယ်။ဟာလာစူသိရင်စူမယ်ဆဲသိရင်ဆဲမယ်ဝုန်းသိရင်ဝုန်းမယ်ဆိုတဲ့ shaper ဆိုတဲ့ contribution ပေးတဲ့လူတွေလည်းလိုသလိုပဲတခါတလေမှာဟို team worker လို့ခေါ်တဲ့လူတွေစိတ်တက်ကြနေတဲ့အချိန်မျိုးမှာနှစ်သိမ့်ပေးတာဆွေးနွေးပေးတာဖြေလျှော့ပေးတာနဲ့အသင်းကိုဟိုဒီကို team ကိုကူညီပေးမဲ့လူတွေလည်းလိုတယ်เนาะဒါဆိုရင်ကျွန်တော်အခု1 2 3 4 5 6ခုကျွန်တော်ပြောပြီးပြီနောက်တစ်ခုကကြတော့ implementer လို့ခေါ်တယ်တချို့ဒီတက်မှာတချို့တွေကကြတော့ဟိုခုနကလူတွေကိုခင်ဗျားစောင့်ကြည့်ရင်ဘာဆိုလဲဆိုတော့ idea လေးဆိုပြီးအုံနောက်ကလေးလုပ်ပေးတဲ့လူတို့ဟာလာဟိုခလုတ်ကလေးနှိပ်ပေးတဲ့လူလို့အဲဒီဟိုဟောက်စားလုပ်တဲ့လူတို့နော် monitoring လုပ်ပေးမဲ့လူတွေပါတော့ implementer ဆိုပြီးတော့တကယ်အောက်ခြေကနေအောက်ခြေသိမ်းဝင်လုပ်ပေးမဲ့လူကလိုပြန်ရောတယ်နော် तू ကကြတော့စကားအများကြီးမပြောဘူးမင်းတို့ဘန်နေကြံတဲ့လူတွေလည်းဘယ်တော့ပြောပြောငါကတော့အစားအနေဆုံးလုံးစရာရှိတာလုံးသွားမှာပဲဆိုတဲ့လူမျိုးအဲဒီလိုလူမျိုးလဲကျွန်တော်တို့ business တွေမှာလိုသလိုပဲတဲ့အလုပ်ကိုစစ်စစ်ဆက်ဆက်နဲ့နော်ဟာကွက်မရှိအောင် quality ကောင်းအောင်ကြည့်ပေးနိုင်တဲ့ complete finisher ဆိုတဲ့လူမျိုးလေးလိုတယ်ဒါတော့တင်စားလိုက်တာပဲเนาะစစ်စစ်ဆက်ဝိုင်းကြည့်ပေးတယ်ဟာလာငွေလေးတပြားအနေနဲ့ပြမကွာစေရဘူးစစ်ဆက်တယ်ဒီလိုလူမျိုးတွေပါသလိုပဲဒီလုပ်ငန်းနဲ့ပတ်သက်ရင်အထူးကျွမ်းကျင်တဲ့ specialist เนาะအဲသူကကြတော့ဒါကိုကျွမ်းကျင်တာလုပ်တတ်တာ gain တတ်တာဒါမျိုးလေးလိုတယ်ဆိုပြီးတော့ဆရာကြီးကထောက်ပြတယ်ကျွန်တော်ဒီ theory ကိုကျွန်တော်တို့ကျွန်တော်ရဲ့ team building လုပ်ငန်းတွေမှာဒီဌာနတစ်ခုချင်းစီမှာဒါကျွန်တော် corporate training တွေမှာအသုံးပြုပါတယ်ဒီ facilitator rules ကိုအဲ့တော့ပြန်ပြောရရင်ဘာလဲဆိုတော့ဒီသဘောမျိုးပဲပေါ့နော်ကျွန်တော်တို့ကအစုစက် share တွေလုပ်တဲ့အခါမှာဘသူကဘယ် role မှာပါမှာလဲဟဲ့လားဒီကိုမျိုးဆိုလို့ကိုယောက်စလုံးလိုတာမဟုတ်ဘူးလူတစ်ယောက်ထဲမှာဒီ role မျိုးပါခြင်းဆိုကြပါစို့ကျွန်တော်အစု share လုပ်လို့ရှိရင်ကျွန်တော်က implementer role မှာမပါဘူးကျွန်တော်အလုပ်က plan ဆိုတဲ့ idea ကိုနည်းနည်းထုတ်ခြင်းထုတ်မယ်အဲပေါ့နော် resource investigator ဆိုတဲ့ role မှာကျွန်တော်က network တွေကောင်းကောင်းနဲ့ကျွန်တော်လုပ်ခြင်းလုပ်ပေးမယ်အဲ maybe အာကျွန်တော် team worker ဆိုတဲ့ role မှာကျွန်တော်လူတွေကိုစကားပြောမယ်နားထောင်ပေးမယ်bro 3လေးမျိုးတဲ့ကျွန်တော်မပါတေးကြတာကျွန်တော်မပါတာဒီ shaper လူတွေကိုမလုပ်ဘူးမမောင်းနောက်ပြီးတော့ကျွန်တော်ခုန implementer ဆိုတဲ့ role မှာမပါဘူးကျွန်တော် specialist role မှာမပါဘူးဘာလို့လဲဆိုဒီအစု share လုပ်ထဲကကိုမကျွမ်းကျင်တဲ့အလုပ်ဖြစ်တယ်အဲ့တော့ဒီ3မျိုးမှာကျွန်တော်မပါတဲ့အတွက်ပါတဲ့လူတွေလုပ်တာကိုခိုင်းတယ်နောက်ကလိုက်ပေးတယ်ကိုယ့်ရဲ့ contribution ကိုလည်းကိုလုပ်နိုင်သလောက်ပေးတယ်အဲ့တော့ဒါကကျွန်တော်
အလုပ်လုပ်တဲ့ပုံစံရဲ့ကျွန်တော် theory နဲ့တစ်ခါပြန်ပြီးချိန်တဲ့ပုံစံအဲ့တော့ကိုလင်းကိုလည်းမေးချင်တာကိုလင်းနေနဲ့ရော partnership တငယ်ချင်းတွေရွေးချယ်တဲ့အခါမှာဘလို့လူမျိုးတွေနော်ဘလို့ character တွေဟိုပို့ပြီးတော့နှစ်သက်တယ်လဲပေါ့နော်ဟိုနော်အဲကိုယ့်ရဲ့ ID ဖြစ်တဲ့ဟာမျိုးလေးတွေကိုနည်းနည်းဆွေးနွေးပြပါလားကျွန်တော်ကဟိုကိုကောင်းပြောတဲ့ကိုမျိုးကိုတော့ကျွန်တော်ကတေချာချာရဲ့လို့လမ်းမလုတ်ခဲ့ဘူးပေါ့နော်ဒါအမှန်တိုင်းပြောတာကျွန်တော်စီးပွားရေးလုပ်တဲ့အချိန်မှာကျွန်တော်အမြဲတမ်းကျွန်တော်ကဘာကြည့်လဲဆိုတော့ financial ဟိုဘက်ကိုကျွန်တော် financial planning ဒါကျွန်တော်ကလုပ်လာခဲ့တာကို business ကိုတကယ်လုပ်တဲ့အချိန်ကျရင်ကျွန်တော်ဝင်လုံးဝမအရန်ပြင်းတယ်အကြကျွန်တော်မှာအမြဲတမ်းရှာလို့ဒါကျွန်တော်နောက်ကနေ financial details ကိုအမြဲတမ်း monitor လုပ်ပြီးတော့ကြည့်ပေးမယ် control လုပ်ပေးမယ်လူတယောက်ကျွန်တော်အမြဲရှာတယ်အဲ့လူဒီကျွန်တော်သွားကြည့်အချိန်မှာဟဲ့အောင်တစ်ချက်ပဲသုံးလို့ရအောင်မယ်နော်ဆက်မတိုးနေတော့ဒီဘက်ကိုသုံးမဟုတ်ဒီဘက်ကဒီလိုဖြစ်နေပြီတော့ကြောက်မြတ်နေတယ်ဒီဘက်ကိုဒါဦးစားပေးလိုက်ပါဒါမျိုးပေါ့ financial ဒီဟို shutdown ကနေကျွန်တော် advice လုပ်ပေးမယ် plus အဲ့ငွေကြေးကိုဝင်ပြီးတော့ထင်းပေးမယ်လူတယောက်ကျွန်တော်အမြဲရှာတယ်နောက်တစ်ယောက်ကကျတော့မရှာလဲဆိုတော့ကျွန်တော်နဲ့အတူတွဲပြီးတော့ကျွန်တော်ကအမြဲတမ်းကျွန်တော်ရှေ့ကနေပြပြနဲ့ကျွန်တော်လုံးလေးလုံးထရှိတယ်သွားတတ်တယ်ဆိုတော့ကျွန်တော်ကတူတွဲပြီးတော့ကျွန်တော်ဝိုင်းလုပ်ပေးမယ်လူတယောက်ကိုကျွန်တော်အမြဲတမ်းကျွန်တော်ရှာတယ်ဒါတော့ကျွန်တော်ပြန်စဉ်းစားကြည့်အောင်နော်ကျွန်တော်ခုဆိုကျွန်တော်ထောင်မှုတဲ့ကုမ္ပဏီက set တစ်ခုလောက်ဖြစ်သွားပြီအဲ့ set တစ်ခုလောက်ထဲမှာကျွန်တော်ပြန်ကြည့်လိုက်တိုင်းကျွန်တော်အမြဲတမ်းကျွန်တော်အဲ့ဒီနောက်ဘက်ကနေအဲ့လိုလူနှစ်ယောက်ကအမြဲကျွန်တော်ရှာထားမိတယ်ငါကျွန်တော်မတိစိတ်ကရှာလဲဖြစ်ကောင်းဖြစ်မှာပေါ့နော်ဒါပေမဲ့ကျွန်တော်ရေတကယ်တိစိတ်အနေနဲ့ကျွန်တော်ကြည့်တော့ခုနကကျွန်တော်ပြောသူကျွန်တော်အမြဲတမ်းအဲ့လေးခုကိုကျွန်တော်အမြဲကြည့်တယ်ခုနအဲ့ကျွန်တော်ဒီ vision block ထိကျွန်တော်ခိုင်မာတဲ့ vision ကျွန်တော်ရှိလားမရှိရှိရလို့ကျွန်တော်ရှာတယ်ကျွန်တော် network ကျွန်တော်မရှိရှိရလို့ရှာတယ် expertise ကျွန်တော်မရှိရှိရလို့ရှာတယ်ပြီးတော့ကျွန်တော် financial မှာကျွန်တော်အတူတွဲပြီးတော့ block ဒီ strong ဖြစ်အောင်လုပ်ပေးနိုင်လို့ရှိလဲကျွန်တော်ရှာတယ်အဲ့ဒါတော့ကျွန်တော်ရေဒီကိုယ်တိုင်တွေးရင်အဲ့လိုတွေးရပေါ့ဒါပေမဲ့ကျွန်တော်မတိစိတ်မှာကျွန်တော်အမြဲတမ်းပြဿနာကျွန်တော်အဲ့ဒီဒီကျွန်တော် financially နောက်ကနေ control လုပ်ပေးမယ်ဒီ financial expert တယောက်သုံးမွေဒီကြည့်ပေးမယ် partner တယောက်ကျွန်တော်အမြဲတမ်းခေါ်မိတယ် plus ကျွန်တော်လိုချင်တိုင်းကျွန်တော်နဲ့တွဲပြီးတော့ပြီးနိုင်မယ်မိဆွေတယောက်သုံးမွေ partner တယောက်ကျွန်တော်ခေါ်မိတယ်ဗျာ okay ပါကိုဇာနီယာရောအဲဒီပေါ်မှာဘယ်လိုမျိုး ID partner တွေများစဉ်းစားထားလဲကျွန်တော်ကဟိုဟာကိုစကိုလေးလောက်ကျွန်တော်ကမများသေးဆိုတော့ကျွန်တော်ကအခုဟိုအတွေ့အကြုံတို့ကျွန်တော်ဘယ်သူနဲ့မဆိုကျွန်တော်ပါတနာလုပ်တယ်လုပ်တယ်ဆိုတဲ့အထက်မှာအာရေယုံကြီးကြီးငွေကြေးထည့်ပြီးတော့ operation man ခိုင်းတာလည်းရှိတယ်ဒါမှမဟုတ်ရှိရင်အာဒီတိုင်းပဲငွေကြေးထည့်ပေးလိုက်တာလည်းရှိတယ်အာပြီးတဲ့အခါကျရင်ကိုကအကြံပေးညံပေးသူကကျတော့ implementation လုပ်ခဲ့တာလည်းရှိတယ်ပေါ့နော်ဒါပေမဲ့အမှန်တိုင်းပြောမယ်ဆိုရင်အာကျွန်တော်ကိုယ်တိုင် implement လုပ်နိုင်တဲ့ဟာဒီအာတကယ်ပေါ့နော် 100% ကျွန်တော်တေချာ focus လုပ်နိုင်တဲ့ဟာဒီတစ်ခုနှစ်ခုထက်တော့ပိုလို့မရဘာလို့လဲဆိုတော့တကယ်တမ်း 100% focus လုပ်ပြီးတော့ကိုယ်တိုင် implement လုပ်မယ်ဆိုလို့ရှိရင်အချိန်ပေးရတယ်ဗျာအဲ့ဒီခါကျတော့တော်တော်များများမှာကိုယ့်ရဲ့ကျွန်တော်ရဲ့ဟိုစား idea တွေကျွန်တော်ရဲ့အတွေ့အကြုံနဲ့ပတ်သက်တဲ့ဟာတွေအကြံဉာဏ်တွေကိုပြုခြင်းနဲ့ကျွန်တော်နဲ့ငွေကြေးတပေါင်းနေတယ်ကျွန်တော်ရှိရာအကြံဉာဏ်ပေးသူတို့ကိုယ်တိုင် implement လုပ်မယ်ဆိုတဲ့လူတွေဆိုလည်းကျွန်တော်ကပေါင်းတယ်အဲအဲ့လိုမျိုးပေါ့နော်အဲ့ဒီခါကျရင်ဟိုထုံးတဲ့အတိုင်းပဲကိုကောင်းကပြောတာအချိန်မှာပါတယ်လေကျွန်တော်တို့ကအကြံဉာဏ်ကောင်းလဲထွက်တယ်ဘာလို့ရမယ်ဆိုရဲသိတယ်တခုကျွန်တော်ကကိုကျော်ထက်နဲ့ခွာတာဗာလဲဆိုတော့ကျွန်တော်ကအလုပ်လုပ်ရင်တော့ကိုဟာနဲ့ကိုသာပတ်စံသုံးရင်ဘယ်တော့မှမဖတ်ဘူးအလုပ်လုပ်ရင်တော့ကျွန်တော်ပတ်စံနဲ့ပတ်တဲ့အမှတ်မိတယ်ကျွန်တော်ကောင်းอ่ะအဲ့ဒါတော့အရင်ကောင်းတယ်နေမတာမမှတ်မိတယ်ပတ်စံတော့မှတ်မိတယ်ပြီးရင်ကျွန်တော်ကအမြဲတမ်းအကောင့်လုပ်တဲ့အလုပ်တိုင်းမှာအကောင့်နဲ့ထည့်ထားပြီးတော့ကျွန်တော်စီးရင်ကတော့ကျွန်တော်ကြည့်လိုက်တာနဲ့အဲလုံးတော့လုံးလာတာကြာဘူးလားမသိဘူးစီးရင်ဘယ်နာလွဲလဲတော့မမှန်ဘူးဆိုတော့ခဏလေးနဲ့တည်တယ်ကောင်းတယ်အကောင့်နဲ့ဆိုရင်ကျွန်တော်အများကြီးရှင်းပြကြတာကိုစီးရင်ချပြလိုက်တာနဲ့ကြည့်လိုက်တာနဲ့အားဒါဒီဟာဆက်လိုက်ဒါကဘာလို့များနေဒါဒါနေနေအဲ့လိုမျိုးကျွန်တော်ဟာကျွန်တော်အဲ့ဒါလေးအားပါတယ်ကျွန်တော်အားတာချက်တွေอ่ะဆိုတော့အဲ့တော့လုပ်ငန်းတွေမှာဟိုအပြစ်ရှာရတဲ့ဟိုအပေါ်ကနေပြီးတော့ကိုက helicopter view ကတော့ကြည့်ပြီးတော့အပြစ်ရှာရတဲ့တော့ကြောင့်အုပ်ချုပ်လာတဲ့အလုပ်တွေများတော့အပြစ်ရှာရတယ်လို့မပြောချင်အလုပ်ကများလာတော့ကြည့်လိုက်တာနဲ့ဘယ်ဟာလုံနေလဲဘာဖြစ်နေလဲဘာလုံနေလဲကိုယ်နဲ့တွဲလုံနေတဲ့လူကိုယ့်ရဲ့ partner အလုပ်ကိုတကယ်လုံနေတာမလုံနေလားဆိုတဲ့ဟာအစားတကယ်ရောကိုပေးတဲ့အကြံဉာဏ်တွေကို implement လုပ်နိုင်မလို့လဲချက်ချင်းကြည့်ရတယ်သိတယ်သိတဲ့အခါမှာကျွန်တော်တတ်နိုင်သလောက်တော့လူတွေပုံမှာကျွန်တော်အမြဲတမ်းကျွန်တော်ရဲ့ယုံကြည်မှုအမြဲတမ်းပေးတယ် okay သူတို့မှာလူတိုင်းမှာမသိလို့မလုပ်တာဖြစ်မယ်အာတချို့ကိစ္စတွေမှာသိရတဲ့မလုပ်တတ်သေးဟိုမလုပ်တတ်သေးလို့မလုပ်တာလည်းဖြစ်မယ်ဆိုတဲ့ဟာမျိုးနဲ့ကျွန်တော်အမြဲတမ်း support ပေးတာများတယ်
လိုအပ်လာပြီဆိုတော့မှပဲကျွန်တော်တို့ discussion လုပ်တာများတယ်ပေါ့နော်ဆိုတော့ဟိုတက်နေတဲ့တော့ပြောမယ်ဆိုရင် implementer တွေကိုကျွန်တော်ကပို့ပြီးတော့ကျွန်တော်ဟိုလိုချင်တယ်ဘာလို့လဲဆိုတော့ကျွန်တော်ဘက်က idea တွေပေးနိုင်တယ်ကျွန်တော်ဘက်ကပို့ပြီးတော့ကောင်းကောင်း support လုပ်ပေးနိုင်တယ်ငွေချင်းနဲ့ပတ်သက်တဲ့ဟာဒီ business ကို run တဲ့ဟာကိုကျွန်တော် oversee ကောင်းကောင်းကြည့်ပေးနိုင်တယ်အဓိကကျွန်တော်လိုအပ်တာကကျွန်တော်တို့ရဲ့ကျွန်တော်နဲ့တွေ့လို့တဲ့လူတွေဆိုရင်ကျွန်တော်ရှေ့အကြံဉာဏ်ရမယ် network တွေရမယ်ခုန business creative idea တွေရမယ်ကျွန်တော်နောက်ဖက်ကနေပြီးတော့ကျွန်တော်ကြည့်ပေးနိုင်တာတွေကျွန်တော်လုပ်ပေးနိုင်တယ်အဓိကသူက implement ကောင်းကောင်းလုပ်ဒါပေမဲ့တချို့တွေကရှိပါတယ်သူတို့ idea နဲ့သူတို့လုပ်ချင်တယ်ဆိုတော့ကျွန်တော်လွှတ်ပေးတယ်နောက်ကတော့ကျွန်တော်ထိမ့်မထိမ့်ပေးတယ်ပေါ့နော်ဆိုတော့အဲ့လိုပုံစံမျိုးနဲ့လည်းအတူတူသွားကြရတယ်လည်းကျွန်တော်လုပ်တယ်ဒါပေမဲ့ခုနကကိုစောထန်းနဲ့ကျွန်တော်လည်းဝဲတာပါလို့ဆိုတော့ကျွန်တော်ကကျတော့ပေါ်ကနေတော့ oversee လုပ်ပြီးတော့ကျွန်တော်ကြည့်တယ်ထားပါဟုတ်ကဲ့ကျွန်တော်ကြည့်လိုက်တာလည်း budget တွေကဘယ်ဟာတော့မှလည်းဘာလို့မှလည်းဘာဖြစ်မှလည်းကျွန်တော်အမြဲတမ်းထိန်းခဲ့ရတယ်ဆိုတဲ့အခါကျတော့လာလိုက်တာနဲ့ကျွန်တော်ကြည့်လိုက်တာအဲ့ဒါတွေကကျွန်တော်ဇလုံးထဲမှာချက်ချင်းကိုခေါင်းထဲမှာကဏ္ဍတွေအရင်လှုပ်လှုပ်တာဆိုတဲ့အခါကျတော့ကျွန်တော်ကအဲ့ဘက်ကိုကျွန်တော်အားတာပါတယ်ဆိုတော့ဒါလေးကတော့ဟိုလောဆယ်မှာတော့ကိုကျော်ထက်တော့ကျွန်တော်က company မများဘူးဆိုတော့မများတဲ့အခါကျတော့ကျွန်တော်တို့ဘယ်လိုမဆိုတကယ်လှုပ်ချင်တယ်ကိုသာနေတဲ့တွေ့ချင်တယ်ဆိုတဲ့ဟာတွေလာတဲ့ဟာမှာဆိုတော့ကျွန်တော်လုပ်ပါတယ်ကျွန်တော်ယုံကြည်ရှိစရာနဲ့လာပြီးတော့ကန်လှမ်းပြီးတော့လုပ်တယ်ဆိုတဲ့ဟာမျိုးလေးဆိုတော့ကျွန်တော်လုပ်ပါတယ်အဲ့မှာတော့ပြောတာတော့ဒါကကိုသာနီနဲ့ကျွန်တော်နဲ့လည်းကွဲတယ်ဘာလို့ကျွန်တော်ကကနန်းကြီးမကြိုက်တယ်ပေါ့အဲ့တော့ပြောကနန်းတို့ပြင်းတို့ဆိုရင်ဘယ်တော့မှခေါင်းလည်းမရှိဘူးမက်လည်းမမှတ်ဘူးဟိုဟိုအဓိကအလုပ်ပဲလုပ်ချင်တာပေါ့နော်ကိုက plan ကိုစဉ်းစားပြီးသွားတယ်အဲ့တော့နောက်တန်းကိုနောက်တန်းလိုတာပေါ့နော်အဲ့တော့ဟုတ်ပါပြီအဲ့တော့ကျွန်တော်တို့လည်းဆွေးနွေးတာဟိုပထမပိုင်းလေးပေါ့နော်အဲ့တော့ကျွန်တော်တို့မှကျွန်တော်ခင်ဗျားတို့တော့မေးစရာမျိုးနေတစ်ခုသုံးခုကြံသေးတယ်သို့တော့အဲမေးခွန်းကစတက်နေပြီနော်ဟို live မှာလည်းမေးတဲ့ဟာလေးတွေရှိတယ်အဲ့ဒါလေးတွေကိုကျွန်တော်နည်းနည်းလေးဆွေးနွေးစေချင်တယ်အဲ့တော့အပထမကိုအောင်ပြည့်ဟိမ့်မေးတဲ့မေးခွန်းလေးကစိတ်ဝင်စားဖို့ကောင်းပါတယ်ကျွန်တော်ဖတ်ပြပါမယ်လုပ်ငန်းတစ်ခုအတူတူလုပ်ကြတယ်တဲ့ပိုင်ဆိုင်မှုတွေဖြစ်လာတယ်တဲ့ပြန်ထွက်ကြတဲ့အချိန်မှာထည့်သွင်းထားတဲ့ပမာဏကိုကာလပေါက်ဈေးနဲ့တွက်တင်လာတဲ့ထည့်သွင်းစဉ်ကပမာဏအတိုင်းပြန်တွက်ရမလားဆိုမျိုးမှတ်ဖို့ပေးတာရှိပါတယ်ဒီပေါ်မှာရောကျွန်တော်တို့ရောအမြင်ဘလို့ယူလဲကျွန်တော်ရဲ့ပေါ်တော့ partnership agreement နဲ့မှာထိချုပ်ထားတာကတော့တကယ်လို့ဟို partner တယောက်ကပြန်ထွက်ချင်တယ်ဆိုအဲ့ဒီအချိန်မှာရှိတဲ့ကာလပေါက်ဈေးပေါ့ရှုံးရင်လည်းရှုံးနေမယ်မျက်ရည်နဲ့မျက်နှာနဲ့ပေါ့လေအဲ့ဒီဟာပေါ်မှာကျန်တဲ့ share ရှင်တွေပေါ့ partner ရှင်တွေသဘောတူညီချက်နဲ့ဒီဟာကိုအထက်ထက်ပြန်ရှင်းရှင်းပြန်ရောင်းလို့လည်းရတယ်ဒါမှမဟုတ်အပြင်လူတွေရောင်းလို့ရတယ်ဆိုတဲ့ဟာပေါ့နော်ဒါပေမဲ့ကျွန်တော်တို့က partnership agreement မှာတည်းကခုစုဖန်အောင်ရှင်ရေးထားတဲ့စာတွေပါအဲ့ဒီဟာအကုန်ဖိတ်ရတာပေါ့ဆိုတော့အဲ့ဒီအချိန်မှာရှိတဲ့ကာလပေါက်ဈေးနဲ့လုပ်မယ်ကျွန်တော်တို့ဒီ partnership ထဲမှာရှိတဲ့လူတွေအမ်းပေးနိုင်တာအမ်းပေးနိုင်ဆိုတော့ကျွန်တော်အမ်းပေးမယ်အမ်းပေးနိုင်ဆိုလို့ရှိရင်သူအပြင်ကိုခေါ်ထည့်လို့ရတယ်ကျွန်တော်တို့ရဲ့ agree ဖြစ်တယ်ဆိုလို့ရှိရင်ပေါ့ကျွန်တော်လိုက်နာမယ် terms and condition တွေအကုန်ထည့်တယ်အဲ့တော့ဖြစ်တင်တာကတော့အရင်တော့အခုလည်းကြာသွားရလည်းဖြစ်နိုင်လို့အရင်တော့ဈေးဒီခုတက်သွားရလည်းဖြစ်နိုင်တဲ့အတွက်ကြောင့်ကျွန်တော်တို့ကအများအားကာလပေါက်ဈေးနဲ့ပဲတွက်ဖို့တွက်ဖို့ပဲကျွန်တော်တို့ agreement မှာထည့်တယ်။တာမီဗျာဒီလိုဘယ်လိုမြင်လဲဗျာ။မှန်ပါတယ်ကျွန်တော်ကတော့ကျွန်တော်ခုနကိုဇာနီပြောသလိုပါပဲကျွန်တော်တို့လုပ်ငန်းတစ်ခုလုပ်တိုင်းမှာကျွန်တော်တို့ကအမြဲတမ်းဟို partnership agreement ကြီးအမြဲထိုးတယ်ပေါ့နော်ထိုးတဲ့အချိန်မှာကျွန်တော်တို့ကpartnership ထဲကနေပြီးတော့ကြတော့ပြန်လည်ပြီးတော့ထွက်ခွာခြင်းတဲ့အချိန်မှာဆိုပြီးတော့လိုက်နာမယ့်အချက်တရားကျွန်တော်အမြဲထည့်ထားတဲ့ထည့်ထားတာရှိတယ်အဲ့ဒီမှာကကျွန်တော်တို့ကခုနပြောသလိုပဲလောက်ထည့်ထားခဲ့ဆိုတာကအဓိကမကြတော့လက်ရှိအခြေအနေမှာပေါ့နော်ကျွန်တော် valuation လုပ်လိုက်တယ်ဒီ business ဒီဘယ်လောက်ကြီးထွားနေသလဲဘယ်လောက်ကျရှုံးနေသလဲဒီအပေါ်မှာမှကျွန်တော်တို့ကဟုတ်ပြီသူကြီးထွားနေဆိုရင်ကြီးထွားနေရဲ့အပေါ်မှာလက်ရှိ value ပေါ်မှာသူရဲ့ရတဲ့နဲ့ ratio ကိုကျွန်တော်ပြန်တွက်ပေးတယ် plus အဲ့ဒီအချိန်မှာကျွန်တော်ခုနကအခွန်အခပိုင်းဆိုင်ရာနှုတ်ပြီးတော့ကျွန်တော်ဒါမျိုးတယောက်ကပြန်ယူမလားဘောသုံးဖို့သုံးဖို့တခြား partner အစ်တယောက်ကိုခေါ်မလားဆိုပြီးလုပ်လို့လုပ်တာရှိတယ်အဲ့ကြတော့ဟိုဒါတော့လုပ်ငန်းတိုင်းပဲဒီလိုပဲဖြစ်မလို့ထင်ပါတယ်ဟိုအရင်တော့ကဘလောက်ထည့်ခဲ့လို့ဆိုပြီးတော့အဲ့ဟာနဲ့ပဲအများနဲ့ stock လောက်ထားလို့မရဘူးပေါ့နော်မှန်ပါတယ်မှန်ပါတယ်ဟိုကျွန်တော်လည်းဒါဟိုလက်တွေ့မှာဟိုကျွန်တော်လုပ်ခဲ့ဘူးပါတယ်မိနစ်ကအဲ့တော့ဟိုပြန် exit လုပ်တဲ့အချိန်မှာကျွန်တော်တို့စီမှာတော့ခုနပြောတဲ့ partnership agreement ပေါ့နော်ခုနကလည်းဒီမေးခွန်းကိုမေးသွားတယ်အဲ့တော့လုပ်ငန်းမစခင်တည်းက partnership agreement ကိုတေချာရေးထားခဲ့တယ်အဲ့တော့ agreement ပါအတိုင်းပဲကျွန်တော်တို့က audit ကိုပုံမှန်ဝင်တယ်အဲ့တော့ audit ကနေပြီးတော့မှထွက်လာတဲ့ book value ထွက်လာတယ်ပေါ့နော်ခေရကိုခုနပြောသလိုလွန်ခဲ့တဲ့9နှစ်လောက်ကကျွန်တော်တို့လုပ်ခဲ့တဲ့ company မှာရှိတဲ့ဒေါ်လာဈေးနဲ့ဗျာအခုချိန်နဲ့ဒေါ်လာဈေးနဲ့တူမမတူတာ book value တွေပြောင်းသွားတာပေါ့အဲ့တော့ဒီပေါ်မှာပဲ
ကျွန်တော်တို့ partner တွေကပြန် and ပေးကြတာပေါ့เนาะဒါကတော့ partnership agreement အတိုင်းကျွန်တော်တို့ကလုပ်ကြတယ်အဲ့တော့ win-win situation မှာပဲအဲ့တော့ပြန်ပြောရရင်တော့တေချာတာကစောစောစီးစီးမလုပ်ခင်တည်းကကြိုညှိပါအချင်းချင်းနေသဘောတူညီတဲ့ agreement တွေတေချာ written လို့ပါဒါလေးတော့ကျွန်တော်ထောက်ပြခြင်းပါတယ်เนาะဟုတ်ပြီအဲ့တော့နောက်ထပ်မေးခွန်းတစ်ခုပါ company တစ်ခုဟာတဲ့ငွေကို hang tip ဆိုတာမေးထားပါတယ်ငွေ company တစ်ခုကငွေကြေးပါဝင်ဖို့ကမ်းလှမ်းနေတဲ့ director level ပေးမယ်လို့လည်းကတိပြုတယ်တဲ့အဲ့ဒီအချိန်မှာလုပ်ငန်းကကောင်းကောင်းမလဲပတ်ရသေးဘူးတဲ့ယုံကြည်လို့ partnership agreement မလုပ်ဖြစ်ဘူးတဲ့ငွေကြေးထည့်ဝင်ပြီး6လလောက်ကြာလို့လုပ်ငန်းအောင်မြင်လာတဲ့အခါ director ဖြစ်ထည့်မပေးဘဲထည့်ဝင်ထားတဲ့ငွေကိုပဲပြန်အမ်းပေးတော့မယ်လို့ပြောလာတယ်တဲ့ဥပဒေကြောင်းအရဘလို့အေးအေးယူရပါလဲဆရာတို့တဲ့ဒါပြောလို့မဆုံးသေးဘူးပေါ့နော်တို့လိုပြောလို့ရသူကတော့လေဘာဖြစ်လဲဆိုတော့ဟိုဥပဒေကြောင့်ကတော့ဥစား return ကျွန်တော်တို့ရေးထားတာမရှိဘူးဆိုရင်တော့ပြောရဆိုတာခက်တဲ့ထဲမှာပါတယ်ဒါပေမဲ့ဟိုကျွန်တော်ငွေကြေးထဲဝင်နေဆိုတဲ့ဟိုဟာကိုကျွန်တော်တို့မှာဘယ်တွေကိုပြောင်းရလဲဆိုတော့ company တစ်ခုတော့ငွေကြေးထဲဝင်မယ်ဆိုလို့ရှိရင်ကျွန်တော်တို့အဲ့ company ရဲ့ director list ကိုတစ်ခါလဲပြောင်းခိုင်းပါတော့ကျွန်တော်တို့အဲ့ဒါကို data list ပြောင်းနေကိုငွေကြေးထည့်ဝင်နေဆိုလို့ရှိရင်ကျွန်တော်တို့ extract ပါဆိုရင် company extract မှာပါလာပြီလေဘယ်လိုနာမည်ပါလဲသူကဘယ်လောက်ရရင်တော့ထည့်ဝင်ထားပါလဲဆိုတဲ့ဟာပါလာပြီပေါ့နော်ဆိုရင်အဲ့ဒါ limited company ဖြစ်တဲ့အတွက်ကြောင့်မလို့ limited liability နဲ့တကယ်လို့ company ရပြတ်တယ်ဆိုတော့ပြန်ပြန်ရှုံးတယ်ဆိုတော့ရှုံးတယ်ဆိုတဲ့ဟာတွေပေါ့နော်ဒါတွေအကုန်လုံးရှိလာတာပေါ့ဒါပေမဲ့အဲ့လိုမဟုတ်သေးပဲဆိုလို့ရှိရင်ဟိုဟာပတ်စံပြန်ပေးတယ်ဆိုတော့ကံကောင်းတယ်လို့ပြောပါမယ်နော်ဘာမှမရှိပဲနဲ့ပတ်စံဆိုလို့ရှိရင်ဒီဥကြီးသားငွေကြေးအနှံ့မှုလည်းမရှိဘာကြောင့်ဖိထားမှလည်းမသိဘူးဆိုရင်ဘယ်လိုစုံဆိုတော့ကံကောင်းနေတယ်တော့ကျွန်တော်ထင်တယ်ဟုတ်တယ်ကိုဇာနီပြောတာမှန်တယ်ဗျကျွန်တော်တို့ဘာမှမဆိုလုတ်လုတ်တဲ့အချိန်မှာ evidence တခုခုပေါ့နော်ခိုင်မာတဲ့ evidence ကအမြဲတမ်းလက်ထဲမှာရှိထားမှာဖြစ်မယ်ဥပဒေအကြောင်းအရဆိုရင်ဥပဒေလို့ခေါ်တဲ့တရားဥပဒေရင်ဆိုင်ပြီဆိုရင်တော့နောက်ဖက်လုံးကဘာဘယ်သူစီမှာ evidence ဘလို့ရှိလဲဆိုတော့အရင်ဆုံးကြည့်ပါပဲလေတရားရုံးကဒါတရားရင်ဆိုင်ကြပြီဆိုရင်ကျွန်တော်ကိုဇာနီကိုခင်တော့ဗျာတိတ်တောင်းထည့်ထားခဲ့ပါတယ်ဆိုရင်ဘယ်မှာလဲထည့်ခဲ့တဲ့စာချုပ်ဟောဘယ်မှာလဲထည့်တော့ဘာရမယ်ဆိုအကျိုးပြန်နဲ့ပတ်သက်တဲ့သဘောတူညီချက်မရှိရင်တော့အဲ့ဒါကကျွန်တော်လဲကြိုက်သူလို့ပြောရသူကိုကောင်းလည်းကြိုက်သူပြောကိုကောင်းလည်းကျွန်တော်လဲတိတ်ထည့်ထားခဲ့တဲ့ကိုဇာနီစီမှာဆိုပြောရင်ရနေရပါတော့အဲ့ဒါဗဇက်နဲ့လေပြောလေရောပုံစံဖြစ်နေမှာပေါ့နော်အဲ့ကြတော့နောက်တစ်ခုကခုနကပြောသူပေါ့ဟိုကိုဇာနီကပြောတိုက်ကာ express ဆိုတာမျိုးပေါ့ထိုင်းမှာကြရင်တော့ဟိုကိုကောင်းကြီးဆိုလဲသိပါတယ်ထိုင်းမှာကြရင်တော့ company တစ်ခုမှာ shareholders para နဲ့ BOD para ချင်းဒီမတူဘူးဗျမြန်မာနိုင်ငံမှာတော့ဒိုက်ကာမှာက shareholder အနေနဲ့ထည့်လိုက်ရင် automatic ဒီဟို director အနေနဲ့သွားပြီးတော့ပေါ်နေပုံဖြစ်နေတယ်ဒါထိုင်းနိုင်ငံမှာကျဒုလကကိုသူကခွဲထားတယ် shareholders တို့ပြီးတော့ထည့်ထားခဲ့တဲ့လူဒီ shareholder agreement နဲ့ထည့်ထားခဲ့ရင်သူဒီ share ပဲပိုင်တာသူဒီလုပ်ငန်းကိုဝင်ရောက်ဆုတ်ဖက်ပိုင်ခွင့်လုံးဝမရှိဘူး and then အဲ့မှာမှ BOD or director level မှာပါပါမယ်လို့ agreement နဲ့တခါလေအစိုးရစီမှာတင်ပြထားမှသာနေသူဒီ director level ထဲမှာပါနေမှာဖြစ်တဲ့အတွက်ကြောင့်နောက်ဆုံးခုနပြောတဲ့ shareholder အနေနဲ့လက်မှတ်ထိုးထားရင်တောင်းပါမယ်ထိုင်းနိုင်ငံမှာဆိုရင် BOD ကိုသူမထည့်ပေးချင်းသူ့မှာသွားပြီးတော့တော်တရားဥပဒေရင်ဆိုင်ရှုံးနေမှာပဲပေါ့နော်အဲကြတော့စော်ကြီးကလေးကမလုတ်ခင်ကလေးကဘယ်ရာမဆိုခိုင်မာတဲ့ evident တခုလက်ထဲမှာပမာဏနိုင်ရအောင်လုတ်ထားတဲ့နေဆိုတော့ဒါအရေးကြီးပါတယ်နားမရဘောတခုတော့ရှိတာပေါ့နော်ကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့အတွေ့အကြုံတွေပေါ်မူတည်ပြီးတော့လုတ်ခဲ့တဲ့လုပ်ငန်းအတွေ့အကြုံတွေပေါ်မူတည်ပြီးတော့ဆွေးနွေးပြတာပေါ့နော်ပရိသတ်ကလည်းသိသိကြပါတယ်ဟိုဒါမဲ့တကယ်သာအလုပ်လုပ်မယ်ဆိုရင်တော့သက်ဆိုင်ရာဥပဒေရေးရ business lawyer တွေပေါ့เนาะ business lawyer ဘိုင်းမှာကျွမ်းကျင်တဲ့ရှင်းနေတွေနဲ့တေချာတိုင်ပင်ခြင်းပါတယ်တိုင်ပင်စီခြင်းပါတယ်ဘာလို့ကျွန်တော်တို့အခု main နေကြတဲ့မိန်းကုန်းတချို့လဲကျွန်တော်တို့ပြန်ဖြေပေးနေမိမယ်အဲကျွန်တော်တို့အနေနဲ့မှားယွင်းဖြစ်သွားမှာဆိုရင်ပါလေဥပဒေကြောင်းရာဘိုင်းနေပါလာတဲ့အတွက်တကယ်နားလည်တဲ့သူတွေနဲ့ professional တွေနဲ့ပုံပြီးတော့ဆွေးနွေးပါအဲဒီလိုပဲအကြံဉာဏ်ပေးခြင်းပါတယ်เนาะโอเคပါအဲ့တော့မေးစရာရှိရင်တော့မေးခွန်းလေးတွေကိုကျေးဇူးပြုတော့ရေးထားပေးပါကျွန်တော်တို့ဒီဟိုဆွေးနွေးနေတဲ့ကျွန်တော်တို့ဟိုဖြေသွားပေးပါမယ်โอเคအဲ့တော့ဆက်ပြီးတော့နောက်တော့မေးခွန်းလေးတွေမေးနေတာပေါ့နော်အဲ့တော့ဟိုကျွန်တော်တို့အခုဒီတယောက်ထဲလုပ်ရင်ရောတယောက်ထဲလုပ်ရင်ရောဟိုဒီအာသာချက်အားနည်းချက်အပိုင်းလေးကိုကျွန်တော်ဆွေးခြင်းတယ်အာသာဟိုတယောက်ထဲလုပ်ခြင်းရဲ့ကောင်းခြင်းဆိုခြင်းကိုရဲ့အများနဲ့လှုပ်ခြင်းရဲ့ကောင်းခြင်းဆိုခြင်းမှာရောအဓိကအကြောင်းအရာလေးတွေဘာလေးတွေများရှိမယ်လို့ဆရာတို့ထင်လဲ
အဲ့တော့ကိုလေးမဲ့ဖြည့်ကြည့်ပြောအောင် advantages and disadvantages ပေါ့နော်ပြောကြကြည့်ဆိုရင် advantages ကိုမပြောခင်မှာကျွန်တော် disadvantages ကိုကျွန်တော်ကပြောမယ်ပေါ့တယောက်တည်းလှုပ်ချင်းရဲ့ disadvantages ကဘာလဲဆိုတော့ကျွန်တော်တို့ဟိုမြန်မာစကားပုံအရကျွန်တော်ခေါင်းပြောင်းအောင်အဲ့လိုမရဘူးပေါ့မဟုတ်ဆိုတော့ responsibility အားလုံးကကိုယ့်ပုံမှာပဲမူတည်သွားပြီဒီကုမ္ပဏီရဲ့ကြာရှုံးခြင်းဒီကုမ္ပဏီအောင်မြင်ခြင်းအားလုံးကကိုယ့်တယောက်တည်းလှုပ်ပြီဆိုကိုယ့်တယောက်တည်းပုံမှာမူတည်ရဗျအဲ့ကျတော့ business development လို့ခေါ်တဲ့ဒီရှေ့ဆက်ပြီးတော့တိုးတက်လာမယ့်ဟာဒီ planning ရလဲကိုပဲဆိုဒီမှာအောက်မှာ team ရှိတော့လဲကိုက decision making မှာထိုင်နေပြီဆိုရင်ကိုပဲဒါကိုခေါင်းထဲထည့်ရအောင်မယ် financial planning ကိုပဲ taxation ကိုပဲ and then service industry ဆိုရင် service ဘိုင်းမှာ delivery ကိုလိုပေးနေသလိုမျိုးသမလား service delivery တစ်ခုမှာအမြဲတမ်း maintain လုပ်ထားနိုင်ဖို့လဲကိုပဲခေါင်းထဲထည့်ရမှာ and then တစ်ချိန်ချိန်မှာကိုကကိုရစီရရရန်ရှိပေးရန်ရှိဒီအပိုင်းမှာပြဿနာရှိရင်လေကိုပဲခံရမှာဆိုတော့ကြတယောက်တည်းလို့ချင်းရဲ့အာနေဂျာ disadvantages ကတော့ကို့ပေါ်မှာ stress တွေအများကြီးရစေတယ်ဗျအကယ်၍ပေါ့နော်ကို့အောက်မှာ team ကောင်းကောင်း manager ကောင်းကောင်းမရှိခဲ့တချို့ကံကောင်းတဲ့လူသို့မဟုတ်တချို့သော right person ရွေးမိတဲ့လူတွေကတော့ okay တယ်တချို့သော stress တွေကအဲ့ဒီ person ကသူ့ရဲ့လုပ်ငန်းလို့အထိသူစိတ်ထဲကိုထည့်ပြီးလုပ်ပေးသွားရင်ကို့မှာတပိုင်းတစပေါ်ပါမှုရစေတယ်ဒါကတော့ disadvantages ပေါ့เนาะအဲ့ဒီ disadvantages မှာခုနပြောသလိုမျိုးကျွန်တော်တို့တယောက်တည်းလုပ်ရင်ခံရတဲ့ stress ကတော်တော်ဆိုးတယ်ဗျအထူးဖြင့် pandemic လို့အချိန်မျိုးခုနနိုင်ငံကြီးကျက်တဲ့ခုလို့အချိန်မျိုးဒီမှာအရန်ဒုက္ခရောက်ပါတယ်ကျွန်တော်ဆိုရင်ကျွန်တော်ရဲ့တိုးပုံမီလေးကိုပိတ်တင်သလားဆက်ထားတင်သလားဆိုစဉ်းစားခဲ့တာတစ်နှစ်ခွဲကြာမှကျွန်တော်နောက်ဆုံးအော်ငါပိတ်မှဖြစ်မယ်ဆိုဟိုမျောလင့်ချက်လေးနဲ့ပေါ့နော်အဲ့ကျစိတ်လဲစီးပွားလုပ်တဲ့အချိန်မှာနောက်တစ်ခုပြောချင်တာစိတ်ကပြတ်သားရမယ်ခုနကကျွန်တော်ပထမဆုံးတော့တစ်ခေါက်ပြောခဲ့ဘူးလေကျွန်တော် vision မှာကျွန်တော်ကနောက်ထပ်9နှစ်လောက်မှဖြစ်လာနိုင်တဲ့အရာတစ်ခုခုကိုကြိုးပြီးတော့ခံမှန်းနိုင်တယ်ကြောင်းလဲသွားမယ်အနေထားတွေကိုကြိုးတွက်လိုက်နိုင်တဲ့အနေထားတော့ထိပိုင်နိုင်တယ်ဆိုရင်ခင်ဗျားဒီဒီ business မှာတော်တော်ကြီးကိုဟို disadvantages ကိုရော့အောင်လုပ်နေတဲ့လူတယောက်ဖြစ်နေမှာအဲအဲ့ကြောင့်အတွက်ကြောင့် disadvantages ကိုထားပြီး advantages ဆိုတာဘာလဲဆိုတော့တယောက်တည်းလုပ်တဲ့အတွက်ကြောင့်ကိုကောင်းလို့လေခုနကပြောကိုစားရင်လည်းပြောသလိုကိုယ့်ရဲ့ feeling လေးနဲ့ own guts လေးနဲ့ငါဒါလေးကိုတော့တီထွင်ခြင်းနဲ့ဟိုကိုယ်အဲ့ဒီလိုက်သွားရပါ partner နဲ့ညှိနေစရာမလိုဘူးကျွန်တော်ဗျာကဒီဘက်မှာကိုကိုစားနေဆိုတော့ resort လေးဆောက်တယ်ကျွန်တော်ဒီဘက်မှာတော့ငါးလုံးတိုးချင်တယ်ဗျာကိုတို့ခင်ပြူမလားကျွန်တော်ဒီ budget လေးတို့တိုးချင်ပါရာညှိတယ်ညှိနေဒီကနေ return on investment ဘယ်လိုပြန်ရမှာဘယ်လောက်ကြာရမှာမယ်အဲဘာညာဒါညှိစရာမလိုတော့ခုကပတ်စံ budget လေးရှိနေရဆိုရင်ကိုလို့ချင်လောက်ချရတော့ရတယ်ဒါတော့ဒါတော့လုံးဝတကယ့်ကိုအားတာချက်အစ်စ်ပဲဘယ်သူမှမျက်နှာကြည့်နေစရာမလိုဘူးပေါ့ဗျာအချိန်မကုန်တော့ဘူးပေါ့တခုပေါ့အဲအဲ့တခုပေါ့အဲ့ဒါတော့လုံးဝအားတာချက်နောက်တစ်ခုကတော့ဘာလဲဆိုတော့ဟို financial အားတာချက်က financial လीမှာကြောက်လीကျွန်တော်တို့ဟို family business ပုံစံလိုလीဖြစ်သွားတဲ့အတွက်ကြောင့်ဟို cash က cash flow ကိုကြည့်တဲ့အချိန်မှာကို pocket ထဲကခါလဲ cash ဒီ business ရဲ့ cash flow ပဲ company ရဲ့ဟာတွေကလည်းကိုယ့်ရဲ့ cash flow ပဲလို့ယူဆလို့ရတယ် company မှာတကယ်ငွေလို့နေကိုယ့်ထဲကကောက်ထည့်လိုက်လို့ရဘတ်ဆိုပြီး set run နဲ့ company ကပုံလိုက်ပြန်ထုတ်လိုက်လို့ရဒါပေမဲ့ partner နဲ့လုပ်တဲ့အချိန်ကျရင်အဲ့လိုမဟုတ်တော့ဘူးဗျကျွန်တော်တို့စီမှာမျက်နေရင်လဲမျက်တဲ့အတွက်ကကျွန်တော်တို့ကတော့ကဒီ dividend ခွဲဖို့တော့ကိုစဉ်းစားရတဲ့အချိန်မှာဘလောက်ချံမဲဘလောက်ဒါတက်ပြီးတွေ့ရသေးတယ်ဒီပိုင်း and then show လीလို့ပတ်စံထက်ထဲမယ်ဆိုလဲ show တဲ့ကောင်ကိုဘယ်လိုမျိုးမြင်မှာဖြစ်တော့ကြောင့်ဘလောက်လုံမယ်ဆိုတော့အတိအကျ detail ဆွေးနွေးရဆိုတော့ဟိုနည်းနည်းတော့အချိန်ကုန်လာပေါ့နော်အဲအဲ့ဒါမျိုးတော့ကျွန်တော်အဲ့နှစ်ချက်တော့ကျွန်တော်စဉ်းစားမိပါတယ်ကိုစားနေရောပါတယ်လာနေပြောကြည့်ပါအောင်ဒီ point ရောဟိုစားဒီအများနဲ့လောက်တာတော့ခုနကပြောသလိုပဲကျွန်တော်တို့ဒီလုပ်ငန်းကြီးကြီးတွေလုပ်ချင်တယ်အာပြီးတဲ့ခါကျလို့ရှိရင်ကို့အတွက်ပေါ့နော်အာကို့တယောက်တည်းဟိုစားဥပမာတစ်ခါကျရင်ကို့မှာ idea တွေရှိရဆိုရင်တော့မအာလုပ်ငန်းလုပ်ဖို့အတွက်ကိုဟိုစားကို့တယောက်တည်းမလုပ်နိုင်ဘူးဆိုလို့ရှိရင်အဲ့လိုပေါ့ကို့နဲ့သူစိတ်ကိုလူပေါင်းနိုင်တဲ့သူတွေရှိတယ်ဆိုတော့ဒီလုပ်ငန်းတစ်ခုရရှိသွားလို့ရတယ်ကို့ကျော်တဲ့ပြောသွားတဲ့ထဲမှာလည်းပါပါတယ်တချို့ကိစ္စတွေမှာကျွန်တော်တို့ကဒီလုပ်ငန်းတွေခွဲတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီ business လုပ်တဲ့ theory မှာပြောထားသလိုပဲကျေဥတွေကိုအချင်းတစ်ခုလည်းမထည့်နဲ့ဆိုသလိုပဲချင်းတွေခွဲထားတဲ့အတွက်ကြောင့်မလို့အများနဲ့လုပ်တဲ့အခါမှာတိတ်ပြီးတော့တခါကြာလို့ရှိရင်အဲ့ဒီလုပ်ငန်းလေးတွေကလည်းကို support လုပ်နေရရှိသလိုအဲ့ဒီလုပ်ငန်းလေးတွေနဲ့ပါရှုံးတဲ့ဟာကလည်းချားဟာတွေက support လုပ်ထားတာအတွက်မသိတာဘူးဆိုတဲ့ဟာမျိုးတွေလည်းရှိတာပေါ့နော်ဆိုတော့အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မလို့အများနဲ့တွဲလုပ်တဲ့ဟာတွေကိုလည်းကျွန်တော်သဘောကျတယ်အဲ့လိုအများနဲ့တွဲပြီးတော့စုပေါင်းလုပ်တာပေါ့ဒါပေမဲ့ကျွန်တော်ရဲ့စိတ်ထဲမှာမလုပ်ထားလဲဆိုတော့ကျွန်တော်ကအမြဲတမ်းဒီစီးပွားရေးလုပ်ငန်းဆိုတာကျွန်တော်တို့ဟာ
ဟိုနှစ်ပြားတွေပို့ဘူးညာအဲ့ခါကျတော့ကျွန်တော်အပေါ်မှာလုပ်ပေးတဲ့ငွေကြေးတွေရတယ်အကောင်းဆုံးလုပ်နေတယ်မလုပ်ဘူးဆိုတာစဉ်းစားရရှိတယ်အဲ့ကြားထဲမှာရှုံးရင်လည်းရှုံးမယ်မြက်ရင်လည်းမြက်မယ်ရှုံးလို့လည်းကျွန်တော်ကလုပ်တဲ့လူကိုသွားပြစ်မတင်လို့ဥစ္စာမြက်တဲ့လူရှိပါပဲကျွန်တော်လိုက်ပါဆိုတော့မဟုတ်ဘူးအဲ့လိုမျိုးပေါ့နော်ကျွန်တော်ဒီတွဲပြီးတော့အကုန်လုံးအရှုံးအမြတ်ကိုခံနိုင်တယ်အဲ့လိုမျိုးပေါ့ယုံကြည်စိတ်ချမှုနဲ့တည်ဆောက်တဲ့အပေါ်မှာကျွန်တော်လိုက်လုပ်တယ်ကိုယ်တိုင်တယောက်တည်းတော့ခုနကပြောသလိုပဲကျွန်တော်ဒီ Sunset River View ရဲ့တကယ်အမှန်တိုင်းအစကနဦးကိုပြောမယ်ဆိုရင်အဲ့ဒီလုပ်ငန်းတွေလုပ်မယ်လို့ကျွန်တော်ခေါ်လိုက်တာ share 15ရောက်လောက်ရောက်လာတယ်ရောက်လာတဲ့အချိန်မှာအာဟိုစလုပ်ချင်တာကတော့ဒီလိုလေးဒါပေမဲ့ဟိုလိုလုပ်မယ်ဒီလိုလုပ်မယ်ဟိုလိုလုပ်မယ်ဒီလိုကျွန်တော်တို့က agreement တော့မလုပ်ရသေးဘူးအဲ့ဒီမှာလည်းဟိုစတယ်ကကျွန်တော်တို့ဟိုစပေါ့နော်မတူညီတဲ့ဟာတွေအရင်ကပြီးတော့နောက်ဆုံးကျတော့လူမစုံတာနဲ့စုံတာနဲ့ဆိုတော့ကျွန်တော်တို့တွေစံပလုံဖြစ်တော့ဘလို့ဖြစ်လဲဘလို့ဖြစ်ကောင်းကဲအဲ့ဒါဆိုရင်ကျွန်တော်လုပ်မယ်ဆိုတော့ကျွန်တော်တကယ်ကြောင်နဲ့လုပ်တော့တကယ်ကြောင်လည်းသူကအဲ့ဒါမျိုးစိတ်ဝင်စားကဲအဲ့ဒါဆိုပြီးတော့ကျွန်တော်တယောက်ထဲလုပ်မယ်ဆိုပြီးတော့တယောက်ထဲလုပ်လိုက်တာကျတော့ကောင်းသွားတာပေါ့နော်ကိုယ်စိတ်ကြိုက်ပဲခုနကပြောသလိုမြက်တာလည်းမတွေ့ဘူးရှုံးတာလည်းမတွေ့ဘူးရသမျှအားလုံးကအဲ့ဒါပြန်ထည့်တယ်ကိုဒါလေးကိုကြည့်နေဒါပြောနေပြီဆိုတော့ပုံစံမျိုးနဲ့ပဲကျွန်တော်တို့ဒီဟာကိုဟိုဆက်ပြီးတော့သွားတာလေအဲ့တော့ကျွန်တော်ခုနကပြောသလိုပဲအာကိုအာတယောက်ထဲလောက်တာကတော့အချုံမြန်အားလုံးကိုခံတယ်လို့အသီးပွင့်အားလုံးလည်းကိုခံစားရတာပေါ့ခုနကပြောသလိုကိုကျော်ထက်ပြောသလိုမျိုးအာအိတ်မပြောဆိုမဲ့လည်းဒါကပင်မန်းတဲ့အချိန်အိတ်မပြောပါလေအချုံမြန်တွေအများကြီးဝင်နေတယ်ကိုကျော်ထက်ပြောနေမှာပဲတယောက်ထဲဟုတ်တယ်မလားဒါကလည်းတယောက်ထဲလောက်တာဖြစ်တဲ့အတွက်ကြောင့်ကိုကမြက်ရင်လည်းကိုရမယ်ရှုံးရင်လည်းကိုခံရမယ်ဆိုတဲ့ဟာနှစ်ခုလုံးထဲမှာကျွန်တော်တို့ရှိတယ်ဆိုတော့သူကတော့ဟိုစားဘယ်နဲ့ဆိုမြောက်ပါတယ်အများနဲ့လုပ်တဲ့အခါမှာလည်းအဲ့လိုပဲဒါတွေကတော့ကျွန်တော်တို့ဒီခုနကပြောတဲ့ကိုယ်တိုင်မလုပ်နိုင်တဲ့ဟာတွေဒါတပါကိုယ်တိုင်လည်းပါဝင်နေတယ်စီးပွားရေးကောင်းမယ်ထင်တဲ့ဟာတွေဆိုတော့ကျွန်တော်တို့မှာ partnership agreement အနေနဲ့ရှိသလိုအာ company မှာဆိုလို့ရှိရင်လည်းခုနက shareholder တွေပါတယ်ကျွန်တော်တို့ BOD တွေဖြစ်လာတယ်တပါ director တွေဖြစ်လာတယ်ဆိုတဲ့ဟာမျိုးတွေနဲ့ဒီမှာတော့အကုန်လုံးပေါင်းလုပ်နေကြဆိုတော့အဲ့လိုမျိုးတွေလည်းပါလာပါတော့လေဆိုတော့ဟိုအဲ့ဒါတော့နှစ်ခုစလုံးအတွက်ကတော့ကျွန်တော်ကတော့ balance မျှရတယ်လို့တော့ထင်ပါတယ်ဟုတ်ဟိုကျွန်တော်တို့ကဒီညမှာလေဟိုပြိဿများကိုကျွန်တော်တင်ပြချင်တာကကျွန်တော်တို့ကဆွေးနွေးကြတဲ့အခါမှာဟိုကျွန်တော်တို့ကနှစ်ပေါင်းများစွာအောင်မြင်လာကြတဲ့ဟိုစီးပွားရေးတပိုင်းကြီးတွေမဟုတ်ကြဘူးเนาะဒါလေးကိုသတိထားစေချင်ပါတယ်ကျွန်တော်တို့ဒီ corporate life ကလာတယ် corporate life ကတင်ကြားပေးလိုက်ခဲ့တဲ့ဒီနှစ်ပေါင်း20ကျော်တင်ကြားပေးထားတဲ့ပညာတွေကိုကျွန်တော်တို့ corporate life ကနေထွက်ပြီးတော့ startup လုပ်ကြတဲ့အခါမှာလုပ်ငန်းလေးတွေကိုဟိုလောက်ကြတဲ့အခါမှာရလာတဲ့အတွေ့အကြုံတွေကိုကျွန်တော်ပြန် sharing လုပ်ခြင်းဖြစ်ပါတယ်။ဒါလေးကိုသတိထားသိခြင်းပါတယ်။အဲ့တော့ let's say ကျွန်တော်တို့ဒီအာဟို10နှစ်ပတ်ချာလဲပေါ့နော်။အဲ10နှစ်အောက်မှာပဲရှိနေကြသေးတဲ့အဲလူတွေဖြစ်ပါတယ်။အဲ့တော့ startup တွေဖြစ်ပါတယ်။ချို့လုပ်ငန်းတွေကအခုမှစတယ်။ချို့ကလည်း3-4နှစ်ရှိပြီ။အဲဒါမျိုးလေးတွေနဲ့ကျွန်တော်တို့ run နေကြတဲ့အတွေ့အကြုံပေါ်မှာမူတည်ပြီးတော့တယောက်တည်းလုပ်ရင်ကောင်းသလား။အာကျွန်တော်တို့အဆုဆက် share တွေလုပ်ရင်ကောင်းသားဆိုတဲ့ topic ပေါ်ကျွန်တော်ဆွေးနွေးခြင်းဖြစ်ပါတယ်။ဥပမာကျွန်တော်အကိုကြီးကိုငွေထွန်းကကျွန်တော်တို့မေးတဲ့ public company experience ကို sharing လုပ်ပါဆိုတော့အာကျွန်တော်မှာဆိုလို့ရှိရင်တော့ကျွန်တော် public company လဲအာဘယ်လိုပြောမလဲမလုပ်ဘူးဟွာပေါ့နော်ဟိုအဲ့ဒီမှာလဲစာဟိုစာသင်ဘူးတာမျိုးလောက်ကလွဲရင်ဟိုအများနဲ့လဲတွဲပြီးတော့တကယ်တရားဝင် public အနေနဲ့မလုပ်ဘူး public ကိုသွားလို့ရတဲ့ company တွေအထိတော့ကျွန်တော်တို့ share ဝင်ပါခဲ့ဘူးတယ်။ဟုတ်လား public ကိုတော့မသွားခဲ့ဘူးတဲ့အတွက်နည်းနည်းလေးဒီချိန်မှာပြောရင်မပြည့်မစုံဖြစ်မှာကျွန်တော်တို့စိုးရိမ်ပါတယ် public ဘိုင်းကိုเนาะကိုလင်းနဲ့ဟွာနဲ့ရောဒီဘိုင်းကိုဆွေးနွေးပြနိုင်တာရှိပါလားမေကိုမေးထားလို့ပါကျွန်တော်ကတော့ public company အတွက်ကြောင့်ကိုဘိုင်းအနေနဲ့လုပ်ခွင့်ရမရှိပါဘူးဗျာတကယ်ကတော့ကျွန်တော်ရဲ့ call center ကိုကျွန်တော်က public listing လုပ်ဖို့ဆိုပြီးတော့ကြာတော့ကျွန်တော်တို့ဟိုစဉ်းစားခဲ့တယ်ပေါ့เนาะမြန်မာနိုင်ငံမှာသို့တော်လည်း covid ဖြစ်လိုက်တဲ့အချိန်မှာကျွန်တော်တို့နဲ့စကားပြောနေ potential investor ကဟို potential investor ကိုခေါ်မှာပေါ့နော်ကျွန်တော်တို့နိုင်ငံခြားလာပြီးတော့ရင်းနှီးမြှုပ်နှံမဲ့ company ကလက်ရှောင်သွားတဲ့အတွက်ကြောင့်ကျွန်တော်အဲ့ဒီမှာကျွန်တော် public company လုပ်မဲ့ကိစ္စရပ်သွားကြအောင်ကျွန်တော်အနေနဲ့ public listing လုပ်တဲ့အချိန်မှာလိုအပ်တဲ့ documents တွေပြင်ဆင်တဲ့အနေထားအနေကျွန်တော်ရပ်သွားတော့ကျွန်တော်က run ခဲ့တဲ့အတွက်ကြောင့် all ဆိုဒါကိုဟိုလိုက်ပြီးတော့လည်လာဖို့အတွက်ကြောင့်မရှိတော့ပါဘူးခင်ဗျ Okay ပါ Okay ဟိုက public ကတော့ကျွန်တော်တို့ရှိပါလေဒီ public company အတွက်ကိုသွားဖို့ဆိုတော့ listed သွားခြင်းနဲ့ဆိုတော့လောက်ကြရတဲ့လူတွေလည်းရှိပါတယ်ဆိုတော့အဲ့အတွက်ဆိုလို့ရှိရင်တော့ preparation တွေအများကြီးလုပ်ရတာပေါ့နော်ဆိုတော့ဟို law ဆယ်တော့မြန်မာပြည်မှာတော့ listed ကအရင်နေပါသေးတယ် public ကလေဆိုတော့ဒါအပွင့်လိမ့်မယ်ကျွန်တော်တို့ကိုယ်တိုင်ဝင်ပါတော့မရှိခဲ့ဘူးပါဘူးဆိုတော့ဟိုအဲ့ဒါလေးတော့
အကူကြီးအကူကြီးကျွန်တော်နည်းနည်းရှောက်ကြည့်ပါဒီမှာဂိုးကနေရာမှာပြောတယ်ဗျာကျွန်တော်တို့ဒီအာရှယ်ယာလုပ်ငန်းတွေအရန်ကောင်းပါတယ်တဲ့ဒီမှာဂိုးကလည်းဝင်ရေးနေပါတယ်ကျေးဇူးပါဂိုးကဟုတ်ပဂါုတကယ်ကျွန်ဂတုော်ကတို့ဒရေးတဲ့ီအပိုင်းလေးလေးကိုကုသဏီဖတ်ပြလိုက်ပါအောင်တစ်ချက်ကျန်တဲ့လူတွေပါအားလုံးနောက်ထောင်ပြအောင်ဟုတ်ကိုကဖတ်ပြထားရေးပေးထားပါတယ်ဒီမှာရှယ်ယာလုပ်ငန်းအလွန်ကောင်းပါတယ်တဲ့ငွေကြေးအင်အားအကြဉျင်အင်အားအတိုင်းဝန်းအင်အားသင်ကြီးမှုရင်အားစတဲ့ synergy တွေရနိုင်လို့ပါတဲ့တိုးတော်အစကောင်မှ announce ပေးကြဆိုသလိုမစခင်တည်းကလှုပ်ထုံးလုပ်နည်းအကျိုးအမြတ်ခွဲယူမှုစောင့်ရန်ရှောင်ရန်စတာတွေကိုကျွမ်းကျင်လူပညာရှင်သုံးဖို့အကြံပေးလုပ်ငန်းတွေနဲ့ NMB သဘောတူလက်မှတ်ရေးထိုးတာဟုတ်တယ်တရားဝင်စာချုပ်စာတမ်းနဲ့မျက်ပုံနေနာရှိပါစို့အလွန်ကောင်းမှုပါတယ်တဲ့အဲ့လိုဆောင်ရွက်တဲ့လုပ်ငန်းတွေနဲ့ဆောင်ရွက်တဲ့လုပ်ငန်းတွေကိုစနစ်ချမှုတိုးတက်မှုအောင်မြင်မှုကလည်းတည်ယူတာကိုခွာခြားရဆိုတာ consultant အတွေ့အကြုံရပြောလို့ပါတယ်တဲ့ကျွန်တော်တို့စုကျွန်တော်တို့ဆိုဒီလိုအလုပ်အပ်သူတွေကနှစ်စဉ် performance တွေပြန်သုံးသပ်တာလို့သူတို့ရဲ့ agent အစည်းအဝေးမှာပြင်ပပညာရှင်တွေနဲ့ထင်းကြီးဆွေးနွေးရပါဆောင်ရွက်ပေးရတဲ့ပေးမလိုက်တော့သုံးသပ်ချက်တွေထောက်ပြချက်တွေနဲ့ဆောင်ရွက်ပေးနိုင်တဲ့အတွက်အလွန်ကောင်းပါတယ်တဲ့တော်မှုဆိုရယ်ဆိုရိုးစကားနဲ့ပြောရရင်တော့တယောက်သွားသေးလူ2ယောက်သွားရှင်လူ3ယောက်ပေါင်းလောင်းကျော်လို့ဆိုရိုးရှိရတဲ့စနစ်ကျပေါင်းဆက်ဆောင်ရွက်တာမျိုးပုံမအားပေးပါကျွန်တော်တို့3ယောက်ပေါင်းလို့လောင်းကျော်လို့ပြောချင်တာဟာလားဟုတ်ကိုကပြောတာအရမ်းမှန်ပါတယ်ကျွန်တော်တို့ဒီတကယ်တမ်းပြောမယ်ဆိုရင်အဲ့ဒီစာချုပ်တွေလုပ်ရုံနဲ့မကောက်ဘူးကျွန်တော်တို့အဲ့ဒါကိုလည်းစာချုပ်ဆိုင်တိုင်းကိုပါပတ်ပုံတင်တာတွေပေါ့နော်လုပ်ငန်းရဲ့အကြီးမားမှုပေါ့ဘယ်လောက်ထိသွားတဲ့ပုံမူတည်ပြီးတော့လုပ်တဲ့ပုံမူတည်ရဲ့ဟာပေါ့နော်အဲ့ဒါမှာဆိုလို့ရှိရင်လည်းကျွန်တော်တို့ရှိနေတဲ့တိုင်ပင်မျိုးလုပ်နေတာပေါ့ဒီမှာတော့အသေးစိတ်တော့မပြောလို့ပါဘူး။ဘာလို့ဆိုတော့ကျွန်တော်တို့ဒီလုပ်ငန်းရှိတဲ့နေရာမှာစာချုပ်ဆိုင်တိုင်းမှတ်ပုံတင်ပါလားကျွန်တော်တို့ကုမ္ပဏီရှိတဲ့နေရာမှာဗမာစာချုပ်မှတ်ပုံတင်ပါလဲဆိုတဲ့ဟာတွေလည်းရှိပါသေးတယ်။အဲ့ဒါတွေပေါ့နော်လုပ်ငန်းမှာပါဝင်တဲ့လူတွေကနေပြီးတော့ဥဆောင်ဆောင်ရွက်တဲ့လူကိုပြန်ပြီးတော့ကျွန်တော်တို့ဒီအတွက်ကို general power လွှဲပေးရတာမျိုးတွေကအစပေါ့နော်အဲ့ဒါတွေလည်းအများကြီးရှိပါသေးတယ်ဆိုတော့ကျွန်တော်တို့လုပ်ငန်းတစ်ခုနဲ့ခုတော့မတူပါဘူးခုနကပြောသလိုပဲတကယ်ကိုကျွမ်းကျင်တဲ့ပညာရှင်တွေနဲ့ကျွန်တော်တို့တိုင်ပင်ပြီးတော့လုပ်တယ်ဆိုရင်တော့ပို့ပြီးတော့ကောင်းပါတယ်ကိုကပြောထားတဲ့အတိုင်းပါပဲโอเคအဲ့ဒါဆိုရင်ကျွန်တော်တို့ဟိုဒါကတော့ခုန disadvantage တွေကိုဆွေးနွေးနေတယ်လို့ပဲဆိုကြပါသေးတယ်အဲ့တော့ဒါဆိုရင်ဒီတယောက်တည်းလုပ်ရခြင်းရဲ့ disadvantage ပဲကျွန်တော်တို့ဆွေးနွေးနေရတာရှိသေးတယ်တယောက်တည်းလုပ်တာလေကောင်းတာလေးတွေဆွေးနွေးသွားတာရှိတယ်အဲ့တော့ဒီ share လုပ်တဲ့အခါမှာကောဘလို့ disadvantages တွေဖြစ်နိုင်တယ် advantages တွေဘာတွေရှိမလဲကုလင်အဲ့ဒါကိုနည်းနည်းလေးဖြတ်ပြီးတော့ဆွေးနွေးပြပါအောင်ဖြည့်ပြီးတော့group နဲ့လုပ်တယ်သူမို့အဲ shareholder စေအများကြီးလုံးကြတဲ့အချိန်မှာဟို number 1ပြဿနာပါလဲဆိုတော့ကျတော့ business ရဲ့ operation မှာလေတချို့အချိန်မှာမလို့အဲ့နဲ့နှောင့်နှေးမှုတွေဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော် business direction တစ်ခုကိုကျွန်တော်ရွေးလိုက်ပြီးတော့ကြတော့ operation လုပ်မဲ့ director ပေါ့နော်ဒီ lead လုပ်ပြီးတော့ lead operator လုပ်နေတဲ့ director ကနေပြီးတော့ဒီ business ကို shareholder meeting မှာတင်ပြတဲ့အချိန်ကျရင် decision ယူတဲ့အချိန်မှာဟိုကိုယ်လွှဲမှုတွေပေါ်လာခဲ့ပြီဆိုရင်ကျွန်တော်တို့ပြန်ညှိနှိုင်းရတာတွေကအရင်ခက်ခဲတယ်ဒါကိုဒီလမ်းကြောင်းကိုသွားဖို့ညှိကြရင်းနဲ့တချို့အချိန်တွေမှာတကယ်တမ်းဟိုတကယ်တမ်းဟို business ကို plan ချထားတဲ့လူရဲ့လိုအပ်ချက်တိမသွားဘဲနဲ့နည်းနည်းသွေဖယ်သွားတော့အဲ့အချိန်မှာအောင်မြင်လာပြဿနာမရှိဘူးဆုံးရှုံးမှုဖြစ်လာကြရင်အာဒါဟို BOD ကဒီလိုမျိုးအားလုံးသဘောမတူခဲ့လို့ဒီလိုမျိုးသွားတာမဖြစ်လို့ကျွန်တော်ဥမာပြောပြရမယ်ဆိုရင်ကျွန်တော်ဘာလို့ပြောပြချင်လဲဆိုတော့ကျွန်တော်ကိုယ်တိုင်အလုပ်လုပ်ခဲ့တဲ့ MBT ပေါ့နော် MBT မှာတော့ကျွန်တော်ဘက်ကဟိုစွီဒွန်ဘက်ကထိုင်ရတဲ့လူပေါ့ကျွန်တော်ကဟိုမြန်မာဘက်ကလည်းတချမ်းရှိတယ်ကျွန်တော်ကဘယ်လိုမျိုးသော business တစ်ခုကိုဟိုကျွန်တော်ကဥပမာကျွန်တော်ပြောပြမယ်ကျွန်တော်ကအဲ့လိုပုံစံကြီးက Samsung မှာရှိတယ် Samsung ကျွန်တော်က Note 12 Note 12 Note 12ဖတ်မယ်အဲ့ Note 12ကိုကျွန်တော်တို့ဒါကိုကျွန်တော်ကို branding အနေနဲ့ကိုဒီ okay launch လုပ်မယ် MPD နဲ့ဆိုရင်ကျွန်တော်ကထားပါတော့ကျွန်တော်ကဟုတ်ပြီဒါဒီ block gigabyte free နဲ့နလနဲ့ပေးတင်ပါတယ်ဘယ်လိုမျိုးကိုဇာ new ဘက်ကလည်းဘယ်လိုမျိုး gift ဒီ item မျိုးဒီဝယ်လူတွေထည့်ပေးပါတယ်ဒီအတွက်ကျွန်တော်တို့ဒီရနာရလာနိုင်တဲ့ market ဟို awareness ကဘယ်လောက် million ရှိပါတယ် and then တကယ်တမ်းရောင်းလာနိုင်တဲ့ maximum ဒီဘယ်လောက်ဖြစ်ပါတယ်ဒါကျွန်တော် detail planning ကျွန်တော် team နဲ့ကျွန်တော်ထိုင်ပြပေးလိုက်ပြီးတော့ကျွန်တော်ကဲ COC တင်လိုက်ဆိုတော့ COC တိုင်း CEO မြန်မာဘက်က CEO တယောက်ထိုင်ဟိုဂျပန်ဘက်က CEO တယောက်ပြီးရင် CCO ကမြန်မာတယောက်ဂျပန်တယောက်မြန်မာတယောက်ဂျပန်CEO တယောက် level 9ယောက်14ယောက်ကိုကျွန်တော်က consensus ယူရတယ် approval ယူရပါဗျာအဲ့ဒီမှာကြံ့ကြာမှုတွေအမြဲဖြစ်တ
ลงไหมมันลงกูเยอะเลยหามอยู่เราจงเงี้ยกูเลยกูจะนี่สุดยังเสียงนะอ่ะกูไม่อยากได้กูละทำอยู่ก่อนเนาะแต่ผมก็เปลี่ยนนะคุณเนี่ยลงเดชกูเชเลิยงไมม่าใช่เจ้าของกูตอนนี้พัฒนาชาแล้วก็ยังรู้ว่าลูกเนี่ยเลยลูกว่าสุดเลยลูกว่าลูกเสริมเลยแมวเนี่ยลูกว่าสิกูพัฒนาชาแต่กรุ๊ปเนี่ยลงเชิงอยู่ไปบ่เนาะจะบอกว่าเกวิตาเกวิตาหนูเนี่ยเราต้องลงเลยลูกเดชส่วนมีมีเส้นดีดิสซิชันเปลี่ยนตัวไหนดีเลยจะเราอ่านนมูนาลีเปล่าจะเราคณะคณะจะเราอะไรมาเราต้องว่าจะเราจงเงี้ยหาเลยบ่เนาะอะลูกเว้ยเราพาร์ทเนอร์มาเลยเนี่ยนะไอ้ลูกเว้ยโอ้โหก็เลยมุเชื่อจะเราเออคอร์สนั้นมาสุดจะเราเลยเออว่ามาสักเกมมาจะเราก็เป็นนั่นมาสักเกมนั่นเนี่ยมาจะเราจะเราคอร์สนั้นดีฟิสิกส์คอร์สนั้น plus โอ้โหดิจิทัลมาร์เก็ตติ้งโอ้วิ่งไกลเนี่ยอันตะคุกเทศเนี่ยเพราะตัวจะเราคอร์สนั้นเยที่ที่เกี่ยงคอร์สนั้น business กับ investment ยังจีอ่ะที่ว่าการนี้พี่จะยุติยังมาคุกคุกด้วยช่วยแก่ยังจะเราสีมา second income ในเนี่ยโอ้หรือว่าเดสจำนวนกูเรียนมาจำนวนมาที่จำนวน business ตัวกู business ดิวดิจิทัลมาร์เก็ตติ้งทีมชิ้นนี้ตัวเจ้าแต่ช้าดูดีว่าดี service ไปยังไม่จำนวนชิ้นนี้ลูกเชียวดีกองกองลูกไหนเนี่ยโอ้จำนวนเปียกแก้ไปสิยี่ยาสุดน้องชายคนนี้นั่นเสร็จแล้วใครในใครในเนี่ยจำนวนทำให้ POD มีดีมาส่งยาเฉยมาไอ้ประมาณถ้าจ้าทำให้โอ้ monthly มาถ้ามี additional operational cost ก็น้องชายเต็มแต่ยาจะเราเสียตลาดเสียตัวอะไรโอ้จำนวนตัวตรงหน้าตองเนี่ยแต่จำนวนไอ้หนูจำนวนออปเปอเรเตอร์จำนวนหุ้นลงทุนหลุมหงส์จำนวนแชร์โฮลเดอร์นี่เนี่ยมันหนีไปอยู่จำนวนไอ้มีดีมาจำนวนเปล่ามินุเงาตรงหน้าเฉยไปอยู่งาไอ้ที่ผมมีงาเราจำไม่ได้แต่มินุลงจีว่ามียาเสียไหมสาวตัวมันลงจ้าวมันลงจ้าวปัญหาไม่ได้เกิดที่เราจะฟิสิกส์หาโอ้ก็สนายอ่ะจำนวนโอ้เอียนี่ลงขายอะไร plus จำนวนสีมาโอ้เอ็นกามีเยอะละจุดไหนจะได้เฉยจังว่าแต่ชาลูกเดียออนไลน์นี่พี่ดิจิทัลมาร์เก็ตติ้งทำอะไรเอาเงินตัวเฉยจังว่าจะรู้มันลบเช็คลูซจะรู้เราเงินแค่ไหนจะจบปานไหนก็แรงกว่ารู้มาร์เก็ตเลยป่ะเนาะแล้วอะไรมีลีจะรู้จงเงินกูอะไรอยู่สิโอเคป่ะใช่จ้ะกูรู้เช่นนั้นรู้ว่าลีเดชีดาบอกเลยอย่าแงลนี้้วจะรู้ว่าอันยังไม่รู้เด็กขามาลีแต่คู่บอกกูจะเทสงานเดียวกันหาลูกมีเวจะรู้สิ่งชั่วอะไรมาเลยส่วนแต่ใครจะกูปานนางายเอาชีวิตว่าเจเนตุรีบอกจะรู้ดีรู้รู้เด็กดูดีแต่ชาวบิวดีมามาไม่ทันหรอกตัวรู้ดีอะเมเจอร์ดีบอกจะโน้ตโกลเด้นเนี่ยจะโน้ตว่าจะชูดิสเซชันในส่งแค่เด็กทำมากูเนี่ยแต่ผมมันดูรู้กูว่าเซ็งซูรู้ไม่ยากอะไรอะไรจะโน้ตขนาดจังหวะจะมาป่าเลยช่วงเนี้ยงาโกลเด้นทำมินัวจะเราคุยเรื่องบิวงาวันโกลเด้นงาเราแบบพี่เป็นยังพี่เด็กไอ้เรื่องนี้มองจะโน้ตเซ็งชินชินไหมโอเคแต่มีอาสนะเนี่ยจะโน้ตลบไปได้เลยแต่ก้าวอีสูงอยู่แล้วมีอาสนะเนี่ยอารมณ์แข็งมาสุดแรกหามีจะโน้ตเซ็งกูรอชินชินทับรอไอ้เรื่องลุ่มๆนะใครจะรู้ชินก็เลยมีไม่ค่อยส่งเสียได้กี่สายชีสโลชีในเนเน่ดิโอ้โหสาลีเลยชีแต่ดาวเนาะดาวเนาะพี่เด็กก็ได้กูว่าดาวอยู่ท่าลูกสุดกูสู้ได้เลยจ้ะใครจะได้กูมีกุ้งไว้ทุกดาวเนี่ยบาลูดาวลูกอะไรเดียวบาลูเลยสุดแต่แม้ไอ้ลูกมีลูกคำว่าเนี่ยไม่เล่นตะทีงานตะทีไม่งงงานเบี้ยเบี้ยจ้ะเราจะทับที่ลูกไม่ยาวบ่เนาะสรุปไอ้ลูกคำว่ากูว่ากูดาวอยู่ท่าสุดกูดาวอยู่ท่าเพื่อเรื่องจำมือเซย์เลยเซชันเดียร์อะไรบาจังลูกเด็กลูกเพื่อเด็กลูกมีก็สนเฟรชเพื่อเด็กบาจังดิสเซชันลูกเช่นสุดเลยหามือเร็ว professional pp လုပ်တတ်ဖို့လည်းလိုပါသေးတယ်ကျွန်တော်တို့ရှိမှာတစ်ခါကြာလို့ရှိရင်ဒီအလုပ်တူတူပေါင်းလုပ်နေတဲ့အခါမှာမင်းပါလဲငါပါလဲဆိုတာကိုပြီးလို့ရှိရင်အရင်မရင်းတဲ့လူဆိုခဏနေထားဖြစ်ကြရရှိပါတယ်အဲ့လိုမျိုးမင်းပါလဲငါပါလဲထားဖြစ်မယ်ဆိုတဲ့အစားကျွန်တော် professional pp ငါတာဝန်ယူထားတဲ့အခါမှာဒါကိုငါတို့ဒီ professional pp တာဝန်ယူထားတဲ့လူတယောက်အနေနဲ့မေးလာတဲ့မေးခွန်းတွေကိုငါတို့အကုန်လုံးဖြေနိုင်ရမယ်ဒါငါ့ကိုချက်တာမဟုတ်ဘူးငါ့ကိုထောက်တာမဟုတ်ဘူးဒါဒီသူတို့သိချင်လို့သိသိလို့ပြန်ငါလုပ်ပေးသင့်တယ်ဆိုတဲ့ဟာမျိုးစိတ်ကူထားပြီးတော့ professional pp လုပ်လို့သင့်တယ်လို့လည်းကျွန်တော်နည်းနည်းလေး suggest လုပ်ချင်ပါတယ်ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်အဲ့တော့လေအာနောက်ထပ်ဒါဆိုရင်တော့ကျွန်တော်တို့အခုဆွေးနွေးခဲ့တာကအာဒါတယောက်တည်းလှုပ်ချင်းရဲ့ advantages disadvantage ရဲ့ကျွန်တော်တို့ partnership ရဲ့နော်ကိစ္စလေးကိုဆွေးနွေးတာအဲ့ဒီမှာကျွန်တော် private message လေးပို့ပြီးတော့မေးတာလေးရှိပါတယ်စိတ်ဝင်စားဖို့ကောင်းတဲ့မေးခွန်းလေးတွေပါကျွန်တော်ဖတ်ပြပါမယ်အဲ့တော့ပထမမေးခွန်းတစ်ခုကတော့ဗာလဲဆိုတော့ဟိုစီးပွားရေးလှုပ်တော့မယ်ပေါ့နော်အခုမှစပြီးတော့စီးပွားရေးလှုပ်တော့မယ်ဆိုလို့ရှိရင်တဲ့ကိုလုံးဝစီးပွားရေးနဲ့ပတ်သက်ပြီးတော့လုံလောက်တဲ့အသိပညာနဲ့ဘူတုဒ္ဒနဲ့ပတ်သက်တဲ့မေးခွန်းပေါ့အဲ့တော့လုံလောက်တဲ့ဘူတုဒ္ဒတော့ရှိနေတယ်ဒါပေမဲ့ကြုံလာမဲ့အခက်အခဲတွေဟိုသူကစဉ်းစားတဲ့အခါမှာဖြစ်မှာဖြစ်ပါမလားဆိုပြီးတော့စိုးရိမ်စိတ်ကလေးနဲ့လှုပ်ရတယ်ဒါတစ်ဖက်ကလည်းပြန်တွေးရင်အလုတ်ကတင်သွားပါမယ်ဆိုတဲ့စိတ်ကလည်းရှိနေတယ်ပေါ့နော်အဲ့တော့ဟိုအဲ့ဒါကအဲ့ဒီအတွေးတွေကဘယ်လောက်ထိမှန်တယ်လဲဆိုတဲ့မေးခွန်းပါဒီပေါ်မှာကိုသာနီဘယ်လိုများထင်ပါလဲဗျအားလုံးလေ
ကျောင်းညဝင်တာတော့မဟုတ်ဘူးကိုရဲ့တိလာဟိုတော့နောင်ကိစ္စတွေဆိုလို့ရှိရင်ကျွန်တော်တို့ concept plan လုပ်တဲ့ဟာတွေကလေကျွန်တော်တို့ကမေးခွန်းပြန်ပေးပြီးတော့သူတို့ coach လုပ်ပေးတာဆိုတော့တခါကြလို့ရှိရင်တယောက်တည်းတော်တော်များများသောလူတွေကမလုပ်ကြလဲဆိုတော့ငါလုပ်ထားတဲ့လုပ်ငန်းအောင်ပြင်မယ်ဒီကိန်းသွားမယ်လို့ထင်ကြတာကျွန်တော်တို့က risk ကိုကျွန်တော်တို့တွေ့ရတာတို့ရှေ့ရီးကိုမေးခွန်းထုတ်တာတို့သူတို့မကြားကျင်တဲ့မေးခွန်းတွေမေးရတယ်ဒါဖြစ်နိုင်ခင်ဗျာဘယ်လိုလုပ်မလဲဟိုကဖြစ်နိုင်ဘယ်လိုလုပ်ရမလဲပေါ့နော်အဲ့လိုမျိုးဟိုဥစားတခါကြလို့ရှိရင်ကိုခက်ခဲဖြစ်နေတယ်ကိုမသေးကြဘူးဆိုလို့ရှိရင်ခုနကလိုပဲအာတကယ်တွေ့ကြုံရှိတဲ့ consultant တွေအဲ့လိုမျိုးတကယ်လုပ်ပေးနိုင်တဲ့လူတွေနဲ့စကားပြောကြည့်ရလဲကိုယ့်အတွက်အများကြီးအခြေခံတယ်ပေါ့နော်။ဒါဆိုဟိုကျွန်တော်တို့ကကိုယ်လုပ်ထားတဲ့အလုပ်တစ်ခုကိုအရန်ကောင်းတယ်လို့ပဲမြင်တာ။ကို့အလုပ်အတွက်ကိုယ်အမှားမရှာတတ်ကြဘူး။ဟိုအရန်အောင်မြင်မယ်လို့ပဲလူတွေရဲ့သဘောတရားကအဲ့လိုစိတ်ကိုတွေးထားကြတာများတယ်။အဲ့တော့ကျွန်တော်တို့ဘယ်လိုကြာရှုံးနိုင်လဲ။ဒီများတွေဘာကြောင့်ကြာရှုံးသွားလဲ။ဒီလိုမျိုးတွေဖြစ်ခင်ဘာလုပ်ရမလဲဆိုတဲ့ဟာတွေကိုကျွန်တော်တို့ပြန်ပြီးတော့ဒီပြောမယ်ဆိုလို့ရှိရင်ပြန်သုံးသပ်တဲ့ဟာမျိုးတွေကြတော့တယောက်တည်းကောင်းတဲ့စာလို့ရှိရင်ဒီလိုအတွေ့အကြုံရှိတဲ့လူတွေနဲ့အတူထိုင်ပြီးတော့ဆွေးနွေးပြီးတော့ဒီ plan ကိုချပြပြီးတော့သုံးသပ်ခိုင်းတဲ့ဟာမျိုးတွေဆိုရင်အမှန်တိုင်းပြင်ပြောမယ်ဆိုရင်နောက်ပိုင်းဆုံးရှုံးမှုတွေတဲ့စာလို့ရှိရင်ဒီတကယ် consultant တွေအတွေ့အကြုံရှိတဲ့လူတွေပေါ်မှာ consultation fee ဆိုပေးရတာအများမများပါဘူးအဲ့ဒီအပေါ်မှာကျွန်တော်တို့ဒီလိုမျိုးဟိုလောက်တာတော့ပိုကောင်းပါလို့ကျွန်တော်အကြံပေးခြင်းเออเออตะเสร็จเสร็จมีมั้ยเปียอ่ะดีเพลี้ปုံมาเว้ยแกกูลิ้นอ่ะเสร็จพี่นาวนาวแท้เมโกกูลิ้นพี่ तू อ่ะบ้าพี่ตามีแล้วสอเข้าพี่ปอนเนาะดีเบฮาปูกองเลยโหส่งอ่ะมะล่ะไม่ส่งอ่ะล่ะสุยซินซาနေมั้ยอะซาแกต้งไดๆจ้าแกไก่สุบิ๊ดลุ้ยหิงกอบลูมีเลยเสียรู้เนี่ยมีเลยเบเลเวลรอบที่ลุ้ยตื่นซะแล้วปอไอ้ปอกูลิ้นก็บลูทินแล้วเปียကျွန်တော်ကတော့จ้าโหกูตะไคร้จ่ายเลยกูเลยดูออดายลุ้ยได้ดีๆใช่ป่ะဆိုတော့ခုနကပြောတဲ့တယောက်တည်းလုပ်တဲ့စီးပွားရေးဖြစ်တဲ့လှုပ်ရှင်တာလုပ်မယ်ဆိုတဲ့ပုံစံမျိုးလေဒါပေမဲ့အဲ့ဒီလိုအချိန်မျိုးကြလို့ရှိရင်တော့ကျွန်တော်အကြံပေးချင်တာပေါ့နော်ကျွန်တော်ကတော့အမြဲတမ်းကျွန်တော်ကအလုပ်လုပ်လို့ရှိရင်အမြဲတမ်းကျွန်တော်က safe side ယူတဲ့ထဲမှာပါတယ် calculated risk ကိုအမြဲတမ်းတွက်တဲ့ထဲမှာကျွန်တော်ကပါတယ်ဆိုတဲ့အခါကျတော့ကိုဘယ်လိုလဲကိုရင်းနိုင်တဲ့ amount တစ်ခုကိုဆုံးသွားလဲခံနိုင်တဲ့ဟာမျိုးဆိုရင်တော့တိတ်မစဉ်းစားလို့ချပါတယ်အဲ့လိုမဟုတ်ဘဲနဲ့တော့ကိုရှိတာအကုန်ပုံအောင်ပြီးတော့မသေးတာတဲ့လုပ်ငန်းတစ်ခုလုပ်မယ်ဆိုတော့ကျွန်တော်လောင်းစားအရင်ဆန်ပါတယ်အဲ့လိုမျိုးဆိုတော့ကျွန်တော်မလုပ်ဘူးကိုလင်းအောင်ကျွန်တော်ကတော့ကိုဇာနီပြောတဲ့စကားတွေကတဝက်တော့ကျွန်တော်မှန်တယ်ဗျာကျွန်တော်က calculated risk ကိုကျွန်တော်အမြဲတွက်တယ်တွက်ပေမဲ့တချို့အချိန်မှာကျတော့ကျွန်တော်အဲ့ဒီ risk ကိုယူလိုက်တာရှိတယ်ကျွန်တော်ဒီ risk ကမြင့်နေဒါပေမဲ့မြင့်နေတော့လဲပဲ return ဒီကျွန်တော်လိုအပ်တဲ့အချိန်တွင်းမှာကျွန်တော်အမြဲပါပြန်တွက်လဲဆိုတော့ကျွန်တော်လိုအပ်တဲ့ amount တစ်ခုပေါ့နော်ဒီ business ပေါ့ကျွန်တော်တတ်မှတ်လိုက်တဲ့ amount တစ်ခုဒီ of the time ဒီကျွန်တော်လက်ခံနေတဲ့ time interval တစ်ခုအတွင်းမှာတေချာတယ်လို့ကျွန်တော်အနေနဲ့စိတ်ထဲမှာအဲ့ဒီအချိန်မှာကျွန်တော်ဘာလဲဆိုတော့ get own card ပဲကျွန်တော်ရဲ့ personal feeling နဲ့ကျွန်တော်ချက်ချင်းဆုံးဖြတ်ချရတာငါဒါဖြစ်နိုင်တယ်ငါတေချာနေဆိုကျွန်တော်လုပ်လိုက်တာမျိုးရှိတယ်ဒါပေမဲ့ကျွန်တော်အဲ့လိုမျိုးလုပ်တဲ့ဟာဒီကျွန်တော်ခုနကပြောတဲ့ဟို group နဲ့ set up လုပ်တဲ့ business တွေမဟုတ်ဘူးကျွန်တော် partner နဲ့လုပ်တဲ့ဟာမျိုးကြောင့်ကျွန်တော်အဲ့လိုမလုပ်တော့ဘူးကျွန်တော် partner နဲ့လုပ်တဲ့အချိန်ညကျွန်တော် calculate risk ကိုကျွန်တော်ချပြလိုက်တယ်ချပြပြီးတော့အားလုံးသဘောတူတဲ့ဆုံးဖြတ်ချက်တိုင်းကျွန်တော်လိုက်လိုက်တယ်ဒါပေမဲ့ကျွန်တော်တယောက်တည်းလုပ်တဲ့ဟာတော့တေးကြတယ်ကျွန်တော်တယောက်လုပ်တဲ့ဟာမှာကျွန်တော်တချို့အချိန်မှာကျွန်တော်အရန်ကိုဟိုကလုပ်တယ်ဟိုလောင်စားစုံစမ်းလုပ်တဲ့အကျင့်ရှိတယ်အဲအကြောင်းလဲကျွန်တော်ကအခုဟိုစသဖြင့်တော့ပြောတဲ့အထက်မှာကျွန်တော်တယောက်တည်းလုပ်တာနဲ့အထက်မှာအဲ့ဒါလဲပါကောင်းပါလိမ့်မယ်ကိုရဲ့ဟိုကျွန်တော်ကိုကျွန်တော်လည်းသိတယ်လေကျွန်တော်နည်းနည်းဟိုလောင်စားစံတဲ့တချို့အချိန်ညာ risk ကိုအရင်ယူဖြစ်တယ်အောင်မြင်တဲ့အချိန်တွေရှိခဲ့တော့ဒုက္ခရောက်တဲ့မှားသွားတဲ့ဆုံးဖြတ်ချက်တွေရှိတာလည်းရှိဘူးတယ်ကျွန်တော်စီမှာအဲကြောင့်ကျွန်တော်ကတော့ဖြစ်နိုင်ရင်တော့ကျွန်တော်ခုမှစီးပွားဆောက်လုပ်မဲ့လူတွေကို risk ကိုတေချာလေးတွက်စေချင်တယ်ကျွန်တော်ခုနပြောဘူးတယ်ပေါ့နော်ကျွန်တော် financial ကိုတွက်တဲ့အချိန်မှာကျွန်တော်ကဘာလဲဆိုတော့အမြဲတမ်းကျွန်တော်က 2 years ရဲ့ဟို operation ဒုက္ခရောက်ခဲ့ရင် 2 years ထိခံနိုင်တဲ့ financial strongness ကိုဒီ group ထဲမှာဒုမဟုတ်ဒီတယောက်စီမှာရှိနေဆိုရင်အဲ့အလုပ်ကို A စေးစပြီးလုပ်စေချင်တယ်ဒုမဟုတ်ねအရန်ကို risk နဲ့ယူပြီးလုပ်တဲ့အချိန်ညရင်6လစာနော်6လစာကျွန်တော်လုပ်တဲ့ဟာမျိုးကျွန်တော်အကျင့်နေကျင်တာရှိတယ်ပေါ့နော်အဲ့ကျတော့အခုမှစလုပ်မဲ့လူဆိုရင်တေချာလေးစဉ်းစားပါပြီးတော့ကျတော့ risk ကို short ပြီးယူပါကျွန်တော်ပြောချင်ပါအရင် risk မလုပ်ပါနဲ့ကိုဒီ expert ဒီ business မှာ expert ဖြစ်မနေသေးဘူးဒီ field ထဲမှာမကျွမ်းကျင်နေတဲ့အခုမှအသက်ဆောင်မဲ့လူဆိုရင် risk ကိုမြည်သေးချင်ပါဒီနေရာမှာတော့လေဟိုခုနပြောသလိုခင်ဗျားတို့နှစ်ယောက်ကြားထဲမှာပေါ့နော်နည်းနည်းဟိုကိုယ်အနေနဲ့ပြန်ပြီးတော့ကြားတော့ကြားကြနေကြားကြနေတယ်ဆိုတာဘာလဲဆိုတော့
เดียวแท้ลุเตะหาจ่ายเนาะมั่นเนี่ยเปียเดียวแท้ลุเตะอาคาจ่ายยิงงารอริสอยู่เลยบ่เนาะริสดําเมริสอยู่ในอาคามาแล้วต้งแต่ได้จ้าไก่จีတော့မဟုတ်ဘူးโหအချင်းနေအချင်းကိုတုံးတက်နိုင်စွမ်းတော့ရှိရပေါ့ရှိရတာပေါ့ဟိုသဘောတရားကတုံးတက်ကြခဲ့တယ်ဆိုတော့ blind လောက်တာပြောတာကိုပြောတာဒါမဲ့ကျွန်တော်တို့ကဟိုအ ਨੇ ဆုံးတော့ pastel ကိုကြည့်တယ်ပေါ့ဗျာဒါ theory ကပြောရင်တော့ဟဟာဟလာဒီ pastel ကိုတော့အခြေခံကြည့်တယ်ကိုယ့်ရဲ့ sort analysis ကိုလုပ်တယ်ပေါ့နော် basic ကဒါပဲဟိုဒါ theory ကပဲဘလောက်ပဲပြောကျွန်တော်မြင်တာတော့ pastel 6ခုရဲ့အလားအလာကိုကြည့်ကိုယ့်ရဲ့ sort ကိုကြည့်ပြီးတော့မှလုံးတင်နေထင်ချလိုက်တာดาเว่อยูยูยูเลยอุ้มาจนโหเปียงลืนโกลุกแค่โรงอ่ะหลูบ่โหอุน่าပြောดูโหမြို့ပြင်มาဗျာတောင်ကုန်းပေါ်มาဗျာတကယ်ချောင်းကလောင်ထဲมาဘယ်သူမှမရှိဘူးဒါမဲ့လုတ်သလားဆိုရင်อุน่าပြောတယ်ကိုယ့်ရဲ့ gut feeling เนี่ยကိုယ့်ရဲ့ network အရဟိုလူတွေနောက်ကြလို့ရှင်မြို့ထဲมาမတဲကျင်ကြတော့ဘူးလေကောင်းလေတန်းเนี่ยအေးအေးဆေးနဲ့လာကျင်တဲ့လူတွေတိတ်ဆိတ်တဲ့နေရာကိုໃຈနေတဲ့လူတွေဟလာဟိုเปียงลืนကို weekend တိုင်းတက်နေတဲ့လူငယ်တွေဒီလူတွေအတွက်အဆင်ပြေတဲ့နေရာလို့ယူဆပြီးတဲ့အချိန်မှာကိုယ့်ရဲ့ network ကိုလည်းယုံကြည်တဲ့အတွက်ဟိုလုတ်ပလိုက်တာပေါ့ဟိုရှင်းပြောလို့ရှင်ဒီလောက်အများကြီးရှိတာမဟုတ်ဘူးဒါဟိုကျွန်တော်စားလုတ်တဲ့အချိန်တုန်းကတော့ဟို hotel တစ်ခုဟိုနှစ်ခုလောက်ပဲရှိသေးတဲ့အချိန်အခုကျတော့ hotel ပေါင်းရေတွက်လို့တော့မရတော့အဲ့ land ထဲမှာအဲ့လိုက်လုတ်ကြတာသဘောတရားဒါမျိုးပေါ့နော်ဟိုစဉ်းစားတာပေါ့ကျွန်တော်ကတော့ခုနပြောတဲ့ဟိုအများနဲ့လုတ်တာကတော့ရှင်းပါတယ်ဟိုရှုံးလဲငါတယောက်တည်းရှုံးတော့မှမဟုတ်တာဆိုတော့ဒီခါလေးကဒါလည်း risk ပဲလေတုံးတက်တိုက်ကြားကြိုက်ပဲဟုတ်တယ်မလားတကယ်ဘယ်သူမှတော့ရှုံးမှာမဟုတ်ဘူးအဲ့တော့မရှုံးအောင်ဝိုင်းပြီးကြားကန်ကြမှာပဲဝိုင်းညှင့်မှာပဲခုနကပြောသလိုလေတနီးမဟုတ်တနီးနဲ့ဝိုင်းညှင့်မှာပဲဟာလာကိုမညှင့်နိုင်တဲ့အချိန်မှာနောက်တစ်ယောက်ကညှင့်မှာပဲဟာလာရှုံးရင်လည်းနောက်ဆုံးအားလုံးတူတူထိမှာပဲအဲ့သဘောတရားအဲ့အတွက်အဲ့ဒီ risk ကိုတော့ဟိုကျွန်တော်ပို့ပြီးတော့အဲယူလို့လှတယ်ပေါ့နော်ဒါလေးလည်းကျွန်တော်ဖြစ်ပြီးတော့ပြောခြင်းပါတယ်မေးတယ်မေးခွန်းအဲ့တော့နောက်မေးတဲ့မေးခွန်းတစ်ခုကကြတော့လေဒီလိုပဲဗျာဒီညီလေးကဗာမေးတာလဲဆိုတော့အဲကျွန်တော်တို့အခုပြောနေရတဲ့ပြောင်းပြန် तू ကကြတော့ partnership အနေနဲ့ဝင်လို့ဖို့ကမ်းလန်းခံရတယ် partner လို့ဖို့ကမ်းလန်းလာပြီအဲ့တော့ partner ဘက်ကနေပြီးတော့စဉ်းစားမယ်ဆိုရင် partnership အနေနဲ့စဉ်းစားမယ်ဆိုရင်ငောဘာတွေကြိုပြီးတော့အာဟိုပြီးရင် तू ရော तू ရောဗျာဟို share ရာခိုင်နှုန်းတစ်ခုပေးမယ်ပေါ့ဟိုဝန်ထမ်းအနေနဲ့မဟုတ်ဘူးအာ operation ကို run partner အနေနဲ့ထည့်မယ် share percentage တစ်ခုကိုထည့်ထားပေးမယ်လို့ဟိုတစ်ဖက်ကကန့်လန့်လာတယ်ပေါ့အဲ့တော့အဲ့လိုအခြေအနေမျိုးမှာရောဘာတွေကြိုတင်ပြင်ဆင်ထားလဲဆိုတော့မေးခွန်းဖြစ်ပါတယ်အဲ့ဒီပုံမှာရောခင်ဗျားတို့နှစ်ယောက်ရဲ့အမြင်လေးတွေဟိုဆွေးနွေးပြပါလို့ဟိုကျွန်တော်မေးတာရခံပါတယ်ဟိုကိုကောင်းအဲ့ဒီဟိုသူ့ကို share partner share percentage ထည့်ပေးထားမယ်ဆိုတော့ in kind ထည့်ပေးထားမှာပေါ့သူငွေတကယ်ထည့်စရာမလိုဘူးတဲ့မလား in kind ပဲနော်ဒီသဘောမျိုးဖြစ်ပါလိမ့်မယ်ဟုတ်ကဲ့ဒီသဘောမျိုး in kind ဟုတ်ကဲ့ in kind ထည့်ပေးထားမယ် business ကိုသူ့ in kind share ပေးထားမယ်သူဒီဟို operation ကို run ဆိုဒီမှာအဲအဲ့ဒီ partner ခေါ်တဲ့လူဒီသူ့စီမှာ skills တခုခု or ability တခုခုကိုတွေ့ထားလို့သိကြရဗျာဒါပေါ့သူဒီ field မှာနာမည်တခုရထားပြီးသားတော့အကောင်သူဒီဒီ business ကိုလုပ်လာတဲ့ကျွမ်းကျင်မှုအတိုင်းအတာတခုတိရှိထားပြီးတော့လက်ခံနေတဲ့အနေအထားဖြစ်တော်သောကောင်ဖြစ်တယ်ဗျာ in kind share အနေနဲ့ထည့်ပေးထားပြီးတော့ in kind ဆိုတဲ့နေရာမှာကျွန်တော်ကနှစ်မျိုးရှိတယ်ဗျာ in kind share ထည့်ပြီးတော့ကျတော့ share ကိုပိုင်နာမှုခွင့်နဲ့ profit ကိုပဲ in kind share ရဲ့ equivalent profit ကိုရတာလား in kind share တခုလုံးပိုင်ဆိုင်ခွင့်ရတာလားပါသွားပြီးတော့မူတည်လိုက်မယ် in kind share ကိုပိုင်ဆိုင်ခွင့်ရသွားမယ် plus အဲ့ဒီပေါ်နေပြီးတော့လေမြဲတဲ့ဒီ dividend profit ကသူ့ရဲ့ ratio တိုင်းသွားနေမယ် plus သူဒီ operation ကိုလုပ်ပေးနေရမယ် then အဲ့ဒီအချိန်မှာနောက်တစ်ပိုင်းက operation ကိုလုပ်နေရအတွက်ကြောင့်သူဒီ operational ဟို salary or operational profit ကိုသူထပ်ရအောင်ပါလားအဲဒါလေးပါအဲ့၃ခုလုံးရရဆိုရင်တော့ချတာကျွန်တော်အားပေးချတာချအောင်မဟုတ်ဘဲနဲ့ operational salary တခုမရှိဘူးပြဿနာမရှိသေးဘူးသူဒီ in kind share အပိုင်ရထားမယ်သူက company ရဲ့ 10% 50% အပိုင်ပေးလိုက်မယ်သူငွေထည့်စရာမလိုဘူး in kind and then you own it ဒီ own ဖြစ်သွားမယ် and then အဲ့ဒီအပေါ်မှာသူဒီဒီ profit ကလည်းဒီဘောကနေပြီးတော့ဟို equivalent ဒီသူ့ရဲ့ဟိုရသည့်နဲ့အတိုင်းရနိုင်မယ်ဆိုရင်လည်းအဲ့ဒီ business ကိုပြန်ကြည့်လိုက်ပါအဲ့ဒီ business ဒီဘယ်လောက်ထိဟို sustainable ဖြစ်တဲ့ business လဲပေါ့နော်သိပြီးတော့အရင်ကြီးတိကျခြင်းနဲ့ဆိုတော့ SWOT analysis ဆိုတာမျိုးလုပ်ကြည့်လိုက်ပေါ့block opportunity တကယ်ကောင်းနေလဲ block ဟို threat တွေရှိနေလဲဟုတ်တယ်မလားငါ့ရဲ့ strength ကဘာလဲငါ့ရဲ့ business အလုပ်ဖို့လိုလဲဟုတ်ပုံကိုကိုယ်တိုင်ပြန်လုပ်ကြည့်လိုက်ပါ
กูลุกลุกยากเลยสิลุกตัวลุกว่าที่ทําเลชี่ที่เอาจะโน่อเมียกูลุกติดเนี่ยจ้ะกูจะนี่ก็บลูเนี่ยไม่ติดกูว่าจะโน่เทน่าจะโน่ก็ตีจ้าบ่าวแต่แม้อเมียพี่อ่ะจะโน่ดีกูองค์สากูจะเทเลนเปียวตัวได้หาละดิตะเกลือกูก้าวมีท่าได้เบงกูมีท่าญีไงอ่ะตัวရှိเนี่ยส่วนเนาะจะโน่เปียๆเนี่ยนะအများအားဖြင့်ကျွန်တော်တို့ကကျွန်တော်ဆိုလို့ရှိရင်လည်းလုပ်တယ်ဥပမာဖြင့်ကျွန်တော်ရဲ့ channel run မှုအတွက်ကျွန်တော် manager ခန့်တယ်ဆို you manager အနေနဲ့မခန့်ဘူးကျွန်တော်သူ့ကို profit sharing ပေးမယ်လို့ခန့်တယ်ဆိုတဲ့အခါကျတော့ကျွန်တော်ဒီလုပ်ကိုကိုယ်ပိုင်စီးပွားရေးလုပ်ပြီးလုပ်စေချင်တယ်ဒီလိုမျိုးပို့ရလို့ရှိရင်ပို့ရမယ်ဆိုတဲ့ဟာမျိုးပေါ့အဲ့ဒီအတွက်ကိုကျွန်တော်ကသူ့ကိုဒီ partner လုပ်မယ်ဒါနဲ့ဒီလိုလုပ်မယ်ဒီလိုလုပ်မယ်ပေါ့ဒါ run ဆိုတဲ့ဟာလိုမျိုးပေါ့နော်ဥပမာဖြင့်ကျွန်တော်ကိုဆိုလို့ရှိရင်လည်းဒီတချို့လုပ်ငန်းပေါ့နော်ဒီကေဟို sleeping partner လုပ်ချင်တဲ့ငွေကြေးတောင်းတင်ခိုင်ပါတဲ့သူတွေကလည်းချိုးကန်းထန်းတာရှိတယ်ကျွန်တော်တို့အနေနဲ့ကိုစားနီလာစာလဲပေးမယ်ပြီးလို့ရှိရင် professional နဲ့လုပ်ပေးမှာပေါ့နော်စီးပွားရေး run ပေးပါဆိုတဲ့ပုံစံမျိုးအဲ့လိုကန်းထန်းတာရှိတယ်အဲ့ဒီမှာကျတော့ခုနကပြောတဲ့သူတို့ partnership ပေးတဲ့ကိုကျော်ထက်ပြောတဲ့ in kind တို့တော့လကောင်းဒါမှမဟုတ်ရင်သူ့ရဲ့ shares ကိုပေးတာတော့မဟုတ်ဘူးဒါပေမဲ့ profit ပဲ share ပဲဆိုတော့အဲ့ဒါလေးတော့ဟိုကျွန်တော်ကိုယ်ကွယ်ပြပြဖြစ်အောင်တော့မေးစေချင်တယ်။ဘာလို့လဲဆိုတော့တကယ်လို့ तू က share တစ်ခုထည့်ပေးမယ်လို့ပြောလိုက်တဲ့ဟာဒီလေတွေက share ဆိုတဲ့ဟာဒီဒါ profit share ကိုပြောတာ operation အတွက် तू run နဲ့အတွက်တက်တက်သူ့ကို extra လုပ်ပေးတာပေါ့။ဥပမာဖြင့်ကျွန်တော်တို့ဒီ company တစ်ခု run လို့ထွက်လာရင်အကျိုးမြတ်ခွဲလို့ရှိရင်မင်းတို့10%ခွဲပေးမယ်လို့ပြောတာ။ဒီ company စတော့ထောင်က3,000မဟုတ်လို့မင်းက3,000ပေးလိုက်တာမဟုတ်ဘူး။ဆိုတော့ကျွန်တော်ကတော့အဲ့လိုမျိုးပဲထင်တယ်အဲ့ဒါကိုပဲနည်းနည်းနားလည်မှုလဲလာတော့မသိကြဘူးပေါ့နော်ဘာလို့ဆိုတော့ရုပ်တရက်လူတယောက်ကအခုဥစား share ထည့်ပေးမယ်လို့ပြောလိုက်တဲ့ဟာဒီစာချုပ်ထဲမှာထည့်ပြီးတော့ share ကို 10% ပါသွားတယ်ဆိုတော့ဟာလိုမျိုးတော့ဟုတ်မယ်တော့ကျွန်တော်မထင်ဘူးဗျ အဲ့တော့ခုနဟိုဟာပေါ့နော်ဟိုအဓိကဆရာတို့ကျွန်တော်တို့ဆွေးနွေးပေးခဲ့တဲ့ဟာလေးကိုပဲပြန်စဉ်းစားပြီးတော့ကိုယ်ကမ်းလမ်းတဲ့ဟာကိုကောက်ွယ်ပြပြဖြစ်အောင်ဒီလေးအနေနဲ့ပြန်ပြီးတော့မေးပါလို့ပဲကျွန်တော်တို့ဖြေချင်ပါတယ်เนาะဒီလောက်ပဲကျွန်တော်တို့လောဆယ်ပြောလို့ရအောင်ပါအာနောက်မေးခွန်းတစ်ခုอ่ะကြာတော့ဗျာဒီလိုဗျာအာဒါတော့ကျွန်တော်ဟိုသားတို့အရွယ်တွေပေါ့เนาะကျွန်တော်သားအရွယ်တွေမှာကြုံနေရတာဟိုဒီခေတ်ကဟိုကလေးတွေอ่ะကြာတော့တို့က digital marketing ကိုကျွမ်းကျင်လာကြတယ်ဟဟလား social media marketing ကိုလုပ်နိုင်ကြတယ်ဆိုတော့ဒီ social media marketing digital marketing ရဲ့သဘောတရားကလည်းတချို့အလုပ်တွေอ่ะတယောက်တည်းလုပ်ရင်ကိုလုပ်လို့ရတဲ့လုပ်ငန်းမျိုးပေါ့เนาะဟိုဒီ self employed အနေနဲ့လုပ်လို့ရတဲ့လုပ်ငန်းမျိုးနောက်ပြီးတော့လုပ်ငန်းကိုထက်ကြီးကျင်တော့ share အနေနဲ့လုပ်လို့ရတဲ့လုပ်ငန်းမျိုးပေါ့အဲ့တော့ဒီကလေးတွေအတွက်ကလည်းမေးခွန်းကသူကလည်းမေးထားတယ်ပေါ့เนาะဟိုဘာလုံးတင်တယ်လဲပေါ့သူအသက်ကဒီ20နှစ်တနည်းနှစ်နှစ်အရွယ်ဖြစ်တဲ့အတွက်အာတယောက်တည်းလုပ်ရင်မဲဆက်သွားရရင်ကောင်းမလားဒါမှမဟုတ်ရင် company တစ်ခုခုမှာပဲဒီထက်ပိုပြီးတော့ပေါင်းပြီးတော့လုပ်တာပဲဖြစ်ဖြစ်အလုပ်ဝင်လုပ်တာပဲဖြစ်ဖြစ်ဟိုဘယ်လိုလုပ်ရင်ကောင်းမလဲဆိုတော့မိကွန်းလေးမေးပါတယ်အဲ့တော့ဟိုဟာပေါ့နော်ဟိုကျွန်တော်ပဲစပြီးတော့ဖြေပေးလိုက်ချင်တယ်ဒီနေရာမှာအဲ့တော့နံပါတ်1ကအာ20နှစ်အရွယ်ဆိုတော့အရွယ်ကတော့ငယ်သေးတယ်ပေါ့ဗျာအဲ့တော့ကျွန်တော်အမြင်မှာငယ်သေးရဆိုတာဒီလိုပါဟို business နဲ့ပတ်သက်ပြီးတော့ industry တစ်ခုချင်းစီရဲ့တွေ့ကြုံနေအားသိချင်တယ်ကျွန်တော်ကတော့လေဟိုဒါနံပါတ်1စဉ်းစားရမှာပေါ့နှစ်ဖက်ကစဉ်းစားတစ်ဖက်ကတော့ကွန်ဂိုအာလွတ်လွတ်လပ်လပ် freelance အနေနဲ့လုပ်လို့ရတာမှန်တယ်လို့တစ်ဖက်မှာကြတော့ဒီ company တွေမှာလုပ်တဲ့အခါမှာပဲဖြစ်ဖြစ်ပေါင်းပြီးလုပ်တဲ့အခါမှာပဲဖြစ်ဖြစ်ဟလာဟိုအသက်ရွယ်နောက်ထပ်ဆယ်စုနှစ်တခုနောက်အထိတွေ့ကြုံနေအများကြီးရနိုင်တယ်အဲ့တော့အတွေ့ကြုံနေအများကြီးရလာရင်လုပ်ငန်းတွေရဲ့ industry တွေရဲ့သဘောတရားကိုနားလည်လာရင်နောက်တစ်ချိန်မှာကိုတိုင် run တဲ့အခါမှာတောင်းဝင်ဒီ digital marketing လုပ်ငန်းယူအကြီးထောင်တဲ့အခါမှာပို့ပြီးတော့ vision မြင့်မြင့်နဲ့လုပ်နိုင်မယ်လို့ကျွန်တော်တို့ကမြင်တယ်။နှုတ်မဆိုရင်ကိုယ့်ရဲ့လုပ်ငန်းကခုနပြောတဲ့ digital marketing ဆိုရင်ဘယ်လောက်ကျွမ်းကျင်မှန်းမသိဘူး။ဟို Photoshop ကိုကျွမ်းကျင်တာလားဟာလား video editing ကိုကျွမ်းကျင်တာလားဒါမျိုးပဲရှိမှာ။ဒါပေမဲ့ဟို content marketing လို့မျိုး content တွေ develop ဖြစ်အောင်လုပ်ဖို့ဆိုရင်တော့ business ကိုနားလည်မှရမယ်။ industry ကိုနားလည်မှရမယ်။ဒါဆိုတော့ဒီသက်ရွယ်မှာမလုံလောက်သေးဘူးလို့ကျွန်တော်မြင်တာပေါ့နော်။ဘလို့များကုစားနီးတော့ဘလို့မြင်လဲမသိဘူးเนาะဒီဘိုင်းကိုသူကဒီ digital marketing အနေနဲ့ပေါ့အခုကိုပိုင်းဒီဘိုင်းတနိုင်လုပ်နေတယ်ညီငယ်လို့ဟိုစားကိုကောင်းပြောတော့ဟုတ်တယ်လားဟုတ်တယ်သူကဟုတ်တချို့တွေကလည်းအဲ့လိုမျိုးဒီဘိုင်းတနိုင်ရလုပ်နေရတယ်ရှိပါတယ်ဒါပေမဲ့ဒီ business ကအကြီးချက်လို့ရတာရှိတယ် service ပေးလို့ရတာရှိတယ်ကျွန်တော်တို့လေ complete solution ပေးလို့ရတာရှိတယ်ဆိုတော့ဟိုကိုတယောက်တည်း
လူငယ်ဆိုမဲ့22နှစ်ဆိုတဲ့အရွယ်ကလူငယ်ဆိုမဲ့သူတို့ရဲ့ idea တွေ creative တွေအရန်ကိုအခုခေတ်ကတိုးတက်နေရအများကြီးရှိပါတယ်ဆိုတဲ့အခါကျတော့ခုနကပြောသလိုပဲတကယ်လို့သူတယောက်တည်းအခုလုပ်နေတာဟုတ်ခင်ねတွဲလုပ်မယ်ဆိုလို့ရှိရင်အသက်ငယ်ငယ်အရွယ်နဲ့ပဲဒီ digital marketing နဲ့ပတ်သက်တဲ့ဟာကိုပေါ့နော်အဲ့ဒါကို proper ကျွန်တော်တို့ဝန်ဆောင်မှုပေးပြီးတော့လုပ်တဲ့လူတွေအများကြီးရှိပါတယ်ကျွန်တော်တို့company တွေဆိုလို့ရှိရင်လည်းအပြင်မှာ outsource ပြန်ပြီးတော့ third party အနေနဲ့တဝရတဲ့ဟာရှိတာပေါ့နော်ဆိုတော့အဲ့ဒါမျိုးအတွက်ဆိုလို့ရှိရင်ခုနကအဓိကတော့စီးပွားရှာတာတစ်ခုလည်းမဟုတ်ဘဲね subscription ပေါ့လို့ဆိုလို့ရှိရင်တော့တည်တဲ့နဲ့ဝန်ဆောင်မှုပေးဖို့အတွက်တို့ဘာလို့ညာလို့ခုနကပြောတဲ့တေချာပေါ့နော်လောက်အပ်မဲ့ဟာတွေအများကြီးပါလာပြီပေါ့အဲ့ဒီခါကျရင်ကိုတယောက်ထဲနဲ့ကြာတော့အဲ့ဒါတွေအကုန်မသိဘူးအဲ့ဒီခါတွေအားလုံးက digital marketing ဆိုတာလေးကိုသိုံနဲ့တစ်ခုတည်းနဲ့အကုန်လုံးလို့မရဘူးလေကျွန်တော်တကယ်တောင်နဲ့ဆွေးနွေးဦးရတာလို့ပေါ့ကျွန်တော်တကယ်တောင်က IT expert သူကသူသူ ID expert ဖြစ်တဲ့အတွက်ကျွန်တဲ့ဟာ marketing နဲ့ sales နဲ့ပတ်သက်တာသူလည်းမဆိုင်ဘူးလို့သူကထင်ထားတာဒါပေမဲ့နောက်ပိုင်းကျမှသူနဲ့ကျွန်တော်စကားပြောတဲ့အခါမှာသူကျွန်တော်ဝန်ခံတယ်ငါအဲ့ဒီတော့ကဒါဒီမှဒီမှငါတယောက်ပဲဒါကြီးလုပ်တတ်တာဆိုတော့ငါဒါကြီးဘလို့အပ်ဘူးလို့ထင်ခဲ့တာဒါပေမဲ့တကယ်တမ်းကျတော့လူတိုင်းကတစ်ချိန်ချိန်မှာရောင်းနေရတာပေါ့နော်ဆိုတော့ဒီစီးပွားရေးကို business ကို develop ဖြစ်လာဖို့ရောင်းဖို့အတွက်ရောင်းနှမတယောက်ရဲ့ thinking တွေအတွေးအခေါ်တွေ business ကိုထိုးတက်အောင်လုပ်ဖို့ဟာတွေဒါကြီးလိုအပ်တယ်ဆိုတာကိုသူနောက်ပိုင်းမှသိလာတယ်အဲ့ဒီအချိန်မှာ other competitor တွေသူ့ကိုကြောတက်သွားတယ်ပေါ့နော်ဆိုတဲ့ဟာမျိုးအဲ့လိုမျိုးဖြစ်ခဲ့တာတွေမျိုးပြောသလိုပဲလူတိုင်းကကိုယ့်ရဲ့စီးပွားရေးကိုထိုးတက်ဖို့အတွက်လူတွေရှိကိုရောက်ဖို့အတွက်ဘယ်လိုမျိုးရောင်းရမလဲဘယ်လိုမျိုးဆွဲဆောင်ရမလဲလုပ်တယ်ဆိုတဲ့ဟာတွေကိုယ်ပိုင်ပေါ့နော်ထပ်ပြီးတော့တိုးချဲ့ကျင်နေဆိုရင်တော့အစုအခွဲ့နဲ့လုပ်လာတယ်ကတော့ပိုပေါင်းတယ်လို့ကျွန်တော်ထင်တယ်။ဘာလို့ဆိုတော့အရာအတိုင်းမှာကိုယ်တိုင်ပဲ content တွေ create လုပ်မယ်ကိုယ်တိုင်ပဲဓာတ်တွေကို page တွေ改မယ်ကိုယ်တိုင်ပဲဓာတ်တွေကို like ပြီးတော့သူများဟာတွေကိုပို့တိုးတက်အောင် like လုပ်ပေးမယ်ဆိုရင်တယောက်ထဲနဲ့ကြာရင်ရေရှည်မလုပ်နိုင်ဘူးလေ။ငါအဲ့ဒီခါကြာလို့ရှိရင်ထပ်ပြီးတော့အများနဲ့စုပေါင်းလုပ်တာလိုမျိုးကိုယ်နဲ့စိတ်ကိုယ်လူငယ်ငယ်လုပ်တာလိုမျိုးပေါ့နော်။ပြင်ငယ်ငယ်ရွယ်နဲ့လည်းကိုယ်ပိုင်လုပ်ငန်းရှင်ဖြစ်နိုင်ပါတယ်။သူ့အောက်မှာပြန်ပြီးတော့ content writer တွေပြန်ခေါ်ပြီးတော့ကိုယ်တိုင်ကကြာတော့ဒီဟာ service ပေးနိုင်တယ်ဆိုတော့ထပ်တိုးချဲ့တဲ့ဟာလိုမျိုးတွေပေါ့နော်။အဲပင် digital ဘိုင်းနဲ့ပတ်သက်တဲ့ဟာတွေဒါတွေအစားတချို့ထပ်ပြီးတော့လေ့လာစရာတွေရှိတယ်။အဲဝန်စာထပ်ဖြည့်ပြီးတော့ပို့ပြီးတော့ကောင်းမွန်တဲ့ကျွန်တော်တို့ဝန်ဆောင်မှုလုပ်ငန်းတွေလုပ်လို့ရပါတယ်လို့။ဟုတ်ကဲ့ပါ။အဲ့တော့ဟိုအချိန်လဲကျွန်တော်တို့အခုတနိုင်ခွဲ2နာရီလောက်ရှိသွားပြီပေါ့နော်။အာမေကွန်းထဲမှာတော့ဟိုကျွန်တော်တို့ထပ်မတွေ့ဘူး။အာဒီမှာတခုကိုဇော်ထွန်းအောင်ကမေးထားတာလေးပေါ့နော်။အာဆယ်စုနှစ်တခုလောက် running company တခုရဲ့ share value ကိုဘယ်လိုတွက်လို့ရှိပါသလဲဆိုတော့ဒါကတော့ဒီ valuation တည်တံ့တွက်ပေးတဲ့ company တွေရှိပါတယ်ကျွန်တော်တို့ refer လုပ်ပေးလို့ရပါတယ်ကျွန်တော်တို့ကတော့ valuation ဘိုင်းကြွန့်ကျင်တဲ့သူတွေမဟုတ်ပါဘူးဒါကတော့ finance ဘိုင်းမှာတကယ်နားလည်တဲ့ဆရာတွေရှိပါတယ်ဟိုဦးနာပြောလို့ဘယ်လိုခေါ်မလဲ international အသိအမှတ်ပြုလက်မှတ်ရပါတော့အဲ့တော့အဲ့ဒီ company တွေ ਨੇ တိုင်ပင်ဈေးချင်ပါတယ်နော်သူတို့ကပို့ပြီးတော့မှန်မှန်ကန်ကန်တွက်ချက်တိုင်ပင်လို့ရပါတယ်သူတို့ရဲ့ပုံမှန်မူတည်ပြီးတော့သွားမှာပါအဲ့တော့ကို့မှာလည်းရှိတဲ့စည်ရင်းစရာတွေပုံမူတည်ပြီးတွက်ရမှာပေါ့ valuation ကတော့လေအဲ့တော့အဲ့လိုပဲအကြံပေးပြစီမြန်မာနိုင်ငံမှာတော့တိတ်အများကြီးမရှိပါဘူး valuation တွက်နိုင်တဲ့ company ဟိုကျွန်တော်တို့ရှာပေးလို့ရပါတယ်တွက်စီချင်ပါတယ်ဒါကတော့ကိုသောထွန်းအောင်ရဲ့အမေကိုကျွန်တော်ဖြည့်ကြည့်ပေးပါနောက်ကိုဝေဖြိုးဝေလင်းလားမသိမေးတယ် digital marketing နေနဲ့ local မှာအများစုလက်ခံထားတာက Facebook social media app တွေပေါ်မှာလောက်ကန်ဆောင်ရွက်မှုလို့မြင်နေတယ်။အမှန်တကယ်မှာတော့ပေါင်းဆက်ပါဝင်မှုတွေက social media တစ်ခုတည်းနေမဟုတ်ဘဲね IT free marketing concept in ဟုတ်ပါတယ်ဒါတော့ကိုဖြိုးဝင်လင်းကတော့တွဲပြီးတော့ကျွန်တော်တို့ဖြည့်ပြီးတော့စဉ်းစားပြတာပါဒါဒီအားလုံးပေါင်းဆက်မှုလိုတယ်လို့သူကပြောပါတယ်။အဲနောက်ကိုဝေဖြိုးကမေးတယ်မြန်မာနိုင်ငံမှာနည်းပညာနဲ့ပတ်သက်တဲ့စက်မှုလုပ်ငန်းတွေပေါင်းလုပ်လို့ဖြစ်နိုင်ပါမလားတဲ့ Steve Jobs လို့ Apple ကထုတ်ခံရရင် exit plan ဘယ်လိုထည့်ရေးသင့်တယ်လဲခင်ဗျာတဲ့ကဲ IID တမကုလင်းဖြေပါဒါဆိုရင်တော့နီးပညာနဲ့ပတ်သက်တဲ့စက်မှုလုပ်ငန်းတွေပေါင်းလို့ဖြစ်ပါမလားဆိုတဲ့ဟာကိုကျွန်တော်အနေနဲ့ဒီလိုပဲဖြတ်ပြီးတော့ဒါဒီနီးပညာလုပ်ငန်းတွေလို့ကျွန်တော်ယူဆကြည့်လိုက်မှာပေါ့နော်နီးပညာဒီ IT ပေါ့နော် IT နီးပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေလုပ်ပြီးပေါ့ပေါင်းဆက်လုပ်ကြမယ်ဆိုဒီမှာ maybe partner နှစ်ယောက်ပေါင်းပြီးတော့ company ထောင်တာမျိုးလို့ကျွန်တော်ယူဆကြည့်လိုက်ပါမယ်ပေါ့နော်ဘာလို့ Steve Jobs ကိုနောက်ကနေမေးလာတာဟုတ်အဲ့ကြတော့အဲ့လိုမှာတော့ကျွန်တော်တို့စောကြီးကတည်းကပြောခဲ့သူမျိုးဟို partnership agreement ဆိုဒီမှာအရင်အရေးကြီးပါတယ်ကျွန်တော်တို့အဲ့ဒီ agreement နဲ့မှာကျွန်တော်တို့တွေထည့်သွင်းထားရမယ့် points တွေဒီအများကြီးပါပဲခင်ဗျအဲဟိုကျွန်တော်တို့အ partnership agreement မှာဟို Steve Jobs ဘယ်လိုမျိုးအထောက်ခံလဲရလဲဟိုကျွန်တော်မသိဘူးပေါ့နော်သို့တော်လည်းဘာလဲဆိုရင် Steve Jobs ဒီတေချာတကွ Steve Jobs ဒီ company ကအထောက်ခံရတယ်ဆိုဒီမှာ company ရဲ့
အမှုဆောင်အရာရှိ or သူ့ရဲ့ operational ဟိုဒီဒီ position နေထုတ်ခံရတာပဲ company ရဲ့ share စီသူကျော့သွားမှုသူ still share owner လူတွေမသိကြတာတခုကသူ Steve Jobs ထုတ်ခံရဆို company ရဲ့လုံးဝသက်ဆိုင်တော့စီကျော့ငိုနေမှုဘူး Steve Jobs သူဝင်ပြီးတော့ decision making မလုပ်ရတော့လဲအဲ့ဒီ company ရတဲ့ income နေဒီ still Steve Jobs ရဲ့ income နေသူ့ရဲ့ share နဲ့ equivalent ကိုသူအမြဲရနေရဗျသို့တော်လဲအဲ့ဒီအချိန်မှာသူတို့ကexit plan လို့ကျွန်တော်ပြောရင်အဲ့ဒါကြတော့ဘာလဲဆိုတော့သူတို့ company ရဲ့ management board ပေါ်ဒီ shareholder board vote voting လို့ရတဲ့ body က vote လုပ်ပြီးတော့သူ့ကိုသူဒီ operational level management level ညာနေထွက်တင်တယ်မထွက်တင်ဘူးပြောတာအဲ့ဒီခေါင်းကတော့ကျွန်တော် exit plan မရှိဘူးပြောအဲ့ဒါကကြတော့ shareholder or the board တွေရဲ့အ ਨੇ များ decision ပေါ်မှာလိုက်ရကျွန်တော်ကိုဇာနေလက်ခုနပြောကျွန်တော်လက်ခုနပြောသူတို့ group နဲ့လုပ်တဲ့အချိန်မှာအများရဲ့ဆန္ဒကိုလိုက်ကိုလိုက်ရတယ်။အကြကျွန်တော်အနေနဲ့ကတော့ Steve Jobs လိုဟာမျိုး Apple ကနေပြီးတော့ယာတုအထုတ်ခံအာကျွန်တော်ဝန်내ကောင်းဝန်내ပဲဒါပေမဲ့ကျွန်တော်ဒုက္ခမရောက်သွားဘူးကျွန်တော်ယူဆတယ်။အဲအဲ့ကြတော့ Steve Jobs ကပဲနမူနာယူပြီးတော့ကျွန်တော်စစ်ပြောမယ်ဆိုရင် company တစ်ခုကိုပေါင်းဆက်လုပ်ကင်ပြီးဆိုရင်နည်းပညာ company လို့ဟာမျိုးတွေမှာနည်းပညာ company တွေအရန်တိုးတက်ပြီးတော့ဟို income တွေအများကြီးမြောက် business size ချက်ချင်းကြီးသွားဖို့အတွက်နေချင်းညာချင်းဖြစ်သွားနိုင်တဲ့ဟိုဒီလက်ရှိရွှေတွင်းကြီးပေါ့နော်။じゃあ今あそういうぐらいやていてちゃちゃ子へ買いまむをだ言うたば。たぼは子でシェアパーセントブロックをていちゃパインたまれ。あいはをていちゃで抜た。ឧបរីや満感を抜たべば。あらそういうやるはブロックべ閉館や閉館や。あいやにびょ調てられ運命や。あめやにばかや。あ、ちょのあろべちょのろぴょぴょぴょないまば。まんまれ、まんまれ、まんまれ。ほ、じゃのだりをとぼとばれ。ほ、ちょのてなろでよ、まみてろぼの。スティチョよしんのはろだ。ほဒီ company ရဲ့ဒီ performance ကြီးကကျလာတဲ့အချိန်မှာသူ့ရဲ့ leadership ကိုမယုံကြည်ကြကန့်ကွက်ကြတဲ့အခါမှာဒီ BOD တွေအကုန်လုံးရဲ့သူ့တငယ်ချင်းတွေရဲ့ဟိုဝိုင်းပြီးတော့ဟာလို့ဒါပေမဲ့ရုပ်ရှင်ကတော့ရုပ်ရှင်လို့ပေါ့ဗျာ။ဟောနော်ဟိုဟိုဘယ်လိုခေါ်မလဲ။ဟိုဘယ်လိုရုပ်ရှင်နဲ့ဟိုဟိုဟာနဲ့တကယ်လက်တွေ့နေရလဲဘာတွေဖုံးထားလဲတော့ကျွန်တော်တို့မှမသိတာပေါ့နော်။နော်โอเคပါကိုကိုငွေထွန်းကလည်းဝင်ဖြေတာပါတယ်အားလုံးက by laws တွေနဲ့ပဲသွားတာပါ exit plan ရဲ့လို့မရှိပါဘူးတဲ့เนาะဟိုဒါဆိုရင်တော့ကိုဖြိုးရမယ်ထင်ပါတယ်နောက်မေးခွန်းတစ်ခုကတော့ကျွန်တော်တို့မိတ်ဆွေကြီးမပပရဲဝင်းကမေးတာပါ तू ကတော့အလုပ်လုပ်လို့ရှင်တယောက်ထဲလုပ်ရင်ခဏခဏရှုံးနေသဘောမျိုးပေါ့เนาะအဲ့တော့ share လုပ်ရင်တော့ကောင်းတယ်ပေါ့ share လုပ်ရင်တော့ကောင်းမယ်ထင်ရင် तू sense तू อ่ะเนาะ तू က instinct လို့ပြီးတော့ तू ကဖြေထားတယ်အဲ့တော့ instant ပေါ်မှာယုံလာတဲ့အားလုံးကเนาะဒါ၃ယောက်လုံးမေးတဲ့မေးခွန်းဖြစ်နေပါတယ် everyone ဆိုတော့Or do you trust your instinct at the business ပေါ့နော်အဲ့တော့ကျွန်တော်တို့ကလည်းဖြေရမှာ instinct ကိုဘယ်လောက် level ထိယုံလဲလို့ကျွန်တော်ကဖြေမေးခြင်းတယ် percentage ဘယ်လောက်ရေးထားတဲ့အရာဆိုရင်မပါသူ့ကိုယ်ပိုင်စီးပွားရေးတွေပဲသူ့ရဲ့ instinct ကဖြေဖြစ်တာတဲ့အများနဲ့ share လို့ရင် तू အမြဲတမ်းအောင်မြင်တယ်တဲ့အဲ့တော့ဆိုရင်မပါရေကျွန်တော်တို့ share လို့အောင်ဆက်အားလည်းလို့အောက်ကဖတ်ကြတယ်โอ้จนอ่อโหองค์ษาบ่บลูคอมเลยจนเยโหอาจารย์แม่บ่เปล่ามาซื่อจนอ่อดีมีบ่ชันตาโหลเลยโหเนี่ยกูก้าวยีทาโหล6ล้านนี่ MCG โหဖြစ်ดีซื่อเลยฮะอภิขอเปล่าได้ฮะนี่บ่ဟုတ်เว้ยกูไรဖြည်းๆချင်းရှိတာလေးကိုစုကောင်းပြီးတော့လောက်လာဖြစ်တယ်ပြောင်းလို့ကျွန်တော်อินสแตนท์တခုเนี่ยတော့အလုပ်မလုပ်ဘူးခါကျရင်တော့စိတ်ထဲမှာအရန်မြတ်မယ်ဒါလို့ရန်ကောင်းမယ်ဒါလို့ဆိုရင်ရန်အောင်မြင်မှာပဲပြောရင်မယ်ကျွန်တော်တက်နိုင်သလားဟိုဒီ research ကိုအမြဲတမ်းလုပ်ပါတယ်အရှုံးရင်လည်းအနည်းဆုံးရှုံးအောင်ပေါ့နော်မရှုံးလို့တော့ပြောလို့မရဘူးလူတိုင်းဆိုတာအရှုံးဆိုတာဖြစ်နိုင်တဲ့ဟာကြီးပဲဒါပေမဲ့ကျွန်တော်ကပြောသလို instinct တစ်ခုနဲ့တော့ကျွန်တော်ကိုယ်တိုင်ကတော့အလုပ်မလုပ်ဘူးဒါပေမဲ့တချို့တွေကလည်းအဲကျွန်တော်မိတ်ဆွေတွေပေါ့နော်တချို့လုပ်ငန်းတွေရှင်တွေကလည်း instinct နဲ့ပဲသူတို့လုပ်တယ်အများကြီးအောင်မြင်ခဲ့တဲ့ဟာရှိတယ်ပေါ့နော်ဆိုတော့ဟိုလူတယောက်ချင်းရဲ့ကိုယ့်ရဲ့စိတ်ကယုံကြည်မှုတွေလည်းကိုယ့်ရဲ့အတွက်ခွန်အားဖြစ်စေပြီးတော့အောင်မြင်အောင်တွန်းပို့ရလည်းဖြစ်နိုင်ပါတယ်အဲ့တော့ကျွန်တော်ကတော့ instinct တစ်ခုတည်းကိုမယုံကြည်ပေမဲ့ instinct ပေါ်မှာယုံကြည်ပြီးတော့အောင်မြင်တဲ့လူတွေလည်းရှိနိုင်တဲ့အတွက်ကြောင့်လို့ကျွန်တော်ရဲ့အပိုင်းတွေကျွန်တော်ပြောပြရသည်ကိုလင်းရအောင်ကျွန်တော်က instinct ပေါ်မှာယုံကြည်သလားဆိုရင်ကျွန်တော်ခုနပြောသလိုပေါ့ဟိုတယောက်ထဲလို့အလုပ်တွေကြရင်ကျွန်တော် risk ကိုတွက်ကြည့်လိုက်လို့ risk ဒီနည်းနည်း high level ဖြစ်နေကျွန်တော် instinct ကိုကျွန်တော်ယူတယ်ကျွန်တော်ဘယ်လောက်ထိကျွန်တော်အဲ့ဒီတွက်နေချိန်မှာကျွန်တော်ရဲ့ feeling ကဘယ်လောက်ထိကောင်းနေလဲကျွန်တော်ဒါကိုစဉ်းစားနေချိန်မှာကျွန်တော်ဇုံတရားတော့အရာတော့လန့်နေရမျိုးရှိလားမရှိရင်ကျွန်တော် instinct ပေါ်မှာမူတည်ပြီးကျွန်တော်ဆုံးဖြတ်ချလိုက်တာငါလုံးမလားချမယ်
ช้าไปจนเช่นเช่นเราเลยแต่ทำให้เช่นมาตะคุเวจนเราคุณอาเบียวดูจนเราลุกได้จนเรามาไอ้ instinct เนี่ยลุกเย็นตาวมาเวจนเราดี business ก็เสร็จรันยีเราที่จนเราช่วงแข่งเลยสุดเลยมองลีจนเราเลยเทมาตีจ้าสีเลยชาวลาดอลล่าตันนี่ดอลล่าตีจ้าสีมาลุกเลยอุลุอุลุไม่เคยเนี่ยจนเราหน้าสาวสีเลยทำให้จนเราชาวลาช่วงบุเลยยามพี่เนี่ยสุดเนาะจนเราไม่รู้อาจจะจนเราเบียวจินะ calculate พี่เบียว calculate risk สีทาร์เลยจะไอ้ calculate risk อะจนเราคะแนนเนี่ยเฉยๆจนเรา instinct เลยก้าวหนึ่งจนเราเลยแต่ข้าก็จะ calculate risk อะที่พี่ล่าเนี่ยจันโอ้ลูกตีเนี่ยตัวเลยเอ็นซิมกองจันโอ้ไม่ลูกตัวเลยชิวอะไรชิวเลยอาจจะไอ้ไม่ลูกลูกเลยจะช่วยเฉยเนี่ยมาจันโอ้ตุ้มยาเลยยาตัวอย่างฮะงาวันนู้นเลยมีดีเพื่อนเนี่ยงายามาสู่คันซามูเนี่ยจันโอ้คันซาบูอะไรแบบเออทำอยู่บ่เนาะอาจจะรอเอ็นซิมของเราเนี่ยในอากูเราจันโอ้ติดต่อไม่ลูกสิจิวเออจันโอ้ยยูซ่าก็รอเออเนี่ยในเกกุลีตัวลูกจีบะยูเดนเอ็นซิมของไม่ลูกบ้านเนี่ยไอ้ยังต้องริกซ์ตัวเกกุลีลูกเลยบ้านก็จะมาเอ็นซิมของเราอะโอ้ยเดี๋ยว instant อะไรเบลเลเวอโอ้บ่เนาะ blue instant เลย plain ละเรื่อง instant ละโอ้ติชาเส้นอะไรเรื่อง instant ละสำหรับเรา moody ละบ่เนาะจะน้องเล่ดีหรือเปล่าไม่มาไปอุณาพี่ก็ดูโอ้ instant เนาะป่าเลยบ่เนาะมาป่าอู้เราไม่ป่าเลยดับไปไหมไอ้เรื่อง instant อ่ะก็ยังติปัญญาอัตปัญญาตัวเอจงนี่บ่มา moody เลย instant ด่าเลยพี่ป่าเลยดีบ่มาเนาะโอ้ใช่ป่าเลยเนาะดาวเนาะโอ้โอ้ 10 to 20% လောက် ठी ရှိရင်ရှိသွားမယ်ပေါ့เนาะကျန်တဲ့ 80% ကတော့ကိုယ့်ရဲ့တကယ် calculated ဖြစ်ပါတယ်အဲဒါမဲ့တခုတော့ရှိတယ်အဲ့လိုပြောနေရင်လည်းအခုဒီမေးခွန်းမေးတော့ကျွန်တော်ကဘာသတိရလာလဲဆိုတော့ခင်ဗျားတို့လည်းကျွန်တော်မေးမယ်ခင်ဗျားတို့လည်းကျွန်တော်တို့ညီမလူမျိုးတွေကဘေးဒင်းတို့ရတရားတို့အကြမ်းမြင်တို့အလွန်ယုံတယ်ဟလာနေနန်းနေကြိုက်ပါပေါင်းပြီးပေါ့လူချင်းကြတယ်ဟလာတလင်းလာသားနဲ့တောက်ကြသားနဲ့တဲ့မှာစီးပွားရေးကပေါင်းလို့လို့ရတယ်အင်္ဂါသားနဲ့ဘာဖြစ်တယ်ဆိုတော့ဒီပေါ်မှာရောကိုလင်းနဲ့ကိုသားနီကဘယ်လောက်ထိမြင်တယ်လဲဟိုဘယ်လောက်ထိအာယုံကြည်တယ်လဲပေါ့ဒါဒီအာရှတွေရဲ့ delay ထုံးစံပေါ့เนาะအဲ့တော့ share လုပ်ကြမယ်ဆိုရင်နေ့တွေနန်းတွေသိမှုလိုသလားဘာညာပေါ့เนาะအဲ့ဒါလဲဟို something like that ပေါ့เนาะအဲ့ဒီပုံမှာရောအာဟိုဘယ်လိုမြင်တယ်လဲဆွေးနွေးပေးကြပါဦးကျွန်တော်ကိုပိုင်အနေနဲ့ကတော့ကျွန်တော်ဒီအဲ့ဒီဟာတွေကိုတော်တော်လေးကိုမယုံခဲ့တာဗျဒါအမှန်တိုင်းပြောတာပါကျွန်တော် 2021မှာတော့ကျွန်တော်ဟိုဟွာရဲ့လေလီကာရှင်းရဲ့ကုမ္ပဏီ Baltic ဆိုရဲ Insurance ကုမ္ပဏီမှာကျွန်တော် Country Manager လုပ်ပေးဘူးလေထိုင်းနိုင်ငံမှာဒါပေမဲ့ကျွန်တော်အလုပ်ထွက်လိုက်တာအဲ့ဒီအရာကိုစိတ်ညစ်လို့ဘာလို့လဲဆိုတော့အဲ့ဒီ company ကိုအဲ့ဒီ group ကြီးကိုလီးလုပ်တဲ့ဟာကလီကာရှင်းရဲ့သားအကြီးဆုံးသူကအဲ့လိုပဲ he's a billionaire ပေါ့နော်ဒါပေမဲ့အဲ့ဒီ billionaire နဲ့ကျွန်တော်တို့ meeting ထိုင်တဲ့အချိန်မှာကျွန်တော်တို့ zoom လို့ဟာမျိုး meeting မှာတောင်မှပဲကျွန်တော်ဒီဘယ်ဘက်မှာရှိရမယ်ကိုစားနေဒီညာဘက်မှာရှိရမယ်ဆိုတော့ seating plan ကိုသူ့ရဲ့ဖုံးရွှေစရာလုပ်ပေးတာ哦 okay အဲ့ဒီသူ့ meeting မှာသူ့နောက်မှာဘာသစ်ပင်ရှိရမယ်ဆိုတော့ဖုံးရွှေစရာလုပ်ပေးတာထိုင်းနိုင်ငံမှာကျွန်တော်တို့ office ငားတဲ့ချိန်မှာဒီ office ကောင်းမကောင်းဖုံးရွှေစရာ decide လုပ်တယ်ကျွန်တော်ပြောချင်တာအဲ့လောက်ထိ superstitious ဖြစ်တဲ့အရာမျိုးတွေနဲ့ကြတော့ကျွန်တော်တို့calculated လုပ်ထားတဲ့ business plan တွေကကုန်ဝင်တော့ဘူး။သူတို့မိသားစုဘယ်လိုမျိုး billionaire ဖြစ်နေလဲ။ဒါမျိုးဖုံးရွှေစရာနဲ့ billionaire ဖြစ်နေခေါင်းဖြစ်နေလိမ့်မယ်။ဒါပေမဲ့ကျွန်တော်တို့ကအဲ့ဒါဒီကျွန်တော်သီးခံလို့မရတော့ကျွန်တော်တစ်နှစ်မပြည့်ဘူးကျွန်တော်ထွက်လာရည်။ဟိုကျွန်တော်လုပ်ချင်တဲ့ဟာတွေကဖုံးရွှေစရာတွေပျောက်သွားရည်များတယ်။ကျွန်တော်တော့မလုပ်တော့ဘူး။အဲ့လိုမျိုးပေါ့။ဒါပေမဲ့တချို့အချိန်မှာတော့ကျွန်တော်မယုံလို့မရဘူးဆိုတာကိုစားနေပြပါလေပြီးခဲ့လားကျွန်တော်ကိုယ်တိုင်ဒီမယုံကျင်တော့လဲယုံခဲ့ရတဲ့အရာတွေရှိခဲ့တာပြောအဲတချို့သော level ပဲတော့ကျွန်တော်ယုံသွားပါပဲသို့တော် level ကျွန်တော် 100% ကြီးဒါဟုတ်ကျွန်တော်ရဲ့ business လုပ်ချင်တဲ့ calculation တွေ business plan တွေကျွန်တော်ရဲ့ experience တွေအပေါ်မှာတော့ထပ်တူထပ်များကြီးတော့ကျွန်တော်မယုံသေးဘူးဗျာ okay ကိုစားနေရောဒီပေါ်မှာဘယ်လိုသုံးသပ်ခြင်းလဲကျွန်တော်လည်းဒီလိုပဲဟိုပြောဒီပြောဆိုရင်အရင်တော့ဆိုရင်အဲ့လိုမျိုးတယောက်ကပြောလိုက်ခေါင်းလေးကိုဝင်သွားတဲ့အတွက်ကြောင့်အခုနောက်ပိုင်းတိတ်ပြီးတော့အဲ့လိုတွေဘေးရင်ပိုင်းမမေ့ဘူးကိုလုံးဆရာရှိရလုံပြီးတော့မှပဲနောက်မှပဲစဉ်းစားတာနောက်မှဆိုလို့ရှိရင်မေးလိုက်ပြီးတော့အဲကောင်းတယ်မကောင်းလို့ပြောလိုက်ခေါင်းထဲမှာအဲ့ဒီဟာဝင်သွားရင်ပူဆိုးရတယ်ဥစ္စာဟိုပို့ပြီးတော့ပေါ့နော်ပို့ပြီးတော့အဲ့ဒီဟာကြီးက influence ကိုလာဖြစ်နေတော့အများနဲ့ကြားရအောင်အာဟိုလည်းမလို့အောင်ဒီလည်းမလို့အောင်ဘာဖြစ်တယ်ညာဖြစ်တယ်ဆိုတဲ့အားမျိုးပေါ့အဲအဲ့လိုမျိုးလာဖြစ်မှာကြောက်လို့တခါကျရင်အလုပ်ငန်းနဲ့ပတ်သက်လို့ဥပမာပြကိုကျော်ထက်နဲ့ကျွန်တော်လည်းလှုပ်လှုပ်ချင်တယ်ဆရာကောင်းနဲ့ကျွန်တော်လှုပ်လှုပ်မယ်ဆိုလို့ရှိရင်အလုပ်လုပ်မဲ့အကြောင်းတိုင်းပြတယ်ဆွေးနွေးတယ်ကျွန်တော်တို့ရဲ့ဒီ budget တွေတူညီတယ်တူတူဒီဟာကိုသွားမယ်ဒါကိုဒီလိုလုပ်ကြမယ်ဆိုတဲ့အားမျိုးတွေအကုန်ရှိတယ်ဆိုလို့ရှိရင်တ
တိတ်မစဉ်းစားနေဘာပေတယ်မှမမင်းနေလို့ဆရာရှိရတယ်အဲအဲ့လိုဘေးနေမင်းပြီးတော့လည်းမောင်မြင်တဲ့ဟာလည်းရှိတာမကောင်းတာလည်းရှိနိုင်တာပဲဒါလည်းရှိခဲ့တဲ့ဟာလည်းရှိကြတာပဲအဲ့ဒီခါကျတော့အဲ့ဒီဟာတွေတော့မမင်းနေဘူးဆိုတော့ဒါမဲ့ဟိုစပါမေးလိုက်ဟိုးဆိုးတယ်မေးလိုက်ရင်ခေါင်းမရောက်ပါဘူးဟုတ်တယ်အဲဟိုပါနော်ဟိုကျွန်တော်ဒါကိုစဉ်းစားကြည့်တာပါကိုဟိုအယုံကြည်မရှိဘူးဆိုတာလည်းမပတ်သက်ဖဲနဲ့နေခဲ့တဲ့အခါမပတ်သက်ဘူးပေါ့နော်ဒီကိစ္စလေးနဲ့မပတ်သက်ရင်ခေါင်းထဲမှာလာပြီးအနှောက်အယှက်မဖြစ်ဘူးအဲ့တော့ကိုလုံးချင်တဲ့ business ကိုကိုယ့်ရဲ့ experience ပေါ့ကိုယ့်ရဲ့ပညာဉာဏ်ပေါ့မူတည်ပြီးလုပ်လို့ရတယ်ဒါပေမဲ့နည်းနည်းလေးပတ်သက်မိရင်ကျတော့ကိုယ့်ခေါင်းထဲမှာဒါကြောင့်လားလုပ်ဖို့လိုသလားဆိုတဲ့အတွေ့အကြုံတွေဖြစ်လာတယ်အဲဖြစ်လာတဲ့အခါမှာကြတော့လေဟိုလှုပ်လိုက်ရောဘာဖြစ်တယ်လဲပေါ့เนาะလှုပ်လိုက်ရင်လည်းဘာဖြစ်တယ်လဲအဲမလှုပ်ရင်ရောဘာဖြစ်မလဲဒီမေးခွန်းเนี่ยဆက်မေးတာပေါ့လှုပ်လိုက်လို့အလုပ်တွေရှုပ်မှာလားเนาะအဲဒါမျိုးတွေဖြစ်လာတာပေါ့ရောဒါဖြစ်လေဖြစ်တာရှိတာပါအဲ့တော့ဟိုညမာမာတော့ရှိတာပေါ့เนาะရှင်းထုံးလဲမပင်နဲ့ဈေးသုံးလဲမလွင်နဲ့ဆိုတော့စကားလဲဟိုတလိရခံသေးတာဟုတ်เนาะအဲ့တော့ဟိုဒီပေါ်မှာမူတည်ပြီးတော့ဟိုကျွန်တော်တို့ကျွန်တော်အမြင်ပြောရလို့ရှင်တော့ဟိုခုနကကိုလင်းပြောတဲ့လောက်ကြီးလဲဆိုးဆိုးဝါးဝါးကြီးဖုံးရွှေကိုလုံနေတာမျိုးကြီးကတော့လဲအလုံးမဖြစ်ဘူးပေါ့နော်ဒီလောက်ကြီးတော့လဲလုံမယ်မထင်ပါဘူးသို့တော်ပဲအဲကိုယ့်ရဲ့စိတ်ကြည်လင်ဖို့လန်းဆန်းဖို့အာကိုယ့်ရဲ့ဘာခေါ်မလဲဒီအလုံးလောက်ရမှာအနှောက်အယှက်တွေမဖြစ်ဟိုပါပေါ့နော်ကိုကိုရိုင်းကစိတ်အနှောက်အယှက်တွေမဖြစ်စေဖို့အတွက်လုံတင်လုံထိုက်တာလေးတွေလုံရင်လဲကောင်းမယ်လို့တော့โอ้ว่าเนาะลุ้นနိုင်တလောက်ကလေးပေါ့မပတ်တဲ့ရင်လည်းလုံးလုံးမပတ်တဲ့နဲ့ပတ်သက်မိပြီးရင်လည်းစိတ်နှောက်ရမဖြစ်အောင်လုပ်ပေါ့ဒီလိုပဲကျွန်တော်တို့အကြံဉာဏ်ပေးခြင်းပါတယ်အခုပြောနေရင်ねကိုဘပမင်းနေတယ်ကိုစီဝိုင်းလို့ဘိဘောက်တိုင်းနေရမလားအတိကြတာပေါ့လို့ကျွန်တော်တို့ကနှစ်ဦးပေါင်းပြီးတော့လှုပ်လာတာခုနပြောသလိုဟိုနှစ်ဦးပေါင်းတဲ့ business ဖြစ်တဲ့အတွက်ဒါလည်း share partner business ပဲတယောက်တည်းလှုပ်တာမှမဟုတ်တာကျွန်တော်ကတော့တခုကံကောင်းလာတော့ကျွန်တော်အမျိုးသမီးအကြတော့သူကစီးပွားရေးလုပ်တယ်သူကဝင်မပါဘူးဘာမှမပြောဘူးအဲ့တော့ဟိုကိုလို့ရင်ကိုပဲခံဆိုတဲ့အတွက်ကြောင့်သူ့ကိုတော့မမေးရဘူးဒါပေမဲ့မြန်အောင်လုပ်မြန်ပါပဲသူကဒါပဲသူတို့တို့ရပါဆိုတဲ့အခါကျတော့ကျွန်တော်မိမမမေးခိုင်းအောင်ရတယ်တသက်နာရှိအောင်လုပ်တော့များတော့ကိုလို့ချက်တာလုပ်ပေါ့လေဆိုတော့အဲ့ဒါဟိုဆိုတော့မိမ opinion မေးရပဲလို့မြေထားပါဘူးဒါပေမဲ့တချို့ကိစ္စဆိုရင်ကိုလည်းတိုင်မေးရဖြစ်ရင်တော့အနီးမှာရှိတဲ့မိမကိုပဲတိုင်မေးတော့မိမရေဒါလေးလုပ်မယ်ကိုကလေးလုပ်မယ်ဆိုရင်အင်းရှင်လုပ်နိုင်လို့ဆိုတဲ့ဟာပဲအမြဲတမ်းရတာပါ Okay ကျွန်တော်လည်းကျွန်တော်မိမကိုတိုင်မေးရမလို့ဘူးညကျွန်တော်မလို့ဆိုတော့သူကကိုစိတ်မပါတာသူကလာပြောလဲသူကပြဿနာမရှိဘူးနားမထောင်သူနားထောင်သူနားမလဲဘူးလို့ဆိုတော့အဲ့ကျသူ့ကိုလာမမင်းနဲ့သူဒီသူဒီသူလုတ်ပေးရမယ့်တာဝန်ရှိရင်သူ့ကိုပြောသူလုတ်ပေးရမယ့်အပိုင်းကိုသူလုတ်ပေးမယ်ကျန်တာသူ့ကိုလာပြောရင်သူစိတ်ညစ်လို့ဆိုပြီးတော့ဘာလို့ကျွန်တော်ပြောလိုက်ရင်ဘာဘလို့တွတ်ထားတယ်အဲ့ဒါယူသူကခေါင်းထဲမှာထည့်ပြီးတော့ခုနကိုယ်ဆိုင်ပြောသူပဲဘာတော့ဖြစ်ငါဘလို့မှန်းတာဘလို့ကြိုင်ဘလို့မြတ်မယ်ဆိုပြီးမဟုတ်လာရင်သူကသူစိတ်ညစ်ရလို့သူမပြောနဲ့တော့တယ်ဆိုတော့ကျွန်တော်မပြောဘူးကျွန်တော်ပတ်သက်ရလာမှာရောပတ်သက်ရမှာဒီမှာဆိုအဲ့ဒါမျိုးပဲလုတ်တော့နောက်ဆုံးတော့ profit ပြရုံပဲပေါ့နော်ဟုတ်တယ်သူကဟိုပါပဲဒီ result oriented ဟုတ်စား result ကိုပဲကြည့်တာ Okay ဘောကျွန်တော်ကြတော့ဒါသိပါတယ်ဟိုဘလို့ခေါ်မလဲအာ only one man is really married မပါကျွန်တော်တို့ကြက်တယ်အဲ့ဒါတော့ဟိုဘာလို့ဆိုတော့ဟိုကျွန်တော်ကြတော့ဟိုကျွန်တော်မြို့သမီးကြတော့ဒါသူကိုယ်တိုင်လုပ်ချင်တာကိုသူကိုယ်တိုင်လုပ်ချင်တယ်သူကိုယ်တိုင် manage လုပ်ချင်တယ် detail ဝင်ပါချင်တဲ့အခါကျတော့ဒါလည်း partner အနေနဲ့စကားပြောရတာပေါ့အဲ့တော့ဒီညမှာလည်းဦးနာပြောသလိုကိုက leader လုပ်မှလား follower လုပ်မှလားဟာလားဟိုကျွန်တော်မြေမြို့လို့လုပ်ငန်းမျိုးဆိုရင်ကျွန်တော် follower ပဲလုပ်တယ်ဟိုခိုင်းတာလုပ်ပေးလိုက်တယ်ကျန်တာသူဥဆောင်သွားတယ်ပေါ့နော်အရေးဦးနာပြောသလိုဟောဗျာဟိုအရေးကြီးတဲ့ကိစ္စဆိုရင်ငါပဲဆုံးဖြတ်မယ်အရေးမကြီးတဲ့ကိစ္စတွေနင်လုပ်ဆိုပြီးတော့ခိုင်းလိုက်တာအခုကုဒုစ်ဖီလာနှစ်နှစ်ပြည့်ပြီအရေးကြီးတာအခုချိန်ကြီးမတွေ့သေးဘူးအဲ့တော့အရင်ကြီးတဲ့ကိစ္စသေးလေးပဲကျွန်တော်မိမဆုံးဖြတ်နေတာအရေးကြီးတယ်ဘာလို့ကိုကောင်း followership ဘာလို့ထူထောင်တာလဲကိုကောင်းကဘေးသားမှာရှိနေတယ်ကျွန်တော်နဲ့ကိုကျော်တန်ရဲ့ဘေးသားမှာရှိနေလို့ပြောရကြအာ okay ပါအဲ့တော့နည်းနည်းလေးအဲဒီမှာမိကွန်းလေးတခုဖြတ်ဝင်လာတယ်ဟိုမှာကျွန်တော်တို့ရဲ့ဘန်ကောက်မိတ်ဆွေကြီးကိုစိုးမြင့်ထုံမိထားတယ်ထင်းနေရန်ကွီးက
လုပ်ငန်းတစ်ခုကိုတဲ့လက်ရှိမှာတော့မကျွမ်းကျင်ပေမဲ့တဲ့ကိုယ့်ရဲ့ network ကြောင့်အလုပ်တစ်ခုကိုစက်တူလုပ်ဖို့ဖြစ်လာပြီအဲ့ဒီလုပ်ငန်းကနေ net profit တဲက15%ကိုပေးမယ်ဆိုရင်နဲ့ရေရှည်မှာအဲ့ဒီလုပ်ငန်းမှာကိုယ်ဆက်ပြီးပါဝင်ဖို့ဆိုတာဘာတွေလုပ်ဖို့လိုအပ်မလဲဆရာတဲ့ကဲဆရာတို့ဘာလုပ်ငန်းလဲအရေးကြီးတယ်ဗျာကိုယ်ဆိုမျိုးနဲ့ကျွန်တော်မြင်လာတော့လေဟုတ်လေအဲ့ဒါကတချို့တွေအားတွေရှိတယ်ဆိုပါစို့ဗျာအာဟိုဆက်ပေါ်ကုစုမြင့်တုံးကိုသူတို့ဒီကျွမ်းကျင်တဲ့လုပ်ငန်း network တစ်ခုကြောင့်ဆက်တူလုပ်ပေးပါလို့ခေါ်ထားပြီးတော့ကို profit ပေးနေဆိုလို့ရှိရင်အာကိုကလည်းအများတန်းမဟုတ်တော့မှဒီဟာနဲ့ပတ်သက်တဲ့ဟာကိုတော့လိုအပ်တိုင်းသူတို့ကလည်းကို့ကိုဟိုကူညီတောင်းနေမယ်ကိုကလည်းလုပ်ပေးနေရမယ်လို့တော့ကျွန်တော်ထင်တယ်ဗျာဆိုတော့တချို့ကိစ္စတွေဆိုရှိတယ်ဒီအရင်တော့ဆိုရင်ကျွန်တော်တို့ဟိုပြောမယ်ဆိုရင်အာတချို့လုပ်ငန်းတွေမှာအရင်ကပေါ့နော်ကျွန်တော် government relationship တို့ပါလို့ညာတို့အဲ့လိုမျိုးနဲ့ပတ်သက်တဲ့လုပ်ငန်းတွေရှိရလို့ဆိုအမြဲတမ်းလုပ်ရှိနေရပေါ့ဒါပေမဲ့လိုအပ်တဲ့အချိန်လုပ်လို့ဖို့အတွက်ကိုတို့ဟိုဟာ share တစ်ခုပေးပြီးတော့ share တစ်ခုပုံစံမျိုးပေါ့နော် profit share ပေးထားပြီးတော့အလုပ်ခံထားတဲ့ဟာမျိုးတွေရှိပါတယ်ဆိုတော့အဲ့ဒါမျိုးနဲ့ customer ဖြစ်မလားမသိပါဘူးอืมဟိုကုစုမြင့်တုံတစ်ခုကလေစက်တူလုပ်ဖို့ဖြစ်လာရင်ဆိုချင်မှာငွေကြေးထက်ဝင်မှုပါသလားပေါ့နော်နောက်တစ်ခုအဲ့ဒီငွေကြေးထက်ဝင်တာထားပါတော့ဟိုဟိုတယောက်တရာစီထဲကြမယ်တယောက်တရာစီထဲကြပြီးတော့လုပ်မယ်အဲ့တရာဘွားနေရမယ် profit ကလည်းရှိနေမယ်သို့တော်လည်း net profit တရာ50%ကိုကိုစိုးမြင့်ထွန်းကိုပေးဖို့နှုတ်ပြီးမှခွဲကြမယ်ဆိုရင်ကျွန်တော်အနေနဲ့ကတော့လေကိုစိုးမြင့်ထွန်းမကြွန့်ကျင်တဲ့အလုပ်ဖြစ်တဲ့အတွက်ငွေမထည့်စေချင်ဘူးသို့မဟုတ်ဘဲနဲ့ကိုစိုးမြင့်ထွန်းက network တစ်ခုရဲ့သုံးနေ50%ကိုဟို investment မပါဘဲနဲ့ purely 50%ညက်တထရာအမြဲရမယ်ဆိုရင်တော့ဆက်ပါပါပြဿနာမရှိဘူးသို့တော်လည်း partnership agreement လေးကိုတရားလေးချုပ်ထားစေချင်ပါတယ်ဟိုရေရှိမှာအတိအကျခိုင်မာတဲ့ evidence မရှိရင်တော့50%မပေးချင်တဲ့နေ့မပေးရင်ကိုတို့ကဟိုအဆင်မပြေဘူးလေအမြင်နဲ့ရနိုင်ဖို့လိုတယ်မှန်ပါတယ်မှန်ပါတယ်အဲ့တော့ဟိုခုနလည်းမသမီးတယောက်ကလည်းတငယ်ချင်းနည်းစုလုပ်မယ်ပေါ့နော် language school လေးထောင်မယ်လို့လုပ်ဆိုတော့ဟိုဘာတွေလိုတယ်လဲလို့မေးတော့ဟိုဆရာတို့ကဟိုနောက်တစ်ခေါက်တော့ဟိုထပ်ပြီးတော့ဟိုဖြေဖို့ကြတော့အချိန်လင့်သွားလိမ့်မယ်ဆရာတို့ဟိုဟိုဘာဖြစ်မယ်ထင်တယ်အခုမှဝင်ပြီးနားထောင်လို့ဖြစ်ပါလိမ့်မယ်ဒီစကားဝိုင်းရဲ့အစပိုင်းမှာတွေဟိုတောက်လျှောက်ကဆရာတို့ဒီ partnership လုပ်ငန်းမှာလိုအပ်တဲ့စဉ်းစားရမယ့်အကောင်းချင်းမကောင်းချင်းပေါ့နော်ဟိုလို partner ရဲ့အရေးအချင်းဒါတွေအစဆုံးကိုကျွန်တော်တို့ဆွေးနွေးထားပြီးသားဖြစ်ပါတယ်အဲ့တော့ဆွေးနွေးမှုအစအနေစပြီးတော့ပြန်ပြီးတော့နားထောင်ပေးနေချင်ပါတယ် live မှာလည်းလွှင့်ထားပေးတာဖြစ်လို့ပါအဲ့တော့ကျွန်တော်အချိန်လဲလင့်သွားပါပြီအချိန်လဲလင့်သွားတဲ့အတွက်ကျွန်တော်တို့စကားဝိုင်းလေးကိုဟိုတင်ပြစီအဲ့တော့အဓိကကတော့ကျွန်တော်တို့ဒီစကားဝိုင်းလေးကဒါဒုတိယတစ်ချိန်ဖြစ်ပါတယ်ဒီ Kudo Stock 2 number 2အနေနဲ့ကျွန်တော်တို့ဆွေးနွေးတာဖြစ်ပါတယ်ပြန်ပြောရရင်ပြီးခဲ့တဲ့အပတ်ကကျွန်တော်တို့တယောက်ဟိုကုမ္ပဏီဝန်ထမ်းဆက်လုပ်ရမလားကိုပိုင်လုပ်ငန်းလုပ်ရမလားဆိုတော့ခေါင်းစဉ်ကိုဆွေးနွေးတာဖြစ်ပြီးတော့ဒီတစ်ပတ်ကတော့ကျွန်တော်တယောက်တည်းလုပ်ရမလားအစု share လုပ်ရမလားဆိုတော့ဟိုပြီးခဲ့တဲ့ talk ထဲမှာပဲမေးခွန်းမေးသွားတာလေးတို့ပြန်ဖြေတာပါအဲ့တော့ဒီနေ့အစီအစဉ်မှာတကယ်တော့ကြော်ညာထားတာကဒီ Unique ITN Mobile ရဲ့ကိုကျော်ဆန်းဦးကလည်းဝင်ပါပေးဖို့ပါသို့တော့သူအချိန်မီပြန်မရောက်နိုင်ဘူးပေါ့နော်သူဒီနေ့ဟိုတော်ခီးလန်းချန်ကားမောင်းပြိုင်ပွဲတစ်ခုသွားနေတဲ့အခါမှာသူပြန်ရောက်တာနောက်ကြတဲ့အတွက်သူဘလို့မှမထင်မှတ်သောဟွာလေးတွေပေါ့နော်ဟိုအခက်ခဲလေးတွေရှိလို့သူမဝင်နိုင်ဘူးလို့အကြောင်းကြားလာပါတယ်အဲ့တော့တုံးရောက်နေပဲဆွေးနွေးတာကိုကျင်းပပေးပါကျွန်တော်တို့နောက်တစ်ပတ်မှာတော့ဟိုကြံတဲ့ဆရာတွေကိုလည်းဖိတ်ခေါ်ပါဦးမယ်အဲ့တော့ဒီဟိုပုံမှန်ကတော့ကျွန်တော်နဲ့ဒီကိုဇာနီနဲ့တော့ဥဆောင်ပြီးဆွေးနွေးတာဖြစ်တယ်လို့အလင်းသင်းတဲ့ခေါင်းစဉ်တွေမှာအလင်းသင်းတဲ့ကျွန်တော်တို့ရဲ့မိတ်ဆွေတွေကိုဖိတ်ကြားပြီးတော့သွားမှာပါအဲ့တော့ဟိုပြောချင်တာကဒီ talk link မှာလည်းကျေးဇူးပြုပြီးတော့ဟိုနောက်တစ်ပတ်မှာဘလို့ဟာမျိုး sharing ပေါ့เนาะ sharing လုပ်ပေးစေခြင်းလဲဘလို့ကောင်းစဉ်မျိုးလေးကြားခြင်းလဲဆိုတာကိုဟိုကျွန်တော်တို့ရေးထားပေးခဲ့ပါကျွန်တော်တို့အဲ့ပေါ်မူတည်ပြီးဆွေးနွေးပေးပါမယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရှေ့မှာပြောခဲ့သလိုပဲကျွန်တော်တို့တွေက corporate life မှာနှစ်ပေါင်း20 30ကျော်လုပ်ခဲ့ကြတယ်။ပြီးတော့ကျွန်တော်တို့ဒီဘက်ကကိုယ်တိုင်လုပ်ငန်းရှင်ဖြစ်ကူးပြောင်းလာသလိုကျွန်တော်တို့တည်ထားတက်ထားတာတွေကိုအလုပ်ဘလို့လုပ်မလဲဆိုတော့ကောင်းစဉ်မြန်မာပြည်မှာလုပ်ငန်းဘလို့လုပ်မလဲဆိုရင် manager level မှာဘလို့လုပ်မလဲ sales say rep the level လောက်ဆိုဘလို့လုပ်မလဲ business ဒီနဲ့ဘလို့လုပ်မလဲဆိုတော့ level ဘောင်းဆောင်အတွက်လိုအပ်တဲ့ management skills တွေကိုကျွန်တော်တို့သင်ကြားပို့ချပေးနေတဲ့ Crossview Professional Development Academy ကနေတဆင့်တွားနေတာဖြစ်ပါတယ်အဲ့တော့ဟိုဒီအတွေ့အကြုံတွေပေါ်မူတည်ပြီးတော့ sharing လုပ်ပေးမှာအဲ့တော့ဒီဟာတွေနဲ့ဆက်ဆက်တဲ့အဲမိဂွန်မျိုးခေါင်းစဉ်မျိုးဆိုလို့ရှင်တော့ကျွန်တော်တို့ပို့ပြီးတော့ဖြေလို့ကောင်းပါတယ်အဲထပ်ပြီးတော့ဟို kudos ကိုပြန်ပြောရရင်ကျွန်တော်တို့ corporate training တွေကိုအဓိကထားပြီးတော့လုပ်ပေးနေပါတယ်မြန်မာပြည်မှာရှိတဲ့အောင်မြင်နေတဲ့ multinational international
local corporate တွေအကုန်လုံးကိုကျွန်တော်တို့ကလုပ်ပေးပါတယ် public မှာတော့ကျွန်တော်တို့ကသင်တဲ့သင်တန်းကနေပါတယ်အဲလက်ရှိမှာလဲကျွန်တော်တို့ professional salesmanship တခုပဲအဲဒီကျွန်တော်တို့လက်တွေ့သင်ကြားပေးနေပါတယ်အဲနောက်ပိုင်းမှာတော့ကျွန်တော်တို့ followership program ဆိုတာမကြာခင်မှာစပါတော့မယ်ဒီဟိုလက်ရှိလုပ်ငန်းဝင်ဝင်နေခဲ့တဲ့ကလေးတွေကိုကျွန်တော်တို့လေ့ကျင့်ပေးနေတာနောက်လုပ်ငန်းဝင်နဲ့မရောက်သေးတဲ့ကလေးတွေကိုလေ့ကျင့်ပေးနေတဲ့ program ဖြစ်ပါတယ်အဲစီးပွားရေးသမားတွေအတွက်တီးတန့်တင်နှမ်းမျိုးဆိုတာကတော့ကျွန်တော်တို့မလုပ်ပေးသေးပါဘူးအဲသို့တော့အခါအလို့ဆိုမှာတော့ကျွန်တော်တို့ဟောပြောပွဲတွေပို့ချမှုတွေရှိပါတယ်အဲမကြခင်မှာလည်းဒီပိုင်းနဲ့ပတ်သက်ပြီးကျွန်တော်ဆွေးနွေးဖို့ကျွန်တော်စဉ်းစားထားပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့နိုင်ငံရဲ့မတည်ငြိမ်တဲ့အခြေအနေတွေပေါ်မှာမူတည်ပြီးတော့ pastel ကအများအားဖြောင်းနေတာကိုအဲတော့ pastel ပြောင်းနေတဲ့အတွက်စဉ်းစားရမယ့်ဟာတွေနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ဆွေးနွေးပေးဖို့ရှိပါတယ်။ဟိုတက်ရောက်နားထောင်ပေးကြတဲ့မိတ်ဆွေများအားလုံးเนาะအရန်ကိုကျေးဇူးတင်ပါတယ်။เนาะကျွန်တော်တို့မလို့ဒီလိုမျိုး talk မျိုးမပြောတာ3 5 3နှစ်ပေါ့เนาะရှိသွားပါပြီ2020ကနေစလို့ဆိုရင်အဲတော့ဘာပဲပြောနိုင်အောင်ဟိုကြိုးစားပါမယ်เนาะဟိုလုတ်ပေးပါမယ်အဲဒီမှာအမပြောထားသလိုပေါ့เนาะဘာလဲအမဘာပြောလဲဆိုတော့ fail failure ဟုတ်โอเคเนาะဟို fail ဒီလုပ်ငန်းပိုင်းဆိုင်ရာမှာလဲကျွန်တော်တို့ဒါပါပဲ failure လေးတွေလည်းပြောဖို့ကောင်းပါတယ်เนาะဟိုတော့ဟိုကျွန်တော်တို့က0 to ဖြစ်ဘူးပါတယ် hero တော့မဖြစ်သေးပါဘူးသို့တော့နိုင်တဲ့လောက်ပြောပါမယ်နော်ကျွန်တော်တို့ခေါင်းစဉ်လေးတွေအပတ်စဉ်ဟိုအများစုကတော့တနင်္ဂနွေနေ့တိုင်းကျွန်တော်တို့လုပ်ဖို့ပါပဲအဲ့တော့နောက်တစ်ပတ်တနင်္ဂနွေမှာလည်းဟိုစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ပါတယ်ဒီနေ့တနင်္ဂနွေဖြစ်တာကတော့ဟိုရုံးပေးရကြောင်းမလို့မနေ့ကလာပြင်းနေမလို့ကျွန်တော်တို့ရွှေ့တာပါနောက်တစ်ပတ်မှာတော့ကျွန်တော်တနင်္ဂနွေမှာလုပ်ဖို့စီစဉ်ထားပါတယ်စောင့်မျှော်ကြည့်ရှုကြပါပြန်လည်းတွေ့ကြပါတယ်တက်ရောက်ပေးကြတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်ဟိုဘန်ကောက်ကနေအချိန်ပေးပြီးတော့နော်ဟိုဆွေးနွေးပေးတဲ့ကိုကျော်ထက်လင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ကိုသာနီကိုလည်းကျေးဇူးအများကြီးတင်ပါတယ်ပရိသတ်ကြီးလည်းကျေးဇူးအများကြီးတင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါပါ။ဟုတ်လို့ကျေးဇူးတင်ပါတယ်ဆရာကောင်း။ဒီနေ့ထဲမှာ chance ဆီဝါလက်လက်ပဲတွေ့ကြပါသေး။တင်းကျော်ကာလာဆိုကိုတဲ့ဟို second 10 minute တည့်ရကြီးတဲ့လူတွေအားလုံးနော်အားလုံးဟိုလက်အုပ်ချီမိုး grow ပါတယ်။အဲ့ဒါလေးလည်းတတိတရားနဲ့ပေါ့။တေးကြပါလေကျွန်တော်ငယ်ဆုံးမှာကျွန်တော်အားလုံး grow လိုက်ပါတယ်။မမိုးလေးပြေးကြပါမမိုးလေးပြေးကြပါမနေ့ကကိုကောင်းဗီဒီယိုကောခေါ်ပြီးတော့ကျွန်တော်ကတော့ပြီးသွားပြီဟောဟောဟောလို့လားခင်းကြံနေတာလေဆိုပြီးလုပ်လိုက်တာအလုံးမဲ့လုံးမဲ့အဲ့ဒါဆိုလုံးမဲ့အဲခဏနေခေါ်လိုက်မယ်ဗီဒီယိုပါပါဦးစားနေခေါ်လိုက်မယ်လေမလေးโอเคโอเคကြတာမဲ့နော်အားလုံးအားလုံးပုတ်ပါပြီကျေးဇူးပါကိုလေးကျေးဇူးပါကိုစားနေကျေးဇူးပါဆရာကောင်းကျေးဇူးပါကျေးဇူးပါကိုကျေးဇူးပါ